ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Zen Audio Book Channel လေးကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီ Channel လေးမှာဆိုရင်တော့အချစ် Fancy ဇာတ်လမ်းကောင်းလေးတွေကိုအမြဲမပြတ်တင်ဆက်ပေးနေတာမို့ကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ရသေးဘူးဆိုရင်လည်း Like and Subscribe လေးလုပ်ပြီးတော့ဗီနာအခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့အတွက်တောင်းဆိုလိုက်ပါတယ်ရှင်ဒီကနေ့မှာတော့စာရေးသူစီးစာဖြူရေးသားထားတဲ့စစ်သူလူဆိုးဆိုတဲ့ဇာတ်လမ်းလေးကိုဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်တိုက်ခိုက်လာတော့လေပြင်းနုနုလေးတွေကပန်းနူအောင်ခန်းစည်းလေးကိုလေထဲမှာလွင်မျောနေစေပါတယ်။ချမ်းစိမ့်လာတာကြောင့်ဆွေတာအပြာလေးကိုဆွဲဝစ်ပြီးတော့ဗရန်ဒါဘက်ကိုထွက်ခဲ့ပါတယ်။ဟေးရစံအထိုးခံချင်လာလားဟမ်စိန်ခွင်ကလည်းနောက်မဆုတ်တတ်ဘူး။ဟွန်းဗရန်ဒါရဲ့မျက်စောင်းတော့အိမ်ပြာလေးရှိရနေလူတစုရန်ဖြစ်နေတယ်လို့မျိုးပကြီးလည်းအတာကြည့်နေမိပါတယ်။ခြေဥကတစ်ဖွဲဖြစ်ဟန်တူပါတယ်။တစ်ဖက်ကတော့ပကြီးရွယ်အသားဖြူဖြူကောင်လေးတယောက်ထဲရယ်ပါကြားရဲကွာလာကြအိုးအများနဲ့တယောက်ထိုးချိန်နေတဲ့မြင်ကွင်းကိုပကြီးနှကန်လေးကိုကြိုက်ပြီးမျက်လုံးအဝိုင်းသားနဲ့ငေးကြည့်နေမိပါတယ်သွေးတွေကဖြာကနေဖြာကနေလူတွေကလည်းဝိုင်းမဆွဲရကြပါဘူးအမလေးဒုက္ခတော့ရောက်ကုန်တော့မှာပဲမနေနိုင်စွာနဲ့ပကြီးရောင်ရမ်းပြီးတော့အော်နေမိစင်မှာပဲရံပွဲလေးနားကိုကြက်ကားညိုလေးထိုးရက်လာတယ်လူနှစ်ယောက်ဆင်းလာပြီးတော့အဲ့ဒီကောင်လေးကိုဆွဲခေါ်သွားတော့မှရံပွဲလေးရှင်းသွားတာကိုတက်ထိတ်ရင်ပို့ရုပ်ရှင်ကြည့်ရတယ်လို့မျိုးရေတမမနဲ့ကြည့်နေရသူကပကြီပါချီချီဘာလုပ်နေရလဲမအေးဘူးလားအပြင်မှာဟွန်းတိတ်မအေးပါဘူးဒီလေအစောရံဖြစ်နေတာတွေ့လားဟုတ်အခုခေတ်ကလေးတွေမလွယ်ပါဘူးအေးထစ်ကနေဆိုရင်လက်ကပါချင်ကြတာဒါလေးတပြပြနဲ့အပြိုကြီးပြီးပြီးကြကြအောင်ပြောတတ်တဲ့ဒဒီရဲ့ညီမကိုပကြီပြုံးပြီးတော့ကြည့်နေမိပါတယ်တခါတလေသူမတော်အလုံးမပေးချင်ပါဘူးအပြစ်ဆိုတတ်သူမဟုတ်လားကဲပါဒီလေးရဲ့ပကြီးချောင်းသွားတော့မယ်လေအစင်းသေးဖြစ်နေပြီလားလာဟုတ်အာကိုကိုဖြည်းဖြည်းဖြည်းလောက်ပါဗျာဟမ်ထိုးတော့ကတော့မနာဘူးလားဟင်အဲ့ဒါကတော့ကဲတော်တော့တားငယ်ဘလို့ကနေဘလို့ရက်ကတ်ထဲမှာရံဖြစ်ရတာလေဒီလိုတဲ့ဒီကအဲ့ဒီခွေးလေလူမဆန်ချက်ကလေကန်းနေတဲ့ကောင်မလေးကိုရိုက်လားပုတ်လားနဲ့အဲ့ဒါနဲ့တားငယ်ကစော်လိုက်တယ်ပေါ့လေဟုတ်တယ်ကောင်းကွာငါတားတော့ဟာစုံငေါ့မယ်ထင်ထားခဲ့ပေမဲ့လည်းတားဖ၃ယောက်သဘောတကျကြနဲ့ဘာတွေသဘောကျနေမှန်းမသိပဲအာဘတရားနဲ့ရည်နေကြတာကြောင့်ဦးမြင့်မို့ခေါင်းလေးရမ်းပြီးတော့တပြင်းချမိပါတယ်။ညီဖြစ်သူနေရောင်သူ့မိမမရှိတော့တဲ့အချိန်ကလေးကတားနေရောက်ကိုထိန်းချောင်းလာရင်နိုင်တာလည်းမပြုတ်ပဲနဲ့စီးပွားရေးသာအခြေဆိုင်စူးစမ်းလာခဲ့တာအခုဆိုရင်တော့နေရောင်သွေးတစ်ဒီဇိုင်းကုမ္ပဏီဆိုတာပြည်ရင်းပြည်ပမှနာမည်ရလာတဲ့အထီးပါအကိုကြီးလင်းအောင်အေးပြောဟာဗျာဘာရီစဉ်းစားနေရလဲဒီလိုပါပဲကွာကဲဘာလဲဘာလုပ်ပေးရမှာလဲဟေးညတော့မလို့တားရည်နဲ့အဲ့လားโอเคတည်ရရပြီစီစဉ်ပေးမယ်ဆိုတာလေးရောနော်အေးပါကွာတားငယ်ချမလားဟာမတောက်နိုင်ပါဘူးဒေဒီယာအေးဆိုရင်ပဲပြည့်စုံနေပါပြီโอเคတားမန်လာကွာအပေါ်ထက်မှာအရက်သွားယူမယ်ဟုတ်တယ်ဒီတားကြောက်ကြော်ထားမယ်ဒေဒီโอเคတားငယ်အတိုင်ဖောက်ညီပါတဲ့ရှိန်တို့သားဖားကညဆိုရင်အချိန်မှန်ဒဒီနဲ့ကိုကိုမန်ကကုမ္ပဏီမှာတနေကုန်အလုပ်ထွက်လုပ်ချိန်ရှိန်ကတော့နောက်ဆုံးနေ့ကျောင်းသားပါရှိန်ရေမဟုတ်ဘူးကုန်ပြီလားကုန်သေးဦးတယ်ဒီအေးကုန်လို့ရှင်လိုအပ်လို့ရှင်မန်းစီယာနေတောင်းသွားနော်ဟုတ်တယ်ဒီနေရောင်မင်းသားတွေကိုဒီတိုင်းထားတော့မှာလားဟင်ဘာလို့လဲကိုကြီးကမန်နဲ့ရှိန်ကိုလေဘာဖြစ်လို့လဲစုံမတင်ရအောင်သူတို့ကစကြောတတ်မှမဟုတ်တော့လားဘရန်ဘရာတွေလည်းမဟုတ်ဘူးကျွန်တော်သားတွေကိုညီကိုလိုပေါင်းတာတခြားကလေးတွေဆိုရင်စိုးတန်းနေရမှာမဟုတ်တာထားလိုက်ပါပျော်တယ်လို့နေပါစေဟွန်းပြောလိုက်တိုင်းဒီလိုစကားကဥမြင့်မို့အတွက်နားယူဝနေပါပြီဟုတ်တော့လဲဟုတ်ပေမဲ့တခါတရံတော့ယောက်ျားသားတွေပဲနေတဲ့အိမ်ကခြောက်သွေးနေတာတော့အမှန်ပါပဲမေဦးဗိုက်စားတယ်ဟမ်မနေ့ကခောက်ဆဲပြုတ်စားလာတယ်မလားအခုစားကျင်နေပြန်ပြီအဲပကြီးမလွန်လာပြီအေးဟိဟွန်းအဲ့ဒါဆိုလေဆိုင်ကောင်းကောင်းတွေ့ထားတယ်သွားမလား okay ပကြီးတို့တငယ်ချင်း၅ဦးတင်နန်းပြီးရနဲ့ကန်တင်းဘက်ကိုမုတ်စားထွက်လာကြပါတယ်ဟေးဟင်အမေအိုးတယောက်နဲ့တယောက်စားနောက်ကလာနေကြရင်အရှိရပိတ်ရလာတဲ့လူတစုကြောင့်ခြေလန်းနေရောင်မားကအော်မိတဲ့အထိပါပဲနင်ဘာလောက်တာလဲထအောင်တည့်ရက်နဲ့မင်းနေရလားမေဦးငါဘာလို့အခုလိုနင်းရှိကိုရောက်နေလဲဆိုတာအနန်းနေနဲ့ရှင်းပြရမှာလားဟဲရှားလိုက်တာတော့ဟာဟာမင်းမျိုးစရာရေတန်ကြောင့်ပကြီးနှာခေါင်းလေးရှုံနေမိပါတယ်။မေဦးနဲ့ဘလို့ပတ်သက်လဲမသိ။ရုပ်ကားဖြင့်တနာကမနဲ့နောက်လိုက်တွေရလဲအများကြီးတထေးသားဂျလီဘီပုံစံမို့ပုံပြတော်စိတ်ပြက်မိပါတယ်။ဘလို့လဲနင်းအိမ်ပြောင်းပြီးပြီလား။ပြောစရာမလိုဘူး။နင်းကိုလည်းမကြိုက်ဘူးလို့ညင်းပြီးသား။
没有，你让我这边骗没？哈，骗什么哈？没有，我找到他那边了。哼，哦，不如的耶路，你那他呢？我回来查查，没有那白鸡，等多晚嘞？白鸡，那看你有改变，谁多变了？对嘛，是搞 A C C 表吧？不要拍背吧了，留了几年？哇，晓得不？他说没来看了，留了没时间了嘞，哈哈，亏是他们表呢。爸，你小时候不留是看呢，都变没来么的？里面呢变哪呢？嘟嘟，太阳也来这拍，苗大神妈呗，小杨哥，你老了没来爸嘞？没给你掉，老爸这得要占有啊，超人都来挂。嗯，今年呢，阿丹林呢，不只也不看我，装配来的老板先我，进来没了，面部都露露吧。爸来挂，路上刚拉路你了。你们刚路问爸呀了，明天他娘带你了。明天你要给我路奥记得还路。明天没晒马乌，我不都听你了，没拿钱陪陪你。没陪乌送哟，阿你看那马呗，张文轩嘛，出差在家呢，想回来送人多把肉嘞。他讲你要咋整？嗯，是阿姨。嘿，多把皮。小安呢，暂时靠多来提，阿你讲你啊，别我别把我。不知呀咯，你呀你没看那没，心里靠你谁吧？爬上来没的，谁不你没把嘞？嘿，姐姐，多美嘞！看那，都把皮来最近的耶。老爸哈，哪里对路呀嘞？在哪对路哎？你都对哪没有？嗯，不路嘞，瞧来没啦？或者老妈张表哪啦？哦，爬上来没的，不知谁问啥你没把嘞？对家家没上来呀吧？是阿姐呢，对路都变出来嘞。后边个路嘞呀咯，没见那地方嘛呗？不知都是多美路嘛？都搞得是要靠多咯，都来来把多把嘞。嗯。是阿姨，敌人不要怕嘞，怎么搞了？我们等他嘞，谁考来呀？我们啦，爷爷嘛，昨天到路边里嘞，没有过，刚考别钱嘛嘞。是阿姨个，没有过，表妹了，谁啦？嗯，多不多嘞？对啦，哼，那样对的，发现这三个没有对啦，多阿姨阿老的嘛啦，嘿，半仙哈，阿你个的呀，你也走的，嗯，半仙女啦，没有过，面上嘞烂头皮，三个是蛋白骨，烂烂开巴嘞，脑袋上钱的耶。赵永顺不记老，那边不记得的讲了呀，看啥啥也罢。杜阿若、陆初生，这车里人不记呗，谁提来不会么？咋撇开呀罢嘞？嘿，姐姐，我有上马哦。哼，啥心里人哦你啊？阿妹嘞，哪边的呀？我上山边的呀，你最近哪边好了？好多好妹妹，赵爸和阿撇，第一拉不给我，第二拉我们老婆。咋嘞？赵阿大皮皮也没面，高冷低低的对呢。你口面浓了呀啦，谁他来偏心呢？张爷滚！你拿不起手来门口了，这车道也没留得多。俺爸爷，你老么搞听？没有爷，没看爷搞表示木个，不急不考虑准备皮了，谁来扒嘞？真难用嘞，都妈妈面骂了，面要扒嘛不？嘿嘿，给你给你，机器又坏了，伸手来我顶你嘛，大皮嘿嘿。不咯，伸好了，好的，都能买伸呢，伸。那看看有没大车，现在啊，宝贝，你去打谁玩嘞？大伯，先不罗路苗来先耶。这里耶，这里，哈，哥哥，哥哥，哥哥耶，丽丽，丽丽，哈，爸来先呀。哎，大老妈刚刚没在呀，爸来。嘿 ，sorry， 哥哥呀，先宝贝来对面对啦。哈，没对吧？我，他妈了哦，没骗人了。哼哼，想你呀，奶奶呗，没对我。咱小孙呢，来泰国视频里偷跑来吧嘞。妈咪也先一转，拿上了上来。阿丹那态度，丹莫他嘞，别心里吧。这里有哥哥，阿宝妈你们用到我便宜啊你吗？嗯，丹一楼没拿下回来了，宝贝你也三拿了，没对米不？下人咱谁对都拿米玩了嘞？别拿嘞，别拿嘞，哈，没你呀，长得眼皮的，哎呀妈妈呀，对米家那里肯定不啊，他跟家里有水有米，刚过两百个，出来开吧嘞。边家边养了一个特有病了，因为他家里同时长，刚好等着爱你来你的，屋里要我让那边个出来呗，当爱个那边来办嘞，隔壁个那个困难面了别出大把了嘞，张大看你来，爱路老实着的，当爱也吃些高呢，真的口味偏棒嘞，你要也你要，别故意没那啥变态嘞，没啥肉物，老家那边没有，当然没啥肉物嘞嘞，是因为是路。老毕，没那台表你呀嘞，没你呀嘞，俺也会都卡呗。哈，没没啥一家你呀呗，故意哎，一样是看你呀嘞。哎，没那大牌的家里，谁提来这招高那边？该把哩哩耶，那家人啥把没？可俺没啥路吧，嘿嘿。
မနက်ဆိုရင်နှိုးဆက်တပွဲညတော်နေတဲ့ချစ်စရာဦးလေးဖြစ်သူကိုမန်ခါလေးဖက်ပြီးတော့မျက်နှာချုပ်သွေးလိုက်ပါတယ်ဒယ်ဒီကိုမျက်စာပြပြပြီးအမြန်ထွက်လာခဲ့ပါတယ်နှမို့ဆိုရင်လီလီတရားဟောတာပြီးမှမဟုတ်တာကိုသိနေပါတယ်ဟွန်းဒီသားဖားတွေနဲ့တော့ငါဘွားမလဲပါလားဒီနားမှာရှိမှာပါဘမလဲဘောပင်လေးရေရှာရတာခေါင်းတော်မူလာပါတယ်နေရပူရတဲ့ကြားရဲကွာဒါလေးရှာနေရလားဟွန်းအတန်ချိုချိုလေးနဲ့အတူတူလက်ချောင်းဖြူဖြူတွယ်တွယ်လေးနှစ်ဖက်ကရှင်ရဲ့အင်ကြီးအေဂက်စီကိုငွေရောင်ဘောပင်လေးချိန်ပေးတာကိုကြောင်ရွှေကြည့်နေမိပါတယ်မနေ့ရက်တွေကပြန်ပေးမလို့ပဲမဆုံဖြစ်လို့ကျေးဇူးပါပဲရှာနေရလေမနေ့ရက်တွေကနှွေနှောင်းပကြီးပါရှင်းပါပြုံးလဲမပြုံးကြည့်လဲမကြည့်ပကြီးပေးတဲ့သူ့ရဲ့ဘောပင်ကိုသာပြန်ကြည့်နေတဲ့လူထူးဆန်းလေးကိုငေးပြီးတော့ပြုံးနေမိပါတယ်ဟာဟိုတနေ့ကရံဖြစ်တဲ့သူရှင်မဟုတ်လားဗျာဩဟိုတရက်ကလမ်းနဲ့ရံဖြစ်တာလေတဖွဲနဲ့တအုပ်လေတီငိမ်မာတဲ့ဂျင်းဆွဲသားအနဲ့ရပေါင်းမိလေးကိုတီရှပ်ဖြူလေးတွဲဝစ်ထားတဲ့သူ့ရဲ့ပုံစံလေးကပေါပေါပပနေတတ်တဲ့ဒီဇိုင်းမှာသပင်စင်းစင်းလေးတွေကခေါင်းလောက်နီးပါးရှိပြီးမျက်နှာလေးတောင်မကြတဲ့ကြာနှာခေါင်းထူထူထန်ထန်နှာခမ်းပန်းပန်းကြီးလို့ကောင်းနေပါရဲ့ကော်ဖီတောက်မလားတောက်မယ်လေစကားကြဲဝတော့ကောင်မလေးကိုကြည့်ပြီးဘာရဲမသိရှိခဏလေးအတွင်းမှာပဲခင်မင်မိပါရဲ့မမီးရဲ့လက်ဆောင်ကိုပြန်ရှာပေးတဲ့အတွက်လည်းဘလို့ကျေးဇူးတင်ရမလဲမသိပါဘူးခတ်တာမိန်ကလေးတွေနဲ့ရှိန်စကားမပြောတတ်တာပါ။တွားမယ်လေ။ကြောင်းဝင်းလေးတဲ့ပကြီနဲ့သူလမ်းလျှောက်လာရင်ပကြီပဲစကားရှာရပါတယ်။ဒါနဲ့နေရံဖြစ်ပြီးအိမ်ပြန်တော့နေမရမစူဘူးလား။ငါ့မှာအမေမရှိဘူး။မေမီတဲ့ကိုယ့်ရဲ့ပါဇက်ကိုသာရိုက်ပြစ်ချင်မာတော့တယ်။သူ့မျက်နှာလေးညှိုးသွားတာကိုကြည့်ရင်စိတ်မကောင်းစွာနဲ့ဘာပြောရမယ်မသိတော့ပါဘူး။ဟေးကြည့်ကြည့်နင်တို့ကိုမျက်နှာချိုသွေးနေရလား။ဟာအလကားဖြစ်မှာနော်။ तू ကနေရံလိုပဲနင်နဲ့တန်းနဲ့ချစ်လို့ရမယ်။ဒါပေမဲ့မုတ်ကျွေးလို့တော့မရဘူး။တစ္ဆာချိုငယ်ငယ်ချင်းတစ္ဆာချိုမမျှော်လင့်မဲ့ပကြီတွေးလိုက်ရတာကြောင့်အန်အောဝမ်းသာသွားရပါတယ်။တစ္ဆာကတော့ရှင်းရှင်းမှရက်ပြီးတော့မင်းငေါ့ပါတယ်။ तू ကကလကတကားဆောင်အဆင်ပဲရမယ်။ရီးစားအနေနဲ့တော့ဖြစ်လာမှာမဟုတ်ဘူး။ तू ကကောင်မလေးတွေကိုတကားမှမကြည့်ဘူး။တစ္ဆာဖောက်လေ။တစ္ဆာဖောက်ကမင်းကလေးတွေကိုမကြည့်ဘူး။အင်းလေငါပြောပြမယ်။မင်းကလေးတယောက်ကအိမ်မှာဖြစ်သလိုနေပြီးအပြင်ထွက်မှအရန်လဲနဲ့စတိုင်နဲ့ထွက်တာ။အထက်တန်းလာပုံစံနဲ့စတိုင်ကြကြပေါ့ဘာအတွက်လဲတစ္ဆာမေးကိုပကြီးပခေါင်းလေးတွန့်ပြီးခေါင်းခါပြီးတော့ရမ်းပြလိုက်ပါတယ်ရှမ်းရတော့စာအုပ်တွေသာရှောက်ရှံပြီးတော့လှန်နေပါတယ်ဘာကြောင့်လဲဒါမှသာကောင်လေးတွေကငါတို့ကိုကြည့်မှာပေါ့ပရိုတိန်းရှမ်ပူသုံးမယ်ပျော်စေးသုံးမယ်သပင်ဖြောင်းတယ်သပင်လင်းစီသုံးတယ်မျက်ခုံးပေါ်တဲ့မျက်တောင်တက်တဲ့နှာခမ်းညီပါညာစတာမိကတွေလိမ့်လို့လက်သေးပြုပြင်မှုဖျောင်းသွင်းတာနေရာဒီမှာနေကာခရင်မိုးရင်မှာရေစိုးကမိကဘာလဲဒါတွေအကုန်လုံးငါတို့လုံနေရတာလေမမောတာမပန်းနိုင်ရှီလျားဆောင်နဲ့ပြောနေတဲ့တစ္ဆာကိုကြည့်ပြီးမျက်လုံးလေးဝိုင်းကခေါင်းသာရမ်းမိပြန်ပါတယ်ရှိုင်းရတော့ပြုံးဆော့ဆော့လုံနေပါပြီအစောတက်ကတော့ကောင်လေးတွေကြည့်ဖို့ပဲပေါ့လေဝင်လေထွက်မကောင်းတဲ့တင်းတင်းကြပ်ကြပ်နဲ့တောင်မှဘာလို့ငါတို့ကပေါင်ချက်ချင်းပေါင်းမိတွေဝင့်နေရတာလဲလှကျင်လို့ပေါ့တကယ်လို့ကောင်လေးတွေသာမိန်းကလေးတွေကိုမကြည့်တော့ဘူးဆိုရင်အလားကောင်ပစ္စည်းလုပ်ငန်းတွေတောင်ရှိတော့မှာမဟုတ်ဘူးအမျိုးသမီးတွေအထည်ဆောင်တော့တော့မှာမဟုတ်ဘူးဖက်ရှင်ဒီဇိုင်နာတွေလည်းငတ်သေးကုန်ပဲငါ့ကိုပြောစမ်း၊ तू ကနိုင်ငံတော်တစ္ဆာပေါက်ဖြစ်မနေဘူးလား။ဘကြီးခေါင်းသာရမ်းမိပြန်ပါရဲ့။ငါတိတလောက်ကတော့မိန်ကလေးတွေစီမှာ24နာရီဖုံးဆက်တဲ့ကောင်လေးအားမှတကယ်ရင်ရင်ပြီးတော့ချစ်ဖို့ကောင်းတယ်တဲ့။ကြီးစားပဲဖြစ်ဖြစ်၊ချစ်သူပဲဖြစ်ဖြစ်သူ့ကိုဥပမာပြောပြတာ။သူ့စီကိုခုထိအဖေစီအားဖုံးဆက်၊အကိုစီအားဖုံးဆက်ဒါပဲလာသေးရချီချီ။ဒါကြောင့်ငါတို့သဘောကျတာ။ဒီတစ်ခါတော့ချီချီမပြောနိုင်ပါဘူး။တစ္ဆာရဲ့စကားကရင်ထဲမှာမြတ်သွားသလိုပါငါကြိုးစားတာ၃နှစ်ရှိပြီ။ तू ငါမျက်နာကိုတော့မှတခါမှစစ်စစ်မကြည့်ဘူး။အိမ်ကပေးစားဖို့စီစဉ်နေပြီ။စစ်ဆက်ပွဲက၃ရက်ပဲလိုတော့တယ်။အဲ့ဒါကြောင့်ပါတီလုပ်မယ်။တငယ်ချင်းတွေအားလုံးကိုဖိတ်မယ်ရှင်။ဟမ်။နင်ဒီလိုတော့မထောင်မထင်းမလုပ်နဲ့ပုပ်ပွင့်လင်းလင်းပြော။ပျော်ပျော်ရွှင်ရွှင်နေပါ။ရှင်ခဏစဉ်းစားပြီး။ Okay ။ Daddy နဲ့ Coco ကိုခေါ်လာမယ်။ဟမ်။ကလပ်ကိုခေါ်လာမယ်။တံပြိုင်အော်လိုက်တဲ့ဗကြီးရဲ့စကားတို့ကြောင့်နှာခမ်းလေးကွင်းညွှန်းတဲ့အထိရှင်ကပြောင်းရည်ပြီးတော့ဗကြီးတို့ရှိရနေထွက်လာခဲ့ပါတယ်။ပျော်စရာတွေကမကြခင်လာတော့မှာပါပဲတစ္ဆာရဲ့ပါတီကလပ်ကလေးကထင်ထားသလိုပြင်းရည်စာမကောင်းခဲ့ပါဘူးမမေ့နိုင်အောင်ပျော်ခဲ့ရပါတယ်ပကြီးအတွက်တော့အဖိုးမပြတ်နိုင်ပါဘူးရှိန်းနဲ့အန်ကန်နေအောင်ကိုမန်တို့ပါလွတ်လပ်စွာနဲ့ကခုံပျော်ပါနေတာကြောင့်ပကြီးနဲ့တစ္ဆာအံ့ဩရပါတယ် sorry အန်ကန်ဟင်ဘာလို့လဲသမီးလူကြီးတွေကကလပ်တက်လို့ရှင်တရားဟောတာတွေများတယ်တစ္ဆာလည်းဦးလေးကိုအဲ့လိုထင်ပြီးတော့ကလပ်မှာပြင်းစရာကောင်းမယ်လို့တွေးနေရဒီမှာသမီးမိန်းကလေးဆိုတာဘာဘီလိုလိုပဲပိုင်ဆိုင်မှုပဲဖြစ်ဖြစ်ပျော်ရွှင်မှုပဲဖြစ်ဖြစ်
咪咪哥哥雷萨姆皮皮哥姐姐皮皮牛塞的爹爹阿哥皮皮他的阿龙爱听马太等他路亚的他的破茶皮阿哥牛塞的爹爹路亚的没可以为了奶奶没路亚的阿龙没可以为的咪你那得无内要的斯卡里亚不记也那个女推西巴的没可以的爸妈皮拉妈妈后不路表家的这个阿拉贝里哇安哥斯卡里亚也那提的这次爸爸安哥呀爸萨姆嘞对吗啦首先那边嘴巴瓜嘿 ,OK, 亚美安给。哎呀不及烟表你给吧。谁呢嘞一年目的不压开路程呢。不然呢谁路大怕耶你太目的过来你压比了得不要加密吧。谁压了可以地理吧。来个礼拜比了今年这把耶。谁有了地他们家不及帮对要没谁耶。嘿谁嗯你阿啦嗯可比大大要大理。白女王卡着晚上的位置来不及保存了呀那的米里拉拉巴龙为美各路一样的这层妈妈记吧哦三样差别的而且高皮里那块够谁有都被来吧的第二高皮买的也要到保存比较嘿嘿高皮妈巴的啊带帮客人来够不及啊先别没在那些妈呗各路车啊带帮来够所以可投片的来了 Oh my god 不露露吧嘞哼啊到表来不要没谁也你贪污保存的呀优先品没这条高某是怎么的谁能密达书啊不及我了也要去扎拉姆谁也马所以不及楼前来楼困压把的等你谁能先扎马谁为了这里碰到拉扎不及了这种比了 Hello, 这里不及等你马木呢哪马碰口来没嗯不及啊连表你拉扎谁也没空里飘飘了表密把的不及啊你呢下里头飘飘飘来把的碰到你了谁嗯 ,Hello, Daddy, 不马来打不今天谁的妈哎你记你了嗯打别了 Daddy, 你们来得不拉生意我们来得不这卡马来来没标不嗯陪阿姨我的路由里呢对你打吧啦说到你的不记也标过生意他的里里帮是吧的记刚来打都也标里里过等他怎么比没听没打不记有你了吗啦嘿拉来过别打了皮包巴雷马那吉亚啦嘿哦陪咱马西亚呢 No, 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 老话呗一样啦嘞陪个雷个不记那个来啦咋嘞没地包地内咋嘛没有那等大路啊巴马拉包啥么的娃么的啊记亚你啊叫了地生鱼哦来漂亮一啦巴嘞嘿表包你那个来我端了马后人马后人把皮雷啊带了呀谁说没我哈哈谁说啥哩啊嘞吃起亚哩瓜哦没地方嘞陪哈哈没听那路表的也好啦没有。嗯谁爷爷为大呢不及我对呀咯多大啊听你呀咯吧。谁来个 PDD 楼里的刚刚好也没拿瑞西这是别等来吧的。谁谁多咯多吧比哈后头要二片没他来呢吧谁呀啊哭的没口气动球比咯谁对多咯谁干了面来的你把片的来不及哼哼谁都要加给我出比咯不及我蓝杯来吧的。说他为他拿着卡啊还有没问呢哦这部呢偏看一下的喽先是看啊不记巴黎的哦突破大嘴巴的不露露手里来先耶够吗够吗嗯不记好先是来嗯啊送啊了拉大上马呗这次多来我们呢嘿 OK 吧别先给我上到破城呢这边超比高温雷马比了啊包的这多的没拿不起手的没给你有记比了表密码的对谁你的恩利亚都马里拿比所以苏年你得的路苏片你的路吧白吉切蛋泡泡你比了拉大嫂拿嘛周边比搬塞你的深夜拿我周比了女月票啊打理都差了一把的啊嘿嘿拿了女月的窟窿徒步多拉姆得大片比了哥哥没比奥米多姆路吧楼前那楼亚楼表你的个里路下里头比了口低你的不及有没空中走比了几年密码的嗯不及把楼找来 Sorry 来看见把你楼来嘻嘻哦哎楼啦嗯哎楼下来来拉比别他哈谁没你办的呢不表示说呢谁呀办我的呀小便宜的呢不及是有别他吧哈别个米 Sorry 来看见把你楼来哈哈哥哥爷你妈垃圾包你那面的也要你比。哼谁包来着哼。又回到你那里个深夜来压力着看那一群没多够妈的不只有几笔了心里来着呢。哼都表扬了阿米亚路是哥哥靠来的对着的压迫里。啊是的你老啊是的。哈不只把皮路来别拿拿来。你老啊哼哼干米吃妈的。
လက်ဖယ်လိုက်ကိုကြည့်ပေးမယ်နော်ဖယ်လိုက်ပါဆိုကွာ။အိုးဟွန်းတမင်တသက်ပညာပေးမလို့ဟန်လောက်တာကိုစိုးရိမ်စွာပြေးလာပြီးတော့အတင်းကိုမျက်နှာကိုထိတွေ့နေတာကြောင့်လက်ကပြီးတော့မျက်လုံးလေးကိုဖွင့်လိုက်စင်ပါပဲ။ကျင်နာရိတ်တွေတန်းနေတဲ့အကြည့်နုနုလေးတွေကတုတ်ပြန်ချက်တွေမမှန်တော့ဘဲနဲ့ပကြီးရင်ခုန်တန်းတွေပောက်ကွဲလာမလားပင်ဆိုမိပါတယ်ထို့အတူရှမ်းရဲ့အကြည့်ရောမဖဲ့ခြင်းကပုတ်ကရိုးကျနေတဲ့နှစ်ဖူးပေါ်ကဆန်ရွယ်တွေနှာလန်ဆဆင်းလေးအောက်ကပန်းသွေးရောင်နှကန်းဖူးဖူးလေးအင်းဟင်ကိုမန့်အတန်ကြားမှာပကြီးရှက်ပြီးတော့ရှမ်းုံတိုးဖဲ့ကအောက်ထပ်ကိုပြေးဆင်းလာခဲ့လိုက်ပါတယ်ကျေးဇူးပြုပြီးတော့ရင်ခုန်တန်းတွေခဏလောက်ရက်ပေးလိုက်ပါလားဟင်တွတ်တယ်နော်ဟာကိုကိုကလည်းဒီတိုင်းစောင်းနှောင်နေရပါဟမ်ဘာပြောလို့လဲဟောဗျာတော်ပြီမကြည့်နဲ့ဟာရှမ်းချက်တက်တာလည်းနှစ်ယောက်မရှိပါဘူးကိုကိုပြောကိုမကြားသလိုလုပ်ပြီးတော့ရှင်အောက်ထက်ကိုဆန်းလာခက်လိုက်ပါတယ်ဆော့ဆော့ကရင်ခုန်တန်တွေကမငြိမ်သက်သေးပါဘူးအောက်ထက်မှာတော့ဗကြီးကဒိန်နဲ့ဘာတွေပြောင်းရွှင်ပြီးရီမောနေပြန်ပြီလည်းမသိပါဘူးအရန်စကားများတဲ့တာလိခါမလေးအမြဲတမ်းပြောင်းနေတာပါပဲအန်ကဲဗကြီးတခုလောက်တောင်းဆိုလို့ရမလားဟင်ရတာပေါ့ပြောတမိကြိုက်တာပြောတခြားကတော့မဟုတ်ပါဘူးအိမ်ဝင်နည်းနည်းစီမံခြင်းလို့โอเคလုပ်စီဗျာဟေးလေးလေးလင်းအောင်တမီးကိုလိုက်ပြပေးပါလားရတာပေါ့လာလေခွင့်ပြုချက်ရတာနဲ့ဗကြီးကကလေးလိုခုံပေါက်ပြီးတော့အိမ်အထက်တွေမိဖို့ခန်းတွေကိုရှောက်ကြည့်ပြီးတနေရာအယောင်မှာတော့ဧကန်းမျက်နှာပြင်မှာရွှေပောင်ကွတ်ထားတဲ့တပုံတွေကအလွန်ချောပြီးတော့ကြက်တရေတင်းတယ်တဲ့အမျိုးသမီးကြီးရဲ့မျက်နှာကိုငေးကြည့်နေမိပါတယ်ဂျာရှင်တို့အမေလေးတိရီမေတဲ့သူရှိတော့ကတော့အင်အားအဆင်ပြေပါတယ်ချောလိုက်တာနော်မခွာကျင်သေးပင်မဲ့လေပကြီးနှုတ်ဆက်ပြီးတော့အပေါ်တက်ကိုတက်လာခဲ့ပါတယ်လေးလေးအရက်စင်တွေကလည်းများလိုက်တာညာတိုင်းတောက်ကြရလေတားဖတွေကဟင်ညာတိုင်းလားရှင်ရောတောက်တက်တာလားရှင်ရတော့မတောက်တက်ဘူးအမီးလုပ်ပေးတာအနားမှာထိုင်ပြီးတော့မူးလဲမမူးဆူလဲမဆူဘူးနေချင်လို့နေတက်ပင်မဲ့သူတို့ကလူကောင်းနေပါပကြီးသိပါတယ်လေးလေးဒီရက်စင်တွေအကုန်ဖယ်ပြစ်မလားဟင်ဟင်ဦးနေအောင်ကတော့ပြောင်းပြီးတော့ပကြီးလုံးသမားကိုလိုက်ကြည့်နေပါတယ်။သမီးလေးတယောက်ရတယ်လို့အရန်ကြည့်နူးမိတာပဲအမှန်ပဲဖြစ်ပါတယ်။ပြီးရင်ခန်းစီတွေလိုက်ကြတွေပါအစ်စ်ပြောင်းပြမယ်။ဟိုခုံတွေကလင်မဝင်ဘူးဟိုဘက်ကိုတိုးမယ်။တယောက်တည်းတူတူနဲ့ပြောပြီးတော့စီမံချက်တွေချလိုက်နဲ့မမောနိုင်မပန်းနိုင်ဖြစ်နေတာကတော့ပကြီးပါ။ဒါနဲ့မနှက်စာဘလူပြင်ပေးရလဲရင်လေးလေးပြောချင်မှဦးသူတို့ကမစားကြလို့ဘာမှလုံးမပေးတော့ဘူး။အိမ်ကူခေါ်ပေးမယ်အဲ့ဒါဆိုလေရမယ်မထင်ပါဘူးအေးတူမကြီးဘာသာပြောကြည့်ဟုတ်ကဲ့လေးလေးဗကြီးအရှိခံနဲ့ဝင်လာတော့အန်ကယ်တို့၃ယောက်လုံးထိုင်နေကြပါပြီအန်ကယ်မနှက်စာမစားဘူးဆိုစားချင်စိတ်မရှိလို့ပါတခါလာလဲပေါင်မုတ်ကော်ဖီထမင်းကြော်ညီငွေတယ်ဗကြီးအစ်တီတဲ့အန်ကူခေါ်ပေးမယ်စိတ်ချပြီးတော့အသက်ကြီးရဲ့သူပေါ့အဆင်ပြေပါမလားဗကြီးရဲ့ကိုမန်ရဲ့အမေကိုဗကြီးကလက်မလေးထောင်ပြီးတော့ဗကြီးပါဒါနဲ့လေအန်ကယ်တမီးကိုစိတ်မရှိပါနဲ့နော်အခုလိုလုပ်ပေးတာကိုမလိုပါဘူးသမီးရဲ့အခုလိုအပင်ခန်းခံပြီးတော့စဉ်းစားပေးတာကိုကျေးဇူးတင်နေပါပြီဟုတ်ကဲ့ပါရှင်ရှင့်ပကြီးကိုလိုက်ဖို့ပေးဟင်ပြန်တော့မလာငါစားရောစားမတော်ပဲနဲ့တော်ပါပြီနောက်မှပဲစားတော့မယ်ခုကဒေဒီစိတ်ပူမှာဆိုလို့အေးပါကွယ်အော်အန်ကဲအရက်တော့ရင်လေတနေ့ကိုသုံးပတ်လောက်ပဲတောက်အသေးအတွက်မကောင်းဘူးကိုမန်ဩနော်ကောင်းပါပြီဗျာဟုတ်ကဲ့ပါဗျဟင်ဘိုင်ဘိုင်နော်နောက်နေ့မှလာခဲ့မယ်နော်ဒရီနဲ့ကိုကိုကိုမှားတမ်းချွေနေတာမပီးနိုင်သေးတဲ့သူမကိုကြည့်ရင်ရှင်အံ့ဩမိပါတယ်။သူမနဲ့တစိမ့်မိသားစုဖြစ်နေရတဲ့အယံဖော်ရေလုံးပြီးစိတ်ထားဖြူစင်တဲ့ပကြီးကိုလည်းလေးစားမိတာအမှန်ပါပဲ။ကဲကိုရချော့အမြဲရီပဲရီနေမှာလားပြုံးတုံးတုံးနဲ့ဘာလဲ။ပြီးတော့ဒီလက်ကြီးကအမြဲပိုက်နေတာသူများမြင်ရင်လေဆီယာမနဲ့ကြောင်းသားမှတ်နေအောင်မယ်။ဟွန်း။ရှင်လက်တွေကိုပကြီးကဆဲဖြုတ်ပြစ်လိုက်ပြီးမျက်ဆောင်လေးထိုးမိပါတယ်။အဲ့လူဟာလေလူအသေးရောင်အရန်လောက်တာပဲဘယ်နားလိုက်ပို့ရမလဲစတိုးဆိုင်ရှိပဲချပေးအော်ညစာပြင်ထားခဲ့တယ်စားပြီးမှအိမ်တော့ပြီးတော့ညနေအောင်မနေနဲ့ဟုတ်ပါပြီသွားတော့ဟွန်းလေတန်ကလည်းရေခဲခန်းထဲမှာတပတ်လောက်စိန်ထားတဲ့ပလင်းကျနေတာပဲဟွန်းဘာကြီးဘာကြီးမဟုတ်ဘူးတော်ကြီးသွားပြီဟာရှာလေးထုတ်ပြီးပြောင်းပြီးတော့စတိုးဆိုင်ထဲပြေးဝင်လာခဲ့ပါတယ်သူ့ကိုမြင်ရင်ရင်ခုန်တန်နေပေါက်ထွက်တော့မဲ့ဘောလုံးလေးကျနေတာပဲဟိုအဖြစ် ADA ဆက်မိမနောက်ဘိုးလေးဖြစ်နေပါပြီ။ဟဲ့မိချီချီဘာရက်လုံနေရလဲ။ဟဲဟိဘာမှမလုပ်ပါဘူး။ဟွန်းခြေတန်းတွေပြတ်နေရနော်မဟုတ်တော့ဘူးညီတော့။အာတီလေးကလည်းပကြီးကဘာလုံနေလို့လဲ။ငရေကနေကြီးလာတာပါအေးငါလည်းမသိသေးလို့ပါ။မိန်းကလေးနော်စင်ကျင်ဒါပဲပြောမယ်။
ဒီလေးပြောကိုပကြီနှခံလေးဆိုပြီးတော့အခန်းထဲဝင်လာခဲ့ပါတယ်။ရင်ခုန်နာရီတောင်ဘယ်ရောက်ကုန်လဲမသိပါဘူး။အခုခေတ်ကလေးတွေတော့စိတ်ဖြတ်တယ်။ဟမ်ဒယ်ဒီဒေါသကြီးနဲ့ကားတကားဆောင်းပိတ်ပြီးဆိုဖာပေါ်မှာထိုင်ကြပြီးတော့မြည်တွန်းနေတဲ့ဒယ်ဒီကြောင့်ပကြီပြေးပြီးတော့ဆင်းလာခဲ့ပါတယ်။ဒယ်ဒီဘာဖြစ်လို့လဲဟင်။လမ်းမလေးကလေးကချီတွေရန်ဖြစ်နေကြတာ။ဒယ်ဒီကားတော်မှာခဲနဲ့ထုသွားသေးရဲ့။ဟွန်တီးလို့ရလေတိတ်ခါကြလိုက်တာ။ဟမ်ရန်ဖြစ်တာအခုလေးတင်လား။အင်းလေတမီးသိလို့လား။အိုးမဟုတ်ပါဘူး။အေးမသိရင်ပြီးရပဲ။ရန်ကားတဲ့လူတွေနဲ့ပတ်ကိုမပတ်သက်ချင်လား။ဟုတ်ကဲ့ဟိုပတိအေးယူခဲ့ပေးမယ်နော်။အေးအေးတမီးခေါင်းတွေလည်းကိုက်သွားတာပဲ။ဖျားဖျားရှိမဖြစ်ပါစေနဲ့လို့ဆူတောင်းမိပေမဲ့ထစ်ကနေဆိုရင်ဒေါသကြီးတက်တဲ့အကျင့်ကိုတီထားတော်မို့ရင်ထဲတော့ဘဝင်မကြနိုင်ပါဘူး။ဖုံးဆက်တော့လေစက်ပိတ်ထားတယ်တဲ့။ရင်မောလိုက်တာရှမ်းရဲ့။မနေ့ဖြန်အမြင်ရောက်ပါတော့။ဒီဟာရှင်ရတက်မအေးနိုင်ပါဘူးရှင်။ဟဲ့ကြီးကြီးနေပါရီရှာနေရလေရှိန်ဟွန်းနင့်မလဲအားနေရှိန်မဲတနေတော့ပဲဘာလို့ဖို့လဲနင်ကလည်းမေးစရာရှိလို့ပေါ့ဟဟွန်းနင့်လည်းယူမှာပဲမေဦးအပြောကိုပကြီခယူမဆိုင်နိုင်ပါဘူးရှိန်ကိုသာရှာနေမိပါတယ်စိတ်တွေလည်းပူမိပါတယ်မနေ့ကများတခုခုအိုးငါဘာတွေတွေးနေရပါလဲပကြီဘာလုပ်နေရလဲဟွန်းအမလေးဟာပြပြမှုကမြန်ဆန်ပြီးတော့အနာကပ်ပြီးတော့ခေါ်လိုက်တဲ့ရှိန်ကြောင့်ပကြီလန့်ပြီးတော့နောက်လဲလိုက်စင်မှာပဲစီထားတဲ့တောင်းမြင့်ကလေးကရိုင်းသွားပြီးလူဟာရှိန်ဘက်ကိုပြိုကျသွားပါတယ်။ပကြီကိုလုံးလေးကရှိန်ရဲ့ရင်ခွင်ထဲမှာနီးကပ်စွာပါဘလို့ဖြစ်ပြီးတော့ပြာခတ်နေရလဲပကြီ။ဘာရဲ့သူ့အတွက်စိတ်ပူပေးရတော့ဘယောက်ကုန်လဲမသိပါဘူးပြောလိုက်တဲ့စကားတွေကြောင့်ပကြီနှက်ခံလေးကိုကပ်ပြီးတော့ရှိန်ရင်ဘက်ကိုစောက်တောင်းပြစ်လိုက်ပါတယ်။ဘာမှပြာခတ်မနေဘူးနေအောင်မေးချင်ရှိလို့ဟင်ဘာလို့လဲမေးမနေရငါ့ကိုလိုက်ပို့ပြီးလမ်းထဲမှာလူတွေရန်ဖြစ်သေးလားဟိုတနေ့ကကောင်းနေပဲတေချာပါပြီဒယ်ဒီနဲ့ပါတွေ့လာခဲ့တာပဲဘာဖြစ်သွားသေးရလဲမဖြစ်ဘူးယောက်ျားပဲလုံရဲရင်ခံရရမှာပေါ့ဟွန်းမျက်ဆောင်လေးကရှိန်စီကိုဒိုင်းကနေပါပကြီးရဲ့စူပုပ်ပုပ်ပုံစံလေးကိုရှိန်မသိမသာကြည့်ပြီးတော့အသေးရင်ရားနေမိပါတယ်လိမ္မော်ရောင်ခဝင်ရှိလေးနဲ့ဘုံမရောက်ကလေးလားအရန်အောင်လာနေကြတာကြောင့်တချို့ကောင်တွေကြည့်ကြပါတယ်အဲ့လိုကြည့်သွားကြတာကိုရှိန်လိုမကြစွာနဲ့မျက်ခုံးတူတူကြီးတွန့်ပြီးတော့ရှိန်မနှက်စာစားလာလားအငယ်နဲ့ကိုမန်ရောစားတယ်။အင်ကိုအဒီနဲ့အဆင်ပြေတယ်မှတ်လား။ဒီလက်ကြီးကပိုက်ပြန်ပြီဘာမှလည်းမသိဘူး။တွားတော့မယ်။အတန်းထဲမှာလည်းရံမဖြစ်နဲ့နော်။ရှိန်လက်တွေကိုဆဲဖယ်ပြီးတော့နှဖူးလေးကိုလက်ညိုးလေးထိုးပြီးလက်ထွက်လာခဲ့ပါတဲ့ဒီလူစိုးလေးကိုအယုဒ္ဓါဆိုလို့ရှင်တော့ဘီရိုထဲမှာတောက်ခတ်ထားချင်တာပါ။စိတ်မချလို့ပါ။ជីជីရဲ့ជីជីရှင်ဒီလေးမနဲ့စော်ကြီးဘယ်ဟုတ်သွားမလို့လဲ။ဟိုမေဦးနဲ့သွားစရာရှိလို့ပါဒီလေး။အခုတလောအရန်ထွက်နေရနော်ជីជីအိမ်ကိုမကက်ပဲရီစရရနေတာလားဟွန်းအာမရှိပါဘူးဒီလေးရလဲပန်းရောင်လန်းသွားတဲ့မျက်နာလေးနဲ့ရီမောပြီးတော့ညင်းနေတဲ့သူမဖြစ်သူကိုကြည့်ပြီးသူမပြုံးမိပါတယ်မိတဆိုးလေးမို့အလိုလိုက်ထားလဲជីជីလေးကသူများသားသမီးတွေလိုမဟုတ်အရန်လိမ်မာပြီးတော့အမဲပြုံးရနေတဲ့သူပါသူများကိုလည်းအလွန်ကူညီဖေးမတတ်တဲ့ကလေးလေးမလို့မသိတော်တဲ့သူတွေနဲ့တွေ့သောမှာတော့မလိုလားပါဘူးစောစောစီးစီးပြန်လာခေကကောင်းတာမဟုတ်ဘူးအလကားနေရန်ဖြစ်နေကြတဲ့အပေတွေနဲ့တိုးပြီးတော့မဖြစ်တင်တာတွေဖြစ်ကုန်မှာဟာတီလေးရဲ့အဲ့လိုလည်းမဟုတ်ပါဘူးအဲ့လိုဖြစ်တာကလည်းအကြောင်းရှိလို့ဖြစ်တာနေမှာပေါ့ဘယ်လိုပဲဖြစ်ပါစေမှားတာတာမမင်းနဲ့ဟုတ်သွားပြီတီလေးအေးအေးတီလေးကိုနှုတ်ဆက်ပြီးဆိုင်ထဲကထွက်လာတဲ့ဇေဝဲသူနဲ့တိုက်မိသွားတာကြောင့်ဗကြီးမျက်လုံးလေးဝိုင်းသွားပါတယ် sorry အလောတကြီးဖြစ်နေလို့နော်ဟင်ရပါတယ်လှလိုက်တာမျိုးလုံးလေးတွေကရှုံးဆိုပြီးတော့မျက်တောင်ရွှေကြီးတွေဝန်းရံလို့ရည်လိုက်ရင်ပူတော်လာတဲ့သူမဘသူလဲဒီကောင်မလေးရတော့လေတီလေးကလမ်းစုံနေတာကြောင့်ဗကြီးဇက်ကလေးပူပြီးရှာလေးထုတ်ကပြောင်ပြီးတော့ထွက်ပြေးလာခဲ့ပါတယ်ဒါရေတောင်းမှမာရယ်ကွယ်တီလေးတို့မအဲ့လိုပဲပြာခတ်နေတာရပါတယ်တီလေးမြင့်ရဲ့ဟွန်းတောင်းမြင်ဘူးသလိုပဲဘယ်ရလဲကွယ်တောင်းဦးမြတ်မင်းဒွန်ရွေရဲ့ရဲ့တောင်းထူးထူးဆန်မှာเอ้ยไอ้ไอ้ตาเล็บล่ะๆๆๆถ่ายมาอ๋อโอเคป่ะเพียตีเล้มินเนี่ยสกาပြောနေပြီမဲ့ทุษันရဲ့အတွေ့ထဲမှာတော့မျိုးဝန်းလေးတွေတဝဲလဲလဲနဲ့အပြုံးနုနုလေးတွေစီကိုသာဆက်ရောက်နေပါတယ်အန်ကယ်ဟော့တမီးလေးပါလားမျောနေတာလားဟင်ဘယ်တော့မလို့လဲအန်ကယ်อ่ะစပွဲခုံပေါ်ကလင်းလက်မှတ်တွေကြောင့်ပကြီးမေးလိုက်ခြင်းပဲဖြစ်ပါတယ်အလုပ်ကိစ္စပဲခီးထွားမှာအဲ့ဒါတားငယ်ကိုအက်ခဲ့မလို့ရှင်ဟင်ဒရီရလည်းတားကလေးမမဟုတ်တော့တာဗျာလေမဟုတ်လို့ပေါ့ကွာတားကမဟုတ်တာမလုပ်တတ်တာသိပေမဲ့ဒေါသကြီးတက်လို့ပြောထားတာဟုတ်ကဲ့ပါအန်ကဲပကြီးကြည့်ပေးပါမယ်မနိုင်ရင်လည်းတေချာဆုံးမပေးလိုက်ပါမယ်
ပကြီးရဲ့ပြောကြောင်ရှိန်ကဟဟပပက်ရှိနေပါတယ်။သူမလေးကအရန်ကိုကလေးဆန်တာပဲလို့သူတွေးလိုက်မိပါတယ်။သူ့လိုတတရများသူ့ကိုစောက်ရှောက်မတဲ့လေ။ဘာရတာလဲစိတ်ပုတ်စိတ်ပုတ်။အာအာအာနားတယ်ဟ။တေပေါ့ဟွန်းဟွန်းနားကျင်နေပြီ။မကြောက်ပါဘူး။စားနောက်နေတဲ့ကလေးနှယောက်ကိုကြည့်ပြီးတော့ဦးနေအောင်ကြည်နူးမိပါတယ်။ပကြီးလေးကိုရှိန်နဲ့ရှိနေစေခြင်းမိပါတယ်။ကွန်မန်ရောလိုက်သွားမှလား။ညီမလေးအော်အဲ့ဒါဆိုရင်လေးလေးနဲ့ရှိန်မဲ့ကြံခဲ့တာပေါ့နော်ဘယ်နှစ်ရက်လဲရင်15ရက်လောက်ပါပဲဟုတ်ကဲ့ပြန်လာရင်မုတ်တီအများကြီးဝယ်ခဲ့နော်ဟာဝယ်ခဲ့မှာပေါ့ဟေးစားမယ်ကလေးလိုပျော်မြူးနေတဲ့ပကြီးရဲ့ပုံစံကိုရှိန်သဘောကျစွာကြည့်နေမိပါတယ်မင်းပါလို့အဲ့လောက်တော့ချစ်ဖို့ကောင်းနေရတာလေမမြင်ရရင်လည်းမနေနိုင်ဘူးမြင်လဲဖထားချင်မိအောင်ပဲအဲ့ဒါလူတွေပြောတဲ့အချက်ဆိုတာလားဟေးနွယ်နာပစီဟင်အတန်းထဲကနေအထွတ်နောက်ကနေခေါ်တန်ကြောင့်လှည့်ကြည့်လိုက်ရာအသားဖြူဖြူနဲ့ပကြီးလိုရွယ်တူလူငယ်လေးတယောက်ပြန်တော့မလို့လားရှင်ကဘာသူလဲကို့ကိုမသိဘူးလားဟိုတနေရတော်မှတိုက်မိသေးရဲ့လေမင်းတို့စတိုးဆိုင်မှာအော်သိပြီသိပြီဘာဖြစ်လို့လဲအခုထပ်ပြီးတော့တောင်းပန်ရမှာလားမဟုတ်ပါဘူးကွာဒီတိုင်းတွေးလို့နှုတ်ဆက်တာပါကိုကမင်းဖီရဲ့တငယ်ချင်းသားလေအော်ဟုတ်ကဲ့သွားလိုက်ပါအောင်မယ်ကောင်းပါပြီဗျာမလိုအပ်ပဲမိကုန်းနေအဖြေတွေများနေတဲ့အဲ့ဒီလူကိုဘာရမသိအမြင်တွေကပ်မိတာတော့အမှန်ပါပဲအကြည့်တွေကလည်းလူကိုထွင်းဖောက်မတတ်ပါပဲနင်ကလည်းဟိုကအကောင်ပြောနေတာကိုတေချာပြန်မပြောဘူးဟင်းသူနဲ့ဘာပြောစရာရှိလို့လဲဟာငါမှမသိတဲ့ဟာကိုချောတယ်မလားဟိဟိသိတော့သိဘူးဘယ်သိမလဲနင်ရဲ့အတွေ့နဲ့နင်ရဲ့အမြင်ကရှင်းရရှိနေတာကိုဟုတ်တယ်အဲ့ဒါဘာဖြစ်လဲအမဲစွာနေရဖြစ်ရပါဦးအေးကြောက်ပါတယ်အဲ့ဒီမြင်ရင်းကိုကြီးနေသူကတော့ရှိန်ဘယ်ဟာကောင်လဲပကြီးနဲ့ယင်းကြီးစွာစကားပြောနေတာစိတ်တွေတို့လာကမြေပြင်ကဂဲလေးကိုကန်ပြစ်လိုက်ပါတယ်ဟာလက်နာကွာရှိန်ရဲ့ဘာထပြစ်တာလဲဘာမှမဟုတ်ဘူး sorry တငယ်ချင်းတွေကိုလက်ကပြပြီးတော့ဆိုင်ငယ်ပေါ်ကိုတက်ထိုင်နေလိုက်ပါတယ်ဟဲ့ရှိန်အာနားရဲဟာဘာလဲဘာလဲလုံးမနေနဲ့မနေ့ကဖုံးဆက်တာဘာလို့ဆက်ပိတ်ထားရလဲကျောင်းဝန်းတကားရှိရဲ့ဘေးမှာတငယ်ချင်းတွေနဲ့ဆိုင်ငယ်ပေါ်မှာထိုင်နေတဲ့ရှိန်ကိုအနောက်ကနေပကြီးစာအုပ်ဖိုင်တွဲလေးနဲ့အာဘာဒီယာရိုက်ပြလိုက်ပါတယ် sorry ဖုံးပြက်သွားလို့ဟွန်းမနေ့ကအကောင်းမှာရစ်တာဟာအခုမကောင်းလို့မကောင်းတာလို့ပြောနေရလေဟွန်းဘာဖြစ်လို့အဲ့ဒီတန်နဲ့ပြောနေရလဲရှိန်ငါစိတ်မကြည်ဘူးနော်မနေ့ကအကောင်းဒီနေ့ဘာဖြစ်ရပြန်လဲမသိပါဘူးလေတန်းအေးဆက်ဆက်နဲ့ကျင်းတလူမျိုးအပြောကြောင့်ပကြီးမျက်ရည်လေးဝဲပြီးတော့လက်ထွက်လာခဲလိုက်ပါတယ်ဟဲ့အောင်ရှိန်မင်းဘာလို့ပကြီးကိုအော်လိုက်တာလဲအေးလေကွာသူလည်းဘာမှမလုပ်ဘဲနဲ့ဦးပြီးတော့မင်းတို့အပေါ်လေတန်ရုံးစိန်ကြီးရှာတယ်။မြတ်ဦးနဲ့အောင်ခန့်ရဲ့အပြောကိုရှင်ခေါင်းခါပြီးတော့လက်ထဲရဆေးလိတ်ကိုအဝေးကိုလှုပ်ပြလိုက်ရင်အဲ့လိုမဖြစ်ချင်လို့ဟမ်ဘာလို့လဲကွာကြည်ရတာပကြီးကမင်းကိုစိတ်ဝင်စားနေရထင်တယ်။သူ့ကိုကြိုက်တဲ့ကောင်လေးဆိုတဘုံကြီးရဲ့အဲ့တော့ဘာဖြစ်လဲအောင်ခန့်ငါကြိုက်ပေးရမှာလား။မဟုတ်သေးဘူးလေကွာအစရေကမင်းသူ့ကိုပတ်သက်ပြီးပြီမဟုတ်လား။သူမလို့ချင်မအောင်ပကြီးစိတ်ဆင်းရဲရမှစိတ်ပြက်မှဒါပေမဲ့လည်းသူ့ဒေါသကိုသူလည်းမထိန်းနိုင်ပါဘူးအခုလည်းစောစောအမြင်ကွင်းကြောင့်သူစိတ်မကြည်ရပါပကြီးစိတ်ဆိုးသွားပြီထင်ပါတယ်ဟာပကြီးဟမ်ဘာဖြစ်လို့လဲဆိုင်ကနေတိုက်မိတော့မလို့ဟဲ့အချောင်မြန်လို့ပေါ့ဘာဟာရှိန်မကြိုက်လို့ပဲမြန်လိုက်တာဟာတကယ်ပဲ sorry ကွာမမြင်လို့ပါဘာ sorry လဲလူရောမမြင်တော့မင်းကဘာကြည့်နေရလဲကွာမင်းကဘာအပြောပင်မဆုံးရှင်းကဆိုင်ငယ်ဘွားကောင်ကိုဆွဲချပြီးတော့ထိုးချပြလိုက်ပါတယ်။မြေပြင်ပေါ်ကစာအုပ်တွေကိုလိုက်ကောက်နေတဲ့ပကြီးလှည့်ကြည့်လိုက်ပြီး ရှင်းတော်တော့မတော်တဆဖြစ်တာပါဟာ။ဘာမတော်ဆရလဲ။တိုင်မိရင်ဘယ်လိုလုပ်လဲ။တေးချင်နေပြီဒီကောင်က။ကဲပါဒေါသဦးရဲ့လာပါဟဲ့လူတွေကြည့်နေပြီ။ရှင်းရဲ့လက်မောင်းလေးကိုအတင်းဆွဲပြီးတော့ပကြီးကျောင်းရဲ့လေကားရီနားစီခေါ်လာခဲ့ပါတယ်။ဘာလို့လာရလဲပြောအစွမ်းအဖြစ်စိတ်မကြည်ဘူးဆို။ဟုတ်တယ်ဒေါသဖြစ်နေလို့ကဲဘာလို့လဲပကြီးလက်ကလေးပိုက်ပြီးမေးလေးငေါကမေးလိုက်ပါတယ်ရှိန်ကပကြီးကိုမကြည့်ပဲအစောကဘယ်ကောင်လဲစကားပြောနေရဟင်တီးလိုက်ပါပြီဟိုလူဆိုကတဝင်းတိုနေရဆိုတာပကြီးနှကန်လေးကိုကြိုက်ပြီးတော့ရှိန်ကိုပခေါင်းချင်းလမ်းတိုက်ပြလိုက်ရင်တဝင်းတိုနေရပဲဘာလဲပြောတာမကြိုက်ဘူးလားဟုတ်တယ်မကြိုက်ဘူးဘာလို့လဲမသိဘူးနောက်တစ်ခါဆိုရင်အဲ့လိုကမူးရှူလို့ဆိုင်ကယ်စီးတဲ့ကောင်နေနာကနေဝေးဝေးလျှောက်ဟင်ပြောချင်ရပြောပြီးတော့လှည့်ထွက်သွားတဲ့ရှိန်ကိုကြည့်ပြီးပကြီးရင်ခုန်တန်းနဲ့ကဘာပတ်နေသလားပင်အောင်းမေ့မိပါတယ်ပါလီနှစ်ဖက်ကိုကိုင်းကပြုံးနေမိပါတယ်အရန်ချစ်ဖို့ကောင်းတာပဲတဝင်းတူတာလေးရအစကျေးဇူးပြုပြီးတော့ရှင်းရရင်ခုန်တန်းတွေကိုပကြီးနားဆင်ပြရစီလားမြစ်တာရဲ့စတိုးဆိုင်လေးထဲမှာကောင်တာမှာအလုံများနေသူကတော့ပကြီးပါ
ဒီနေ့အိမ်မှာအုံနှုတ်ခေါက်ဆွဲလောက်တာမို့ရှိန်တို့စီကိုတွားချင်တာကိုအလဲမစနိုင်ပါဘူးဟွန်းဒါပြင်းလေးဖြစ်တာကြောင့်ဈေးဝယ်သူတွေလည်းများပြားပြီးစိတ်တွေလည်းရှုပ်နေပါပြီဒီနေ့မှပဲတီလေးရလည်းစိုင်ကူခံရတယ်လို့မိသင်တို့ရှိရနေကိုဟွန်းဟဲ့ကြည်ကြီးတပင်းတွေချလုံးလို့လဲပရေတွေပါတွဲကုန်ဦးမယ်ဟွန်းပြင်းနေပြီဒီလေးရဲ့တိတယ်ဆိုင်လို့ဆိုပြင်းနေတာကြီးပဲအပြင်ထွက်ဖို့ပဲချောင်းနေရဲ့ဟဲ့ပကြီစောင်းဆိုင်သွားမလို့သွားသွားအဆကလေးကသွားချင်နေတာတိရဲ့တီလေးရလဲတင်းတင်းရေကောင်းတာကြည့်လိုက်အောင်နော်ဟုတ်မမခွင့်ပြုချက်ရတာနဲ့ဗကြီးအခန်းထဲပြေးဝင်ပြီးအဝတ်စားလေးကငါးစင်းချိုက်လေးဆွဲပြီးတော့ဆိုင်ကလေးနဲ့ထွက်လာခဲ့ပါတယ်အချစ်ရှိရအောင်ဟိကို့တွင်နဲ့ကိုပြုံးပြီးတော့ကြည်နူးနေမိပါတယ်ချင်းတို့ရဲ့ခြံသားလန်းအခွေလေးကိုချိုးဝင်လာလေးရမမျော်လင့်မဲ့လူတစ်ယောက်နဲ့တိုက်မိတယ်လို့ဖြစ်သွားတာမို့ဆိုင်ကဘရိတ်လေးကိုအတင်းနေပြီးတော့ရလိုက်ရတာကြောင့်ချိုင်းတဲ့လူပါပြုတ်ကျသွားပါတယ်အာဟင်းပကြီးဟင်းရှိတ်နင်းတိုက်မိတဲ့လူကတခြားသူတော့မဟုတ်ဒေါသနဲ့အော်မလို့ခေါ်တန်ကြောင့်မောကြည့်လိုက်တော့စကိတ်နှစ်ဖက်နဲ့ပြူတူတူလေးကြည့်နေတဲ့သူမရဲ့ရှိန်ပဲဖြစ်နေပါတယ်ဟာနင်းကလည်းလောက်ပြန်ပြီထထထနိုင်လားဟင်းမရဘူးနင်းကြောင့်ဟင်းအေးပါဟာတောင်းပန်ပါတယ်မမျော်လင့်မဲနဲ့နင်းကပေါ်လာတာကိုဟာဟင်းမထနိုင်ဘူးအရန်လာတဲ့ခြေတော်ကဟင်းဟုတ်လားခဏခဏငါစကိတ်ချိုးလိုက်အောင်မယ်စိတ်ပူနေတဲ့မျက်နှာလေးနဲ့ပြာခက်နေတဲ့ကိုလူအေးကြီးကြောင့်ဗကြီးအตาလေးကျိတ်ပြီးတော့ပြုံးလိုက်မိပါတယ်။ပူနာခြင်းအောင်ဆောင်ပြီးတော့လည်းရှုံ့မဲ့နေလိုက်ပါတယ်။ဟဲသွားပါပြီငါးကြိုင်လေး။ဟာထားစမှာဟာဂျိုင်းတိတ်ဝယ်ပေးမယ်။အယူဂျိုင်းကြောင့်မဟုတ်ဘူး။နင်စားဖို့တမင်ချက်လာတဲ့အုံနှုတ်ခောက်ဆွဲလေးဖိတ်ကုန်တာမလို့ဟွန်း။ဟမ်ဟုတ်လားဟုတ်တယ်ဟုတ်တယ်ကဲဂုံးဖို့တော့။ဘာရဲ့ဂုံးဖို့ရမယ်ဟုတ်လား။အင်းလေဂုံးဖို့မပိုးရင်မထအောင်နော်။ဟာကလေးလေးကြနေရပဲဟာ။ကဲကဲကဲလာစိတ်မရှိသလိုမျက်နှာသားလေးနဲ့ပကြီးကိုအသာဆွဲထူပြီးတော့သူ့ကြောနွင်းနွင်းနဲ့ဂုံးဖိုးခေါ်ခဲ့ပါတယ်ချစ်ဖို့ကောင်းလိုက်တာသူ့ရဲ့သပင်အီလေးတွေကလေတိုက်တိုင်းပကြီးပါလေးကိုပုတ်သက်ကြီးစေသွားပါသေးရဲ့ဟဲ့ကလေးတွေဘာဖြစ်လာတာလဲနောက်မှရှင်းပြမယ်လေးလေးရေလောလောဆယ်ခြံတော်ကသူ့ဆိုင်ခဲ့ရဲ့ချိုင်းရဲ့တားစခဲ့ရဲ့ကြံခဲ့တဲ့လွင်မောင်းယူခိုင်းလိုက်အောင်အေးအေးပကြီးကိုစိုးပါပါကိုအသာချပေးပြီးတော့တခိုးကစေးတစ်တာလေးကိုအပြေးယူလိုက်ပြီးကြီးစလုံးယူလိုက်နဲ့တယောက်တည်းကိုချက်ချလဲနေတာပါပဲပေလက်ခြေထောက်ချလိုက်ဟွန်းနေပါကိုမသာကိုလုံးမယ်ဖယ်စမ်းမငါစိတ်တူနေရနော်နှွဲနောင်ပကြီးဟွန်းရုတ်တရက်ပကြီးလက်တွေကိုဆွဲယူပြီးတော့စေးထည့်ပင်းကအော်လိုက်တဲ့ရှင်ရဲ့အတန်ကြောင့်ပကြီးနဲ့အိမ်အကူတချို့ပါလမ်းဖြန့်ကုန်ပါတယ်စိတ်ဆိုရင်နာမည်အပြစ်ခေါ်တတ်တဲ့ရှင်ရဲ့အကျင့်ကိုတီထားတာမို့မျိုးလုံးလေးအဝိုင်းသားနဲ့ငေးကြည့်နေမိပါတယ် sorry ဟာဘာလို့အော်ရလဲရှင်ဒေါသထွက်လို့ငါကြောက်လားအလောက်ပဲနေအတွက်စိတ်နှောက်ယှက်ဖြစ်စရာလားရှင်ရဲ့ဟွန်းနင့်ကိုထိခိုက်နာခြင်းအောင်လုပ်မိလို့ငါပသာကဒေါသထွက်လို့ဟွန်းဝေခရခတ်တဲ့ရှင်ရဲ့စကားဘာရဲ့ကြောင့်မသိရင်ထဲကိုအေးမြစေတဲ့စမ်းကြောင်းလေးပမာစီးဆင်းနေပါတယ်ဗကြီးရှင်ကိုပြုံးကြည့်ပြီးတော့နင့်မလုပ်ပါဘူးနင်ကငါ့ကိုနာခြင်းအောင်မလုပ်ဘူးဆိုတာသိရဲ့လေငါဘာလုပ်ပေးရမလဲအပြစ်ရှိရဲ့ကလေးလေးလို့မျက်နှာလေးငယ်သွားပြန်တဲ့ရှင်ကိုဗကြီးကမျက်ခေါင်းလေးပင့်လက်ကလေးပိုက်ပြီးတော့ခောက်ဆဲပြုတ်ကြီးโอเคဒေါ်ကြီးမြင့်နို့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 နင်ကိုယ်တိုင်လုပ်ပေးရမှာဘာငါမလုပ်တတ်ဘူးဟာမရဘူးရအောင်လုပ်ခဲ့မဟုတ်ရင်ငါတော့လုပ်ရမှာလားဟွန်းโอเคโอเคတကယ်အရစ်ပဲနော်နင်ကဘာရဲ့ဩဘာထည့်အောင်မလဲလို့ကြောက်ထက်ခဲ့မပေါက်သွားစေနဲ့နော်ဟေးတီဗီဖွင့်ပေးခဲ့ပါအောင်လားပြင်းလို့ပါဆိုဟုတ်ခဲ့ပါဆရာမရဲ့ခြေထောက်နာနေလို့ပေါ့ဟွန်းမကြစေနဲ့နော်ဒီပစက်ပိတ်ထားပါဘယ်လိုလုပ်ရမလဲမိဖို့ကန်းနဲ့ရှောက်မွေနေတဲ့ရှင်ရဲ့ပုံစံလေးကိုမတိမတာလှည့်ကြည့်ရင်သဘောကျစွာနဲ့ရင်နေမိရဲ့သူကတော့ဗကြီးနဲ့လေးလေးလင်းရောက်မှဘာပဲဖြစ်ဖြစ်အပြစ်ပေးရမယ်လေတမီးချီချီဟွန်းဒယ်ဒီဘယ်ကပြန်လာတာလဲအခုကဟိုယတနာစီမှာစောက်တော့ဝယ်နေလို့ခြေတော့ကရောချော်လဲတာပါဒယ်ဒီတမီးအသွားလာဆင်ခြင်းမှာဒယ်ဒီအပေါ်ရင်မပြောချင်ဘူးနော်နောက်တစ်ခါအဲ့လိုတွေမမြင်ချင်ဘူးဟုတ်ကဲ့အေးဆက်တဲ့ဒရီရဲ့အတန်ကြောင့်ဗကြီးအသက်တောင်မှမရှူရဲအောင်ပါပဲမလိုအပ်ပဲရှိန်တဲ့အကြောင်းတွေသိသွားမှအရန်ကိုလည်းကြောက်မိတာအမှန်ပါပဲတပတ်ခါဒရီတငယ်ချင်းမိသားစုလာလိမ့်မယ်အိမ်မှာပဲနေပါဘသူတွေလဲဒရီအဲ့ကြရင်သိလိမ့်မယ်အခုကတော့သမီးမင်္ဂလာကိစ္စပဲရှင်ဘာဖြစ်လို့လဲချီချီဟိုမမြန်လုံးလားလို့ပါအခုလည်းမဟုတ်ပါဘူးသမီးတို့ချင်းရင်းနှီးအောင်ကြောင်းလဲရုံပါပဲဟုတ်ကဲ့ဒရီ
ရှေ့ဆက်ဖို့ပကြီးဘလို့အင်အားမျိုးနဲ့ရက်တရမလဲရှင်းရဲ့နေရရင်ခုံတန်တွေကငါတက်ဖြစ်တည်ပြလို့မရဘူးလားဟာအကြောင်းရင်းမရှိပဲတပည့်ရှိပါပြီပကြီးနဲ့မတွေ့ရတာဖုံးလဲမကိုင်းသူမတခုခုဖြစ်နေရလားကြောင်းလဲမလားရှိန်နေမထီးဆိုင်မသာဖြစ်နေပါတော့တယ်ဟွန်းရှိန်မင်းမနေ့ကလည်းရန်ဖြစ်တာဆိုဟုတ်တယ်ကိုကိုဘာလို့လဲပကြီးကိုစားလို့ကလေးလည်းမဟုတ်တော့ဘာလို့အများတန်းရန်ဖြစ်နေရလဲဟာညီကပြဿနာရှာမှမဟုတ်တာကိုကိုရဟွန်းရှိန်ဘာပဲဖြစ်ဖြစ်စင်ကျင်တော့မင်းအတွက်မလိုအပ်ပေမဲ့ပကြီးအတွက်မင်းမလိုအပ်ဘူးလို့ထင်လို့လားဗျာဟုတ်တယ်မင်းပကြီးကိုချစ်နေရမှာလားရှိန်ကိုကိုရဲ့မိကွန်းကြောင့်ငြိမ်ကျသွားပါတယ်ချစ်နေတယ်မလားတဲ့တေချာမသိဘူးဒါပေမဲ့အတွေ့အိုင်းစက္ကန့်တိုင်းမိနစ်တိုင်းမှာပကြီးကိုအနာနာမှာအမြဲတမ်းမြင်ချင်မိပါတယ်ငြိမ်ကျသွားတယ်ညီဖြစ်သူကိုကြည့်ပြီးတော့မန်းပြောင်းမိပါတယ်မဖြေပေမဲ့လည်းတီးကြတဲ့အဖြစ်ကိုရှင်းလင်းစွာသိခဲ့ရပြီးပြောင်းလဲစေပါပြီရှိန်ကိုဖုံးလာနေရမလားကင်လိုက်လေမကင်ချင်ဘူးကိုကိုလည်းမကင်နဲ့ဟမ်ရှိန်ဘယ်ရောက်ဖုံးမလို့မကင်မဲနဲ့ဒေါသတကြီးနဲ့အိမ်မော်တက်သွားတယ်မသိပါဘူးညီကိုမန်နားမလဲစွာနဲ့ဖုံးကိုကင်ကြည့်လိုက်ပါတယ်ဟယ်လိုဘသူလဲကိုကိုလားပိုးလေမမမိဘူးလားဟမ်ဘသူအာကိုကိုမန်ကလေရှင်မြတ်ပိုးလေဟမ်ပိုးလေဟုတ်ရှင်းရောရင်မရှိဘူးအဲ့ဒါဆိုလဲနောက်မှပြန်ဆက်လိုက်မယ်နော်ရှင်မြတ်ပိုးရှိန်ရဲ့တန်ရာဟောင်းဘာကြောင့်ညီသောသားထမင်းတီးလိုက်ပါပြီမင်းဘလို့မရှက်တဲ့မိန်းကလေးမျိုးလဲပိုးရဲ့အဲချီချီနေမကောင်းလို့မှတ်နေရအိမ်မှာတာယာနေရပဲအစားတော့နေမကောင်းတာပါအခုဟာအကြောင်းရှိလို့စာအုပ်လေးရင်မှာပိုက်ပြီးတော့ပြောင်းစီစီနဲ့လုံနေတဲ့ဗကြီးကိုမေဦးနဲ့ယတနာနားမလဲစွာနဲ့ကြည့်နေမိပါတယ်ကဲမဗကြီးကျမတို့လည်းနားလည်အောင်ရှင်းပြပါဦးဟိုကနေရဲ့မင်းသားလေးကလည်းလာလာမင်းနေရဲ့အဲ့လိုပဲဖြစ်စေချင်တာဘာရဲ့ပကြီးကပရင်ပေါက်နားလေးကပန်းဆွဲလေးကိုလက်ကလေးတွေနဲ့လှုပ်ခတ်ပြစ်ပြီးတော့သူ့ရင်ထဲကငါ့ကိုလိုအပ်တရာထက်သူ့ချစ်တယ်ကိုမြင်နိုင်တဲ့အထိငါစောင့်နေတာအဲ့ဒါကြောင့်နေနိုင်မလားလို့ယူပါဟဲ့အေးလေသူလဲနင်းကိုချစ်တာပဲနင်းလဲချစ်နေရပဲဘာလို့တွေ့ဝေနေရလဲသူ့ရဲ့အေးဆက်မှုကိုငါ့ချစ်တယ်နဲ့ပူနေပြီးတော့အရေးပြောစီချင်တာယူရဲဆိုလဲမတက်နိုင်ပါဘူးငါအဲ့လောက်ထိချစ်နေမိတာကိုမတွေ့ရတဲ့ရက်တွေမှာတော့အရန်လွမ်းမိရဲ့သူကငါ့လိုလားလို့သိချင်မိရဲ့ကဲထားပါတော့ချစ်တာလည်းမတားပါဘူးဒါနဲ့ရှင်မြတ်ဖို့မြမပြူပြန်ရောက်နေပြီနော်ဟွန်းဟုတ်လားမြင်အောင်နဲ့မတက်ကြပါဘူးဟာဟုတ်ပါဟဲ့ဒါနဲ့ तू ကဘယ်မှာလဲမနေ့ပြန်ကော်ဖီဆိုင်မှာချိန်ထားတယ်ချောလိုက်တာလည်းမှုန်နေတာပဲအေးပိုးလေးတော်ပြန်ရောက်လာပြီပဲရှင်မြတ်ဖို့ပကြီးရဲ့တငယ်ချင်းမတည့်တူနေနေရာတကာပကြီးကိုရှင်ပြိုင်နေတတ်သူအခုလည်းဘာတွေမှွေနောက်အောင်လဲမသိပါဘူးဟဲ့ဟွန်းပိုးလေးပါလေငါ့ကိုတွေ့တော့မပြောသလိုပါလားချီချီလာပြန်ပြီအိမ်ထဲအောင်းနေတာကြာနေရမို့ဗကြီးခြံထဲကိုဆင်းပြီးပန်းတွေရေလောင်းနေရင်အနောက်ကနေခါကိုအထီးခံလိုက်ရတာကြောင့်လှည့်ကြည့်လိုက်တော့မျက်နှာပုံမတည်သေးတဲ့ရှင်မြတ်ပုံအန်ကယ်ရောအလုံးပါပေါ့ဟုတ်သားဒါနဲ့ချိန်ထားတာဘာလို့မလာတာလဲနင်ကမအားလို့ပါတော်ပါပြီမိချီရဲ့အပေါ်ရင်နေချောင်းလည်းမတက်တာရက်နေဆယ်ရှိနေပြီမလားနေရာတကဆက်စုပ်တဲ့ပိုးအချောင်းကိုတီထားတာမို့ပကြီးနှခမ်းလေးရွဲ့ပြီးတော့ဟုတ်တယ်ဟိမတွားကျင်မလာကျင်လို့ရပါလားအမလေးအဲ့လောက်တောင်ဖြစ်နေရတာငါဆောင်တော့မဖြစ်နိုင်ပါဘူးကဲဘာလာလောက်တာလဲမိဘပြန်လာတာဟုတ်လားနေ့စီကိုလာတာဟုတ်လားပကြီးရေပိုက်လေးကိုပစ်ချပြီးတော့တက်ပြင်းလေးရှာရင်နှစ်ခုစလုံးဟိအိုကေငါချစ်သူကိုလာခေါ်တာဒီမှာလေဘာရဲ့ဘယ်ဟာချစ်သူလဲအခုရှာနေရလေဗီဒါယံဝမ်းဆက်လေးနဲ့ပိုလီယာအရင်အထက်တောင်ပိုလှလာတာပါပဲစပီနီကလည်းပကြီးနဲ့အတူတူပါပဲ။ဘာလဲ။နင်းနဲ့တူတာလို့ကြည့်နေရလား။တော်ပါပိုးရဲ့နေပါတာနဲ့ဘလို့ပဲငါနဲ့တူအောင်နေလဲတူမလာပါဘူး။ငါငါနင်ကနေပဲမို့ဟွန်းစကားတက်တယ်။ဟဲ့ကလေးတွေအထဲဝင်လေရွှေချီလောက်ထားတဲ့လာစားကြ။လာပြီးတီလေးရေ။အမေထမင်းစားဖို့များအချိန်ကြီးလာရတယ်လို့အခြေတင်များနေတဲ့ပကြီးတို့ကိုကြည့်ပြီးတော့တီလေးကခေါင်းလေးရမ်းပြီးတော့ပြုံးသွားတာကိုပကြီးမြင်လိုက်ရပါသေးတယ်။ငငယ်ကလေးကဒီလိုအစီငေါ်မတက်မှုတွေကိုမြင်တွေ့နေရတာလေရိုးနေလောက်ပါပြီလေရှင်ဗျာအခုတလောသမီးပကြီးကိုမတွေ့ပါလားအော်လွမ်းတဲ့စိတ်ကိုအတင်းချိုးထားရပေမဲ့လေပကြီးဆိုတဲ့နာမည်လေးကြားရုံနဲ့ရင်းနေပလောင်ဆူရပါတယ်သူ့ကိုမတွေ့တာရက်နှစ်ဆယ်ရှိပြီတဲ့ဒီဖုံးလဲမကင်ဘူးဒါနဲ့ဘာဖြစ်ထားလို့လဲဟွန်းမဖြစ်ဘူးတခုခုတော့ကောက်နေရနေမယ်တောင်းအန်ကယ်ပြန်ရောက်နေပြီလားဟွန်းဟာသမီးလေးမမျော်လင့်မဲ့ချောက်သွေးမှုကိုလှုပ်ခက်စေတဲ့သူမရဲ့အတန်ချိုချိုလေးပ
ပန်းတို့ရောင်လေးနဲ့အရန်ကိုလှနေတဲ့မြဝန်းအကြည့်လေးပကြီးကိုရှိန်စုကနေဆိုကြည့်ပြီးတော့ရှောင်ထွက်လာခဲ့ပါတယ်။ဟေးရှိန်ဒီကလေးဘာဖြစ်နေရလဲအခုပဲသမီးကိုမတွေ့ရလို့တဲ့ပြောနေရ။ဟုတ်လားသမီးလည်းအခုတလောမအားလို့ပါ။အရန်ကသတိရနေရလာချင်တာလည်းအရန်ပဲ။အခုတော့ကောက်တီကိုချော့လိုက်အောင်မယ်။သွားပါကွယ်သမီးတို့ပန်းတီလီထားပေးမယ်။ဟုတ်ကဲ့ပကြီးလက်ထဲကအထုပ်တွေကိုဆိုဖာပေါ်ချခဲ့ပြီးတော့ခြံထဲကဒန်းဖြူလေးပေါ်မှာထိုင်နေတဲ့ရှင်ရဲ့အနာကိုအตาလေးထိုင်လိုက်ပါတယ်။ကြောင်မတော်လားရှင်။မတော်။ဘာလို့လဲ။မတော်ချင်လို့ပေါ့ဟာ။ဟင်။ဘာလို့လဲဆို။ဟာအမေးမြန်းထူချက်စိတ်မပါလို့မတော်ရဟာ။လက်ကြီးပိုက်ကမျက်နှာကြီးလွှဲနေတဲ့ရှင်ရဲ့ပုံစံလေးကိုလက်ကြီးမျက်နှိုးစာနဲ့ငေးကြည့်နေမိပါတယ်။မတရားတဲ့ရက်တွေမှာတော့ငါယူမတက်လမ်းနေမိရဟာ။ငါ့ကိုသတိမရဘူးလား။မိတတ်တဲ့မသိသလိုပုံစံလေးလုပ်နေရမှုရှင်အသေးရပြီးတော့ပေါင်းမမို့လေးတွေကိုကိုက်ဖြစ်ချင်မိပါတယ်။ရတယ်မရဘူးထက်ဖောကဘာလို့ပိတ်ထားရလဲပြက်သွားလို့ကြောင်းရောမအားလို့စာမလာသတင်းမကြအကျိုးကြောင်းလည်းမသိနေပါဖြစ်လေလို့ငါစိတ်ပူနေရတာနေရတော့မျက်နှာကြီးညီမြန်းကစူပုတ်ပုတ်အပြောက်ဗကြီးကလက်ကလေးပိုက်ပြီးတော့ငေးကြည့်နေမိပါတယ်ပြောတာရီနားထောင်နေလားအင်းလေဘာလို့စိတ်ပူနေရလဲမသိဘူးဟိဟိလက်ချောင်းဖြူဖြူတော်တော်လေးနဲ့နှကန်းဖူးလေးကိုကာကွယ်ရည်နေတဲ့ဗကြီးကြောင့်ရှင်းမျက်နှာလေးပင့်တင်သွားရပါတယ်ဘာရလဲဒီတိုင်းပဲပကြီးတကယ်စိတ်ဆိုးနေပြီမို့ပကြီးဇောရကမတက်တော့ပဲရှင်ရဲ့မျက်နှာလေးရှေ့မှာရက်လိုက်ပြီးတော့ငါစိတ်ကိုသုံးသက်ကြည့်ချင်လို့အဲ့ဒါနဲ့ငါစီမလာနဲ့ဘာဆိုင်လဲဆိုင်နေဆိုင်နေတကယ်တော့ငါနဲ့ကိုလွမ်းနေပကြီးဟမ်မျိုးလုံးဝိုင်းကအန်ဩစာနဲ့မော့ကြည့်နေတဲ့ပကြီးကိုရှင်ဆိုင်ကြည့်ရင်ပြုံးနေမိပါတယ်တေကြတဲ့သူ့ရင်ထဲမှာမျက်နှိုးစာရှိနေမိပြီနှစ်ဖူးဖြည်းဖြည်းလေးကိုအနမ်းတစ်ဖက်ချွေချမိပါတယ်ပြောတာပဲတေချာနားမထောင်ပဲသူပြောချင်တာတွေပြောချလိုက်တဲ့ရှင်ရဲ့စကားကြောင့်ပါလေးနှစ်ဖက်ထူထူသွားရပါတယ်အပြစ်ပေးတာအဲ့ဒါဘာဖြစ်လဲအကြာကြီးဖြစ်ထားလို့လေဟမ်ပြောပြန်ပြီသူရှိတဲ့ဗကြီးကိုအားရင်ကောင်းခန်းတယ်လို့ရင်းနေပြန်ပြတာဖြစ်နေပြန်ပါပြီထိုခဏလေးကိုကြည်နူးမိတာအမှန်ပါပဲရှင်ရင်ထဲကအချစ်ကိုမြင်တွေ့ရခဲ့ပြီလေအမလီမိချီချီပေါ်လာပြီဟုတ်ပါတငယ်ချင်းနေနဲ့တယောက်တစ်ပေါက်အပြောကိုဗကြီးကခေါင်းလေးနဲ့ပြီးတော့ရည်ပြားလိုက်ပါတယ်အချစ်အတွက်ကိုစွတ်စားမိရပါဖြစ်ရမယ်ကဲပြောပါအောင်အစဉ်ပြေခဲ့လာနင်းရဲ့လူအေးကြီးနဲ့နည်းနည်းပါဒါပေမဲ့သူ့ရင်ထဲမှာငါရှိနေပြီဆိုတာသိကြတယ်လွယ်ရည်ကလေးကိုရင်ထဲပိုက်ရင်ခေပင်ကြီးကိုမော့ကြည့်ပြီးတော့ရှင်းချောင်းအောင်ပြောနေတဲ့ဗကြီးရဲ့မျက်နှာလေးကလန်းဆန်းနေတဲ့ပန်းခွင်လေးတွေအလားပါပဲဘာလဲနင်းရရေးစားစကားပြောလိုက်တာလားဟာယူနေလားငါကပြောရအောင်ဘလောက်ပဲချစ်နေပါစေအဲ့လောက်တော့မင်းကလေးစေးကြမခံဘူးဟွန့်အဲ့ဒါဆိုရင် तू ကလည်းပြောပြီပေါ့အဲ့လိုလည်းမဟုတ်ဘူးဟာရှုပ်နေရပဲတနေ့ကျရင်တော့ရှင်းပြောလာမှာပါအခုပကြီးရှင်းရဲ့အချစ်ကိုမြင်တွေ့ခဲ့ပြီးပြီလေဟဲ့လာပါပြီမိချီရဲ့အချစ်တော်ဟင်ဘမလဲဟိုမှာအင်းကြီးအကွက်အပြာနုရောင်လေးကိုလက်မောင်းပင့်တင်ဝတ်ထားတဲ့ရှင်းရဲ့ပုံစံလေးကိုကန်တင်းရဲ့ကောင်မလေးတချို့ကပြုံးစီစီနဲ့ကြည့်နေကြတာကိုပကြီးအလိုမကျစွာနဲ့နှက်ခမ်းလေးကိုက်ပြီးတော့ရှင်းရုံမျက်စောင်းထုံးမိပါတယ်။ဘာဖြစ်လို့လဲပကြီး?ဟွန်း။ရော့တစ်တီး၍နင်းကြိုက်တဲ့ဟာတွေရွေးဝဲလာတယ်။ဟွန်း။သူများတွေများအစင်တွေပြေနေလိုက်တာ။ဒုနယ်များကွာချက်။မေဦးစကားကိုရှင်းရရှက်ပြုံးလေးနဲ့ပကြီးကိုလှမ်းကြည့်လိုက်ပါတယ်။ကဲအခန်းထဲအရင်သွားနေမယ်။တော်ကြရင်အမျက်တော်ရှာနေမှာဖြစ်။ဟာနင်တို့နော်။ရှင်းရေးသွားပြီနော်။ဟုတ်ကဲ့ပါ။အရန်ကိုဖော်ရည်ပြနေရပေါ့လေ။ဟွန်း။ဒါတွေကတော့ဒေါ်နဲ့နောင်ပကြီးတင်ထားပေးတာလေ။အိုးဘာတော်လဲ။ကဲကဲ။နှကန်းလေးစုကပကြီးထူရိုက်သမျှရှင်းခံယူပြီးတော့မျက်နှိုးစာနဲ့ကြည့်နေမိပါတဲ့။အရန်ချစ်တယ်လို့တလောကလုံးကြားအောင်អော်ပြောလိုက်ချင်ပါတယ်။အင်းကြီးလက်ကိုခြားထားစမ်းပါ။ဘာလို့လဲ။ဟိုရင်တော့အဲ့လိုစတိုင်မျိုးကြားတယ်ဆိုပြီးသူ့ဝဲပြောပြီးတော့အခုမကြဘူးမခြားနဲ့တော့။ကောင်းပါပြီ။ကဲတင်နှန်းစားတော့မယ်။သွားပြီ။ဘိုင်ဘိုင်။အိုးသွားကန်နေသူရဲ့ဖိုင်တွဲတွေကြွယ်ပြီးတော့မထင်မှတ်ပဲပကြည့်ပါလေးကိုတစ်ချက်နန်းသွားပါသေးရဲ့ရှင်အယူသူကတော့မကြားသလိုဖိုင်တွဲလေးရမ်းပြီးတော့အခန်းထဲဝင်သွားပြီမဲ့ပကြည့်မှာတော့ရင်းနေခုံနေစဲလူတို့များသူ့ရဲ့အယုံမှတ်နေလားမသိပါဘူးချီချီဟမ်ထူးဆန်အန်ကယ်ရှိလားရှိရဲ့အပေါ်ထက်စာကြည့်ခန်းမှာအဲ့ဒါဆိုရင်ကိုသွားလိုက်အောင်မဲဟုတ်ကဲ့ထူးဆန်ကိုစိတ်မပါသလိုပြောပြပြီးလက်ထွက်လာခဲ့ပါတယ်အခုတလောအိမ်ကိုအရန်လာနေတာပါပကြီးညီနော်ငါကြည့်နေရကြပြီမောင်ထူးဆောင်စကားပြောတာစိတ်မပါသလိုပဲဟာတီလေးရလေပကြီးကဘာလုံးနေလို့လဲပြောလိုက်ရင်အဲ့ဒါပဲပုံစံမခုတ်တက်တဲ့ကြောင်နေ့ကြောင်နေငါမသိဘူးများမှတ်နေရလားဘာလို့လဲတီလေးကဘာတွေသိထားလို့လဲမ
明天早上嘛，你那屏保干部老娘不读了？嗯，不读表了？俺们呢？二百个大家是都来呢，难免来着。哼，俺俩等眼睛嘛，没老久没克里比比，俺那趟先进。俺给我表来嘛呢？得理他嘞。哼，这边来下人，不急，这边留卡皮来办嘞。有钱的生意，你那俺也是了，把你皮了，我们来说，谁没来着哈？不急，俺表啥事？表嘞？看一遍他立马抬那边，那一问么个，口里先没表演对吧？不急呀，罗，跑你阿的前头进来阿么？都把骗你来说阿么对吧？我好记，哦，阿表那都不急先嘛抬下边，小少年阿几月呢？那看了呀，表扬单面，都表扬没是看罗，现在看上呢，哪少年没玩嘞？就罗没生意，我你哦，谁？嗯，不急考来咱们好吧？咋不到等你么？你要弄来几来不要？玻璃，嗯，什么玻？嗯，谁呀？玻璃我递你啊啦，巴里嘞？巴老你咋嘞？咋巴老你啊嘞？嗯，不老伊没你啊嘞？玻璃也帮衬，谁做你也帮衬嘛呗？哪么来啥呢？谁有精米啊嘞？谁来安安你帮嘛呗？没你啊嘞？你把我一路没要，你也把么路嘞？不急，谁做不要？可是说别人对来没把嘞？玻璃阿罗表演比先生买一比哦，把老婆么干哪嘞？嗯，先阿玻璃我们这边干一瓶果汤，闽南木泥巴嘞。先阿玻璃我们这边干一瓶果汤，闽南木泥巴嘞。咋嘞呀？哎呀，我哪么来难度阿罗？不知道骗你吧嘞？没你嘞先，那你那表姐阿么死了呗？什么不？爸，把老弟又叫你阿嘞？你又变哪块啊？爸耶？把你表娘嘞，变那块嘞，苏阳，谁那玻璃啊？把你嘞，谁也没问你啊？一生你了，免了也罢嘞。他哪里表娘嘞不？我不敢表姐么羞。哼，我先表表姐，陪爸不？我多大么特情？哼，玻璃的本身啊，都右边身边奶奶罢嘞，要找的要也是嘛。虽然这个边看你也罢，求你罢呗，谁呢？这苦苦不等你母死也罢没？来不及，变没？嗯，不急，看哪里嘛来看没谁。嗯，不急呀，表那边先我边开你那张，谁没得没打呢？赶紧来拿开吧嘞！不急我先表演好没？哼，不着么路，么路二百，谁对个小你吧嘞？先家里表哥大人提跟一边空里嘛，啊，等你眼里开的没么哪里那样？给表在嘛哦，玻璃他把这两串你啊嘞？不急也没个玻璃啊，看妹妹的表妹了，来来那拍不比，表屋里没拉，俺这都拉下来了，哼。这条鱼啊呗不也受伤嘛不露不淡木嘞。好的先要白日嘛俺那张嘟嘟得来啦。啊张嘟嘟嘟张提要来呢啊晒得别打开嘞。这都是说因为那你打。哦都这样啦你那这都没好的路呗喏。让他路啊表呢不及时看着不免哪里没地没打别打吧嘞。他呢你那先呀啊哭啼了等眼睛没说那明天把你蹲的你们票洗开呢这都是骗你呗。啊路先呀嗯。你骗哪有把路嘞你的名号格雷啥钱你啊啦七七哼我一路格雷啥哪里没老婆婆耶。你那生意不耽误了吗哭嘛的呀诶哭的病不啦拿手来着。嗯你要把嘞不没被你要我没打死问啦。啊对哦生意我这边骗啊没。赵比你那是干嘛骗了不急谁骗算呢玻璃会敲开米了他来开吧嘞。把你嘞把你嘞把你手查嘞谁谁不急有新表吗撇到没 ?Hello, 不急。嗯表里谁后里哦你跟啊后里哦不能吃毒的说嗯马后不急。小马的地基别打的深夜打但地下老母为密码哦。把里边撇撇一堆狗不急没地基码哦。深夜吃的打别不急地瓦的。小马不好陪容阿妈吃的路没表不。都那地下的过等眼睛也吃毒的你那地给啊。嗯好啦。嗯别人嘛长得长啊吧都按那龙有啊是哦这里那个狗啊来给我塞开吧嘞。这到眼里开啊呗他呢想要长得外这边呢只有要拉开啊啦。啊偷看啊路。嗯把路。这老你 AB 咯杀到了长得把皮路偷看啊啦嘞。别在那这路吧先路没压开哦。那皮筋啊对你啊木把鸡送个没劲哦吧哦。先哦谁没你谁劲啊木这个哦把鸡没地点啊里压拉鸡啦。因吧我拿来吧嘞没得骗爱因拉给没嗯那所以爱到没过来谁过来不及啊路没咋算呢来这样碰了一个没有我别定不然他不够出去吧嘞。心里不
မင်းငါဘွားလည်းဘာဝင်ရှုပ်ပြန်ပြီလဲရှိမ်အိတ်သေးဘူးလားအော်ကိုကိုအိတ်မပြော်လို့ပါဘာလဲပိုးလေးကြောင့်လားဟင်ကိုကိုကဘလို့သိရလဲဟိုတနေ့ကဖုန်းဆက်တယ်လေအခုအချိန်နေရောပကြီးနဲ့အဆင်ပြေရဲ့လားပြေဖို့ဝေညီဖွဲ့မပြောရဲဘူးကိုကိုပြီးတော့ပိုးနဲ့ကညီနဲ့မှမဆိုင်တာပကြီးကိုအမှန်တိုင်းပြောပြလိုက်ပါဟုတ်ကဲ့ပါကိုကိုခေါင်းသားနှိမ့်ပြလိုက်ရပါမယ်သူ့ရဲ့စိတ်ထဲမှာတော့မဝင့်မရဲဖြစ်နေသေးပါပဲမင်းသားမှနေခွင့်ရှိမလားပကြီးရဲ့အိမ်ညာကအိပ်ဖြော်ဖို့ရှိန်တော်စူးစားခဲ့ရပါတယ်မနှက်ဖြန်တော့တင်တန်းလည်းမသွားချင်တော့ပါဘူးရှိန်ဟင်ပကြီးဘာလို့တင်တန်းမလာရလဲနေလို့တိတ်မကောင်းလို့ပါညာတက်ပဲနဲ့နေဘာလို့ငေါ့ညာနေရလဲရှိန်ရဲ့ငါနေရင်ဖက်နဲ့အနည်းမှနေတဲ့သူပါဟာတကယ်ဆိုရင်ပိုးကိုမတွေ့ချင်တာကြောင့်ဆိုတာသိပါတယ်အလောက်နာကျင်ရောအတိတ်ကဘာတွေများဖြစ်ခဲ့ရလဲဘလို့ကနေရောက်လာရလဲနေရောမတွေ့ရလို့လေဟင်နူးညံ့တဲ့အကြည့်နုနုလေးကအတိတ်ပဲရှိတဲ့စကားတွေကိုပြောနေတယ်လို့ပါပကြီးနဲ့တွေ့လို့ရှင်စိတ်တွေကစောက်တရားမရတယ်လို့ပကြီးကိုလည်းသူရင်မဆိုင်ရဲပါဘူးနေပြောစရာမရှိဘူးလားရှင်ဟိုမရှိပါဘူးအော်အဲ့ဒါဆိုလည်းပြန်တော့မယ်အခုပဲရောက်တာမလားပြန်တော့မလို့လားထိန်းထားတာရှိလို့ပါအခုကအိမ်မှာမုန်းကားလို့လို့လာပို့တာဖြည်းဖြည်းသွားတော့ဘိုင်ဘိုင်အေးစက်နေရပဲနင်းနေငါရဲ့ကြားမှာဘာတွေများတားဆီးနေရလဲဟာနေရောက်ရင်ခုံတန်းကိုကြားဖို့တော်တော်ခက်ခဲရပဲချီချီသမီးပြန်လာပြီလားဟုတ်တယ်ဒီအေးလာထိုင်ရောဒီမှာမောင်ထူးဆန်ရောက်နေရဲ့ဟုတ်စိတ်ညစ်ပါတယ်ဆိုဒရီယာတမျိုးအဲ့ဒီယောက်ကတမျိုးတနည်းတမျိုးမယိုးရအောင်လာနေရပဲပကြီးလက်ထဲကဈိုက်ကိုစပွဲပေါ်မှာတင်ပြီးတော့ဒရီဘေးနားမှာဝင်ထိုင်လိုက်ပါတယ်မနေ့ပြန်မောင်ထူးဆန်ရဲ့မွေးနေ့တဲ့အဲ့ဒါသမီးကိုလာဖိတ်တာတဲ့ဩသမီးသွားလိုက်ပါဒရီယာခီးထွက်ရမယ်လေရှင်ပကြီးတယောက်ထဲလားမဟုတ်ဘူးဒီလေးလေးပါရလေပြီးတော့ကိုလာကြိုပေးမှာပါ။အိုးမလိုပါဘူးပကြီးပါတာကားမောင်းတက်ပါတယ်။အဲ့လိုဆိုလိုတာမဟုတ်ဘူး။ကိုကလေပကြီးပင်မမဆိုးလို့ပါ။ရပါတယ်။မရပါဘူးသမီး။ခွင့်မပြုဘူးမနှက်ပြန်မောင်ထူးဆန်လာခေါ်လိုက်ပါ။ဟုတ်အန်ကင်ဟွန်း။ရုပ်ကမပြောလိုက်ချင်းဒဇက်မကိုမြေတားရှိပွဲမရှိဘူး။ဒရီကလည်းဘာဖြစ်နေရလဲမသိဘူး။ဘယ်တော့များမှရင်မက်ချင်းနေရမှာလဲမမြင်ချင်းသူကအနားမှာအရေးတခုလို့တွေ့ချင်းသူကတော့သူမနဲ့အဝေးကြီးမှာဒါပဲလဲချီချီဟွန်းညနေဆောင်မှာရှိန်စီသွားချင်လာတာမို့အနောက်ဘက်ကလှက်ထွက်မလို့ပြင်းနေစင်မှာပဲဒယ်ရီနဲ့ပပင်းတိုးပါတော့တယ်ဟိုဟိုဟိုလေချီချီသမီးတော့အခုတလောအရန်အပြင်ထွက်နေသလားလို့ဟုတ်ပါဘူးဒယ်ရီကလည်းဗိုက်စာလို့အဲ့ဒါအပြင်ကိုတော့ဒါမင်းကလေးတွေအပြင်သွားမယ့်အချိန်လားစားချင်တာရှိလို့ရှင်ခါတိုင်းလို့မိသေးတို့ဖုံးဆက်มาလေဟုတ်ကဲ့ဗကြီးနှက်ခမ်းလေးမသိမသာစုပြီးတော့အိမ်ထဲကိုစိတ်မပါစားနဲ့ဝင်လာခဲ့ရပါတယ်ဟွန်းလွမ်းနေရှင်ရေနေရတော့မသိဘူးဘာလာလောက်တာလဲရှင်မြတ်ပိုးဟဲမော်နီရှင်နိုးပြီလားဘာလုပ်နေတာလဲလို့မင်းနေရလေအနေငယ်ကျေလောင်နေတဲ့ဒေါသတန်ကြောင့်ရှင်မြတ်ပိုးလက်ထရအင်ကြီးတွေကိုဂရင်မော်အတာတင်လိုက်ပါတယ်ရှင်အင်ကြီးတွေကိုရှော့ပေးမလို့လေဩဒါနဲ့မင်းဆာဘာစားချင်လဲအရင်လိုစီချက်လားငါခံတဲ့ကိုဘသူဝင်ခိုင်းတာလဲမင်းကိုဟွန်းရှမ်းရဲ့လေသားကလည်းဒစိမ့်ဆန်ချက်ဘိုးဘသာဘိုးဝင်လာတာလေအခုတော့တော့နောက်ငါမသိပဲနဲ့မဝင်နဲ့ငါ့အညီတွေလည်းမင်းကင်စရာမလိုဘူးမနေမာနဲ့ရှမ်းရဲ့ရှိန်စင်းကားတိုင်းပိုးကိုမတရီတဲ့အပြောင်းတချို့ကိုစိတ်ဖြတ်စွာနဲ့လေဘူးမုတ်ထုတ်ပြီးတော့ရှိန်ကြခင်ကိုဆွဲဝစ်ပြီးအောက်ထက်ကိုပြေးဆင်းလာခဲ့ပါတယ်ကြီးလားကြီးလားလာပြီသားရေမနှက်စာစားတော့မလို့လားမဟုတ်ဘူးဒယ်ရီနဲ့ကိုကိုရောမနေ့အစောကြီးအစည်းအဝေးရှိလို့ဆိုပြီးတော့တားငယ်တို့ရင်စားချင်တာလောက်ဖေးဖို့မှာခဲ့တယ်။အော်အဲ့ဒါကြောင့်မို့ရှင်မက်ဖို့ဝင်ကျင်တလို့ဝင်နေတာကိုဒီလောက်ရှောင်နေတာကိုမိန်းကလေးတံမဲအတင်းရောနေတာပါလေ။ဘယ်ချိန်ကလေးကရောက်နေရလဲ။အစောကပဲကြီးလာမဝင်ဖို့ပြောပါတယ်။သူကအတင်းအပေါ်တက်သွားတာ။နောက်တစ်ခါကျွန်တော်အခန်းထဲကိုမလာပါစေနဲ့ကြီးလာ။အမလီရှင်းရဲ့ပိုးကိုက်မစားပါဘူး။အခန်းလေးဝင်တော့မချိုမချင်မျက်နှာထားနဲ့ကောင်မလေးကိုကြည့်ပြီးတော့ကြီးလာအတော်ပင်အံ့ဩသွားပါရဲ့အချက်နေရပဲဘလို့မင်းကလေးလည်းမသိဘူးဒီမှာရှင်မြတ်ပိုးမင်းဘာအကျန်နဲ့ငါစီဝင်ထက်နေရတာလဲဘာလို့လဲဘာလဲပိုးကနှွေနှောင်းပကြီးမဟုတ်လို့မပတ်သက်ရဘူးလားတော်စံပကြီးနဲ့ဘာမှမဆိုင်ဘူးပိုးမသိတာကြားနေရပဲရှင်းရဲ့ခနဲ့တလို့ရက်တလို့စကားတွေကြောင့်ရှင်းဒေါသတွေပိုထွက်လာပြီနောက်တစ်ခါမလာပါနဲ့ရှင်းရဲ့ပိုးတောင်းမမာရင်တော့အရင်လိုပြန်ပြီးတော့ပြေးလေခြင်းနဲ့အရင်လိုရှင်မြတ်ဘိုးရှင်မြတ်ဘိုးယူများနေရလားမသိရင်မင်းနဲ့ငါပဲရီးစားတွေလို့စကားအစင်ချင်းပြောစမ်းပါကွာရှင်ရဲ့စကားကြောင့်ပိုးမျက်နှာလေးမသိမသာမဲ့သွားပါတယ်ဘာပဲဖြစ်ဖြစ်ပိုးရှင်းကိုမစွန့်လွတ်နိုင်အောင်ရှင်းကဲပါရှင်းတင်နေနီးနေပြီလားပိုးပြန်တော့မယ်လေမနေ့ပြန်ထက်လာခဲ့မယ်နော်
哼，俺也会觉得没够奶妈了，没对。没收这些人，阿库里没比奶妈了。爸人没比阿来谁？哈，不急。要是家靠谁回来的，爸妈没啥阿对我了。啥人阿来找呗？第二里没啥阿来要过来骗你们，嘿嘿。叔叔讲，书包里的没哪里呀？阿库罗嘞，隔离爸妈表演里的生日会机票，吉拉吧，吉牛米吧嘞，到底嘞会养三马里呢？没收呢。高拉谁？哈，阿青你对没听那里？这个话呗。哈，阿拉妈高拿哈。哎吧，莎莎，在哪里那边呢？好给吧，别。现在门第路对面为哪边啊吧？阿爸爹三里那里有几年米多嘞？吃不高你吧嘞？不急，视频来我们呢，看那。你们路哪站那边 ？OK。这这，哪里瓜子？哈，虽然是呀，少多少有你那么，不急，一边哪站那边？想想看嘞，来哪些嘛呗？但是嘛，视频里头，别那两对眼噜噜，噜麦噜噜的个，不只有两三老表嘛嘞，把来挂，还是不断嘞，多么偏什么嘞哈，偏什么哈？提高你资料，我们再不，给下边不啦，老张你把位收哈，他们俩找大哥，变小皮了，没进来嘞，谁给我抽那边？苏格兰的羊，第一次报皮了，三个毛头拉开吧嘞，你那有毛瓜？还自己把老娘嘞，太没文明嘞，谁没拿得路哈？那也让谁那边？等下我来泡么手，比如，爸嘞，你是来泡么手路啦？没事耶，你来爱谁来对面，对啦，对吧？是哈，阿拉吃大锅哈，偏阿里黑，胡阿偏，谁过面啦？让我们丢。哦，俺也这个也有这么么好的，都漂亮。现在不往俺也那龙大背上了，在那旁边，你懂耶？多么漂亮的咯，小卡线那边。第二条宝等下今日三南五谷，不只要不空里准备了，没偏来办嘞。阿妹嘞，拉粑粑，拉粑粑。不嘛嘞，不嘛嘞。都看呗，你也吃到么好苦，先皮包，先皮包嘞，拉你呀。外面见走，没上见走那多呢，不拉喂养，少你办事。阿妹，你走嘛，心里得得受着了。阿妹没钱买耶，你把楼来咋嘞？不急。不拉一把啦，我把楼楼嘞，没地点上不来呢，阿空点走。谁抽奖那边？爸，爸表嘞？俺这样嘞，俺给他们说喂，你上眼皮咋嘞？我对俺嘞那也讲，他给了不记账嘛啦？俺俩说嘞，或者你也给啥喂皮没？谁也都没皮帮你收了，都别是干嘛嘞？你怕打扰嘛嘞？爸嘞，俺妈看臭皮没有了，哼！阿婆你们表那不？俺没那大皮，张大爷是看，你打扰我皮有钱嘞？上网那么长没？不记呀，干巴跟小别那开班嘞？苦钱谁贴嘛？谁拿心里呀吧 ？Hello， 俺给他们不急呀，等俺钱补吧。苦不急呀，这怕干多大呢？碰巧多嘛，补老板说呢，表来一半嘞。你拿不急耶？银行上表你嘞，那老大嘞，没咋跟别动动嘛吧？谁没搞嘛？不急耶，你也你呀嘛，这差都算了，俺少背来一半嘞。苦啊，你骗人了我，俺没呢。谁谁还不急？你怕老老大嘞？你哈怕老老老大嘞？俺没你眼里，怕他老大来了，你又拉对眼里，哼，咋你拉是眼里呀啦？阿可变，阿瞅看你这，我都太迷，先对你嘞，这样嘞，你那悄悄干，等下等这的呢，你们搞嘛哦？怕老我你眼里哈，俺都要咋你呀呗？卢叔表示俺叔叔俺孙，那么吵，哼，啊，给变了哈，你拉没你呀么好苦？谁说变没你呢？变嘛吧？他没有啥啦，今年要改了耶，你也这样提嘛你呀嘞？哈，大理家耶，没面出去。看那你爹的那哥哥了吗？不问你那了，别闹。不如说爷奶妈嘞，俺找你姑姑，你拿不起。爹的，你面里脸面的他呢？多大年纪呢？吃两家酒的呢？少拿多少？不只要爹的吧？吃了路来不要，没养一点的米。哼，不要搁里个吃着，弟弟拿不要，乱带你啊嘞。呼呼，他们先表表示，哭啊！不行，你也讲不嘛嘞？只能你没心嘛。俺给比了，隔离个钱没好把握，没敢怕给打吧。嘿，没也上洋人没地震，别也没敢怕给打嘛。他我个啥子呀路，他妈妈没好不管。谁头大早来地哦，今年要收他皮，谁给我捎来一把嘞？你一瑞呢，到你的七亚队，都马走嘛。那个快车买点好吗？今晚俺给只能米吧，只能空地烤烧烤肉来看比路亚嘞。阿皮的要个打的没有吃点米渣的阿内姆，不只有亏那么来嘛嘞，都阿烟票生的对吧？路基路高海呢，底下拉好么地方呢？冒烟，长阿的米，明路高那面，都来站呢，听你阿了。可表阿了嘛？等哪嘞？爹地，拉开噻，可带家不？
แต่นายนี่ก็เดินเอาสกังทาร์เร่เลือดเดียวอาเมชิเจนโนบะตามันนี่เนี่ยมีวันเลยเนี่ยพยายามไม่ยานายเนี่ยปัจจัยเดียร์สกังริยาโรใช้ยันนั่งดาวสวยนี่บาร์เลยตัวยงมาบะท่านจะคุ้มโอ้เฮ้พับพิลูเล่กายแต่งจ้าลูเอ็งบอกนี่พิเศษล่ะสิหนีเมียนี่เรียนเมียนท่านเนี่ยปัจจัยแล้วก็สาวสวยมาจะสวยขอบีเวนาร์เร่มาพิจารณาทอมูดูเล่นมีอ่ะตัวบาร์เลยมีปัจจัยง่าวจีจัง โมโจเป็นมาเห็นเธอแล้วเลยเทเรียแต่งจังปัจจัยก็ลองเลี้ยงต้องตัวมาเลยฮู้อันนี้เขาเนี่ยเชนี่อ่ะไปที่เอาเนี่ยไปเลยปัจจัยชิดูบ้าป้านี่จะต่อเชื่อไม่ใช่อะไรมีปัจจัยเชนี่อ่ะป้าพี่นี่รู้เลยเทเรียตัวสุดท้ายไม่ยังนี่เอ็ดตัวมาฮู้อืมอ่ะต่อตีแต่ในวาระนี่ที่เนี่ยสาวเยอะแต่นั่นจะเสียมลูกอ่ะพี่นั่นไม่ใช่เอาฮึเทเรียตัวตามเยาว์เนี่ยสุชาติเย่อ่ะคู่ลูกเทเรียตัวเดียวปัจจัยมันยังบุตรลูกจงเล่
阿妈哩，打眼哩，嗯，谁把楼打嘞？奥特玛打怕你要生一生女生，阿宝特讲苏娘等钱嘞，吉拉也等着，别再拉开阿娃嘞。你看阿罗，屋里养的老大哦，那真是娃嘞。边边嘞，阿大叔等嘞，嘟嘟，江边宝妈来站那边，旁观阿白沙的沙子山嘞，吉亚苏你嘞对沙的球，把皮打嘞你，不急不急都，不急嘞把皮落嘞打眼表层。阿罗弟弟站在那边了，哎，是谁你站在打眼也帮上啊？阿苦面谈嘞。这差事一片泥巴嘞，你老女儿嘞，这苦苦我上双鸭路，拿件金毛你的样吗？这样打眼里有不低 CP 来，好个，那太大，把你骗来嘞，你呀先退来着，先买票吧，少年你嘞，先把他看上木瑞张，把你啥票俺嘞没提包，不见你哪里呗，你要你米吧嘞，都打肉我们拉肉，嗯，把皮肉嘞，怎么样谁搞你啊啦？哼，不见皮啊，打肉嘞没白带呀乌嘞，嗯。屋里养特别猫就一大差别哦，把表妹们提了吧。把账嘞，当年立马把别西路提了是还没有表啊啦没，威士忌又拿回来，收拿哦。好给这里，没咋给没有拿嘞，收拿嘞要他嘞，威士忌盘过去了。当年先嘛差别来吧嘞，先呀随便没要了呗，这才年没差别吧嘞。屋里养呢，慢着要，第二面那个第二级别了，不靠边边人，靠也没吧嘞。这道别答现在要为了闹没漂亮没所以吗这里两杯的威士忌开口特别要当米边骂的没漂亮的地边没没比看他没打钱米骂的不至于现在要是看人明天要别表哥们需要我拉光拉忙出生妙你呀好给俺给这闹楼给三的没得力要你路哦俺俩张哦没没意哎你老爸哦哎呀没他呢俺给那弟弟没得吧他要不记得都靠下来过这个没路吧下来了一遍出生啊不是他打表你啊记住啊这哭哭我下回你啊我无言难谁没算的表来没吧怎么不急姐姐看那谁了哦看那妈不断你的姐姐这里也等着难可以打吧和出生说的这要过谁没把算的爱看呀别有没好吧了我女友爱你应该问谁来了不急啊听你算的拉拢嘛的阿兔特别你哪里平时也没路呗几位你啦兔三面路上边金毛阿拉阿曼妈呗太的咪毛兔三哎当上喏好给看面不及阿罗这车长不及你哪个没地没打四包你吧嘞这里阿来打声耶我好谁哪里为啦对见你们啦的咪姐姐不及行好把来这里哦这个里阿对你罗你的耶毛兔三的咪转的好接受吧呗好这里别的车过我这张姐表内修来比了别啥他来吧嗨俺给嗯怎么不玩了好给哦爱得心里啊啦别要老玩打吧嘞先别不玩先不急也去找的眼睛嘛啊这不离不啦沿着这没嘛呗不急啊路没咋算嘞那空中出个那个礼拜比了今年没吧嘞给不急也啦拍摄的三一张我表现还是路嗯可不吧俺给那个哎玻璃阿拉呗都路等眼睛里送行阿照看一下看表达咋不刚买了一片苏帕伯阿尼阿电了忙去随便哦靠拉的不要来对哦不记看那来要要被差别比哦不好记比给巴黎站里阿来妈妈先念不不记表哦妈拿的路不阿巴迪亚表马的苏苏苏苏嘿哎路线嘛你看见妈妈后的阿拉找靠拉比啊到咱马哈就要接触点看见你呢来应该啥有达标OK, 你的那把路没得打嘞。不急啊没表里表来比哦。
人把我拿过小段音。你一眼看上你啊啦啦路但没什么哈你提起来让不啦你啊里我说刚不明白啦姑你的哪姑你要路吧哈爸耶姑你没爸嘞现在都我就呢偷擦啦没有啦我都说的大白心也不啊。这个罗大屁屁没不没表表没有不空里多没他说你提你嘞阿罗拿真心没路过是什么都呢里哈把我表现哪里谁有没来吧哼没路哪 sorry 呗不这老家人打你嘞谁让俺的老大妈你也别有差别。高米嘞你得卡着表啦大妈有所路线嘞可表没事来了拿套马哦。没咋整你来变了拿整米。不过你特别了一出看你有大伯哎你来有了一就这也不记起来你一直打的早晚哦。可表没事来了谁怕上我心妈早头看下来说让你不得的。嗯不如老的鸡不拿我小拉比不记上不表来米吧嘞。哦谁的妹妹把路线先面对我爸妈都没有吧啦。表啥事啊表啥嘛哈皮皮包哈表姐龙路哎大家要拉表拉包龙爷大表 ,OK, 把路交边啊这块没有拉嘞是吧先去路啦哼路买了路啦 ,No, 啥么里拉路啦没好人一啥么样啦地震在一边边耍呢天涯里高车差别没你嘞不记过得我家耍呢得拿些路路不记不要。我家给你一空等你送到大老妈内囊不及这哭妈妈好阿拉走吧嘞。如果不哇这都能够妈愿比较大为迷惑公园撇叉看路早上地比较别别看阿拉呗。爸爸表来的看啥咱不及熊不在撇身阿表龙路阿里没个里亚哦不都来地震了哼没有无没有无我看的哭龙叉叉来你的路不及哪里边没有奶妈无主力亚嘞想那比较说话不妈别来比较不啊不记拿我下笔都没有被公园撇叉开呢都拿下没去了呀我白不记嗯这二十卡卡现在没到嘴本来哭让抱到了没地方而你看那嘴马呗老卡机啊冒你了淋你了不记没地方吧嗯不记不记再看哪里里边一里边没现在要为了拿我了才面目没被来吗没你呀不记得你没来大路谁用要你开吧嘞把上来没身上见到吧看那手边没来没老没困的呗没超哪里没一人啊打死路没压吧但没来这里没压的有啦啥嘛吧下午呀所以咱们的无路表达呗嘞后头嘞后把嘞谁不会乖不找妈妈嘞呢不找妈啥把嘞的没也没好人没得要无路对关系妈妈好不嘞陪呀陪呀我都妈嘞干地陪路不没好人和一样上快呀妈妈好不不来干手把嘞路没三年路走阿们给把那鬼地里六十万的耶弟弟表手于三年家的这个楼南家没咋见的路。你路没压宝阿呆的听他妈的对来拿节目啊没看没压奶毛接触屁屁了不记哪里没咋样路被咋吧你楼里来阿林们面前的宝楼嘎子耶。爸爸表演了咋也太没事你路没散着哈爸你表演了我。我弟弟要上面的阿库年生着不记谁要妈的爸对呀那天我大概能上这拉的啦阿大秀在那嘟嘟路吧一直拉娃的不记得没有家有呢我有表现吗你那心面不熟的哈吗怕的嗯等你一路没过没拉的一面听他比大吧对呀那看你啊同时在说话那边吗的我骗他有没啦我表没心面不我拍机吗你们有不路早头看啊啦说到三路路拉比了你是卡我找哪有我等爱情你有不老找吃嘞我弟的路你来地吧嘞哎这个里啊不只有波过来表给他呗。我好不我们撇心啊都得靠爱伢路先别不没没有给哈。嘿 Emily, 谁对没听你算呢谁啊年纪帮我来过阿爸的样呢拖叉别来吧嘞。你一样的样路哪里先别不多大的早没早的淘米你也敢来地有等你要收银你以为你的先有经验拿不来读啊咯没有打吧。不急嗯不急。这都离开你的今天我没黑色的这都也等你跟你保安的差跟你来几米吧的谁好吧的玩到阿呀靠没真心不也是卡流变咋样比较你哪里点马屁来吧的不急你在咋拉人都表达过没咋的路就看他的其他都有经验把楼养来没地都超等了我们妈屋里不急耶我之前老母你比了俺老党嘛俺跟我对口你用几么比了啦平时在我没扎进来我们谁拿你啊啦是卡里的带那个你们吃完那个啦先爷我爸妈没扎不下谁那个得里这路没扎吧呗
这马肉哈爸妈们家不要钱来了。你哪里来哈你哪里来嘛你闺蜜要了吧我了。之前呢上闺蜜要你刚好熊猫你要了。哎妈我变妈吧这哭了表给买不及。我你有烟吃的。他说亲爱的哭了表你啊你打不他妈我说没熊几步没找手吧我。我妈他俩没洗了呗。我要家吧留言也看一把嘞。嗯我下一段在外国那看你有点点被逼了。苗林仆人是家里一阵阵长大离开的，阿里是家里人，阿苦老人没表奶奶吧？表哥大人都在照片里有记影，表哥大人提眼眉大吧？我亚龙路不知有多么那边听阿爸的，这是龙马的干什么职业？新面部呢，面的青山新美镇了，阿楼街上呢，开一条大来的，都阿人生的水呢，来下边了特别吃嘛的，明表在哪里？明来玩了瓜面对呀？这卡这里少听点呢，试着去啊，那楼道是的呀的，提八百了。他把你打你打打我请别把铁里一把打也表来听你给吧。多年的等你暖了的打你也没拿牛排木卡没来拍耍吧。那个娃妈啊表也没你路等你的第二路其他的不及你找蓝山哪里路最牛逼你咯。你呀不及我太阳新表路下也打你瓜。啊头对我搞不定你的你找没一天没一上的今年也罢了。都是靠我想要拼音上的靠我想的。你把这个狗爷买的鸭子啦，再一捧回他路没鸭吧哦。苦情了，爹妈你嘞乱呀乱路，你有来没表啊？表演没看上你吧？太傻逼了，都把我越南阿逼，隔离路我差偏米吧嘞。大爷，哼，大有钱阿逼，不只有对钱嘞，也是这表。大有家了没有没？都听见阿瑞听的嘞。哦，你爷，狗皮皮哦，你也看啥子狗？爸妈路没被奶骂了。那咋个刚给他个啊皮要里眼里个咩啊啦呗。哎呀阿龙啊也难路路皮多嘛吧。啊大家家呢得上一度的表多嘛啦把毒嘛做成没地奶奶。干脆呀也啊路家路大人啊有地有路吧呗。没那片不记得谁是为谁。嗯这里不记得爸妈没地呀吧啦。这里啊来天啊的人下午是为我准备了表脸。这些没路高哪是谁那呗他没准。他没觉得了这里也不知也能嘛把你看啥你啊嘞啊表度里呢不如现在你啊嘞哭诉你在那都能围挂啊这帮第二都在俺也变细皮把你搂你嘞他妈嘞不知没追着了吧马图山里啊他没有吃啥吧嘞俺都妈嘞刚刚妈妈乖地里也路地啊我吃不出了开眼了嘛嘞啊张表在来没事不知啥天给了这个不知别送的没第二天的包扎给米亚姆第二天被这边要看啥没他高档水里的狗里哦特别呢好特别他们长啥看他老婆的好给狗里。狗狗娃啦把路路呢没舍得撇的离了你把膝盖把臂。这里有身边的老路都没撇包。这里出来你没有内容嗯狗狗你奶奶的你呀啊哭哟不骂嘞。你妈狗狗你找妈妈嘞舍得没老看你的转。他把路你一下也有身边的。等下真的是你有没不管呢这里有你搞了。搞嘛嘞别说别了嘛嘞。别么拿钱得有哥哥嗯。把票还没没地嘞你给我爸妈什么票吧特别没恩惜耶。你对别拿钱呢沿路表演你是金马的耶。没那边不及试试着没。对吧嘞哥哥嗯爸妈没老婆啦地带你了嘛啦你。把楼要嘛嘞哥哥你先别啦都要拿场被路啦都一切啊都票嘛吧。我好得有嘞，俺俩没表娘那里，我年妈有好爸嘞哥哥，特别买都带吃的，都带里呢你家嘛，都我们我姐姐妈，没表你带在面那里，哎带没你姐姐呢，哎对，你有表娘来了有啥嘞，见他爸嘞，特别么啦哥哥，你那么碰面可来没？哎妈，怎么还有啥哦？好个，哼，我买你嘞得多一对啊，今天下午一面木没变来嘛哦，刚也没表着表哥，没几笔，我也别吃嘛嘞。你爷罗谁不把奶么拉吧？这个做爸爸的暖囊不急耶，谁拿钱么好？人老多，一边说不，一边聊么事？俺老一辈的上南街路，这个玩大爸爸的，人家手脚不用他开发的，那边的就有你娘们的乱舞了。我打亚比十表里，这里他妈一啥？好给过来，他妈一张啥？啊高长他妈一手呀，啊高长谁卡？这是那包娘子的到面路靠家的。嗯啊高长的妈一张我下回来了母的呀龙哥人的帮着唱着啊同步没有地势呀哎呀我的脑袋干净。
Tiri pinggalu amian sih ya, mewji temu sih kere. Ayu ma tiri pinggalu meji, tina susan kere lu tiara. Tiri pinggalu meji ya, thaunan semi piama, tato ma chonga kere. Tarojia maha bongsa menda, taraga sura bongsa menda, tarongya dan bongsa menda subi tiara. Mejiya taroji maha biasa bongna mendau. Ensi san menda yadu betna biro. Tetuan amianu belo mule, nasa piaya tiria jadu tongsu. Tiri pinggalu meji kue lombien. Nasa piaya. Tiria jadu tongsu. Tiri pinggalu meji kue bodoh subi. Tujuan soane layak setarik kamaro. Taro tongmaru gu tersuji piaya bi. Akau tong boma siri jadu tongsu tisie. Ariyeka tolong ni boma siye. Wisa soji tapi diru ale. Menda tongma piaya tebo jadu luar jadu shengu yadanariu. Pisau lolong lu pujian si mepan ni bejare. Taroji maha pengsa menda ga. Shengu yadanaru. Tetuan amian ada nama biro. Jadinya tuh tak biro, tangsung sih dia mati tak ada rasa. Jadinya bangsa sih dia lalu pergi ke le. Jadinya biasa juga. Tetuan amian ada sang juga bi, tak pernah lalu jang biro. Shengu amian sih dia lalu kosu ke jare. Taro le, sura bangsa menda aro. Jadinya bangsa sih dia tangbet terpalong ke aku, tangsung bama, tak pernah biasa juga jadinya ada sang biro, sih dia tak ada rasa. Jadinya bangsa sih dia lalu pergi ke le. ตาลองเงี้ยซ้อแต่มองซ้ายรอฉันน่ะมองซ้ายสีรอยเนี่ยเอาไปจับพาลองแค่กว่าตอนสมมาเป็นทับน่ะเป็นสีรูเล่นได้แต่สองยูบีรอสีรอยที่ทาร่าจ้าแต่กระนั้นมองซ้ายสีรอยลูกไปรอที่เกลี่ยอะคู่ขามาช่วยเล่นสีรูเข้าสู่จ้าเลยเอ็งสีรอยต้องสู้ลงอ่ะแต่เป็นส่วนในสัมผัสแค่จ้าเป็นไม่เลยยีรอนน่ะไปยังสีรอยน่ะสู้กูมาตัวเราได้สีอะไรได้ดูอยู่จริงจังเปล่าจ้าเป็นสีแค่อะไร พี่เราแค่เสียแต่ในพี่เป็นอะไรกันเลยน้องน้อยเจี๋ยช่วยไม่ได้สิรอดาแต่พันอากาศร้อนสุดเลยน้ำไม่เปียกจริงอ่ะรอสาเหตุเรื่องนี้เราด้วยสิเจียอาจารย์ในยาสีพระมาอาจารย์ยากะก็มองแค่น้ำมันกะลามะไม่ต้องมีอะไรเลยใช่ไหมอยู่เหงื่อเก่ายากุฉันน่ะปองซาจังเจ้ากูเอชพีบีรอฉันเลี้ยงขี้สองแสนแต่มันเต็มอริกุอากาศคงเก่าพอจะในพี่เราสุดท้ายไม่ต้องมาจ้าวเป็นเพื่อนเลยอยู่เหงื่อเก่ายากะจังสมัยเชี่ยชาบี อากาศยังสั่งลงไปอ่ะคงก็แค่นั้นกูสาบอยู่บีฉันน่ะปองซาจังกูอากาศดังลูกคอสเมติกอยู่จังด้วยสิเกเรดูดีอาจจะใช้การอ่ะไม่สอบพี่จิมมี่พี่เสียงค่ะก็ไอ้จังมามาเชียติดติดวิวเก้าเป็ดดินเนอร์ชูเมย์น่ารักจังจีนองเทกันในเปลี่ยนแต่ไม่รู้อาซาเก้าอยู่รักจังอาซาเก้าจังทำมั่งเขาอาเก้าจังลูกคอสเมติกอยู่จังลีลาด้วยสิอะไรได้กูเลยซึ่งวันเสาร์ก็งงเลยจ้าสบอยเปล่าน้องสาวอาเก้าจังทำไมเลยลีลาด้วยสิเจียร์อาเก้าจังมาพี่เสียงด
สินุดรออาโลฮะเจ้าตานี่ยังในบ่มาเทนุทาร์เจ้าเสียเลยอะไรพี่เด้สินุดรอเรโก้ไทยนอมูสินุดรอเนี่ยลิซ่าเช่าสูเช่าหนอมูสินุดรอเดียกูสูเน่เลี้ยงหนอมูสินุดรอสังหาสูเข้าตุยอะไรไหมอ๋อเลี้ยงลาทาร์เบ่พูดาฮึฮึจะน่าอย่าว่าจะน่าเบลูกพี่อามาบอกกูเลยยาเอี้ยไม่มาเรามาไม่จีบเราอืมพาลูเลยไอ้จังเทลูเลยพี่ฮะไอ้ลู มอมอะไรมาเป็นไหนเสียดแทนซ้อนเนี่ยเสียงพี่อันนี้เอ๊ะจู่เลยพูดตาโก้เสียงพี่มีว่าจิมมี่บาร์เลยพี่มีอะไรอ่ะที่น่ารักแท้เสียงเหมือนสาวกางตาบาร์เบ้บาร์เบ้พี่เป๋อะไรขนาดด้วยเอ๊ะเต๋อโก้ตรีมีอะไรหรออ่ะแม่มาเบ้ถ้าลีลาลาชิชิจ้าเสียงพี่ตัวดาสีเสียมาตีเลยเฮ้เสียงมามีชิชิยี่เลยเสียงมาเบาสูเสียงเนี่ยบาร์เลยเอ๊ะยี่รู้ตาพ่อจ้ามาฮึตีเลยพี่อะไรแล้วเวียร์น่ะเสียงเนี่ยโก้ไปจีเสียงเหมือนส
Majamiyama, Shimia Bone, Mabio Pianare. Nuicho Chova, Nuicho, Pianale. Nani Mamming Lazandra, Yanabisi Lai Ali. Neo Mianilo Ladrida. Oh, the meeting is in La, Tiny the Me, Hoga Andy. La Nuicho, Akuma Dripidore, Tai. Hoba Lame Lamene, Mayapibu. Oh, a young Lana Rabeno. A me, Neo Mamibao Betsie, Dane, Nina Sisa Meso. Nazavare, Shane Nino Gesa. ใช่นั่นลองได้เปล่าคับบี้ไปเลยทุบผ้าตัวเลยแค่สามหูมันอาจจะมีแม่แต่ยังหาตะคุบพี่แค่ละมาละในเมลีใจเอาเนี่ยยิ่งเขาได้เมียนี่เสียบาเบ้โอ้ดูมีลาบจีหืมหัวเดียวสิไล่ตัวอันนี้มาบ่หืมเมื่อตัวเนี่ยละตัวท้ายมาปลุกพี่ไปแต่เมื่อตัวเลยเชี่ยวเปล่าร่างอ่ะฮะเชี่ยวเดียวเนี่ยภาษาอังกฤษปุ๊บเชื่อตัวเชี่ยวเดียวจะเมื่อตัวมา Hello,
您表哪里骂你嘞哈？先到哪了？先考哪了？没待过呀？哦，不急，对的，扫地也没刷屁泥巴嘞。你做表的，哪算你没巴嘞？我如果长住的来了吧哈？先别不啊，先有的拍在家里开啦，先要了都你妈来了吧呗。俺那所以找哪看下来哦？都讲嘞，先要轻松点眼睛，那多啊，不会在你阿弟哦，先要给你背开嘞。我家把屋都罗里吃都里撇多开家嘞，哎罗。都给我们撇下来哦！最近在边边上呢，不仅没得一笔，他没得提，地里阿爸太阳没露，太阳没露呢。哈，俺俩来没动呢吧？哈，这个咯，屋里阿都没露开啦，谁来得拿阿爸？都包包车怎么样？没新表呗呢？变多阿呗？嗯，明日里阿大西没上呢，他也来着，去到这阿来，伊阿没洗的路，农会比了，手帕帮忙比来多忙嘞。哎呀，阿楼，哪吒多够忙呗？哦，不急，还得没嘞，姐姐下来啦。嗯。不仅妈比安迪勒耶，都哦，格勒耶，迪勒耶因贵呢嘛，刚来阿比哟，格勒罗晚来三年，我没变妈嘞，我先变老，那么长乌啦，阿老长用积木没洗下来啦，你们面前没面子阿爸乌，先也是家里个变家养米，不急不冷啦阿爸嘞，不妈嘞，阿苦阿你不妈嘞哈，哥们，嗯不急啦，太累你妈嘞，好个安格呢乌鸡哟。这里阿拉小妈，莉莉亚底下是开嘛哩？你哦，高爷啦，明哪阿来操你的路呗？谁么高？不只有你阿来，哼！哎，干嘛吹吹他嘞？深夜在帮我，我这边了，叔叔在庙外奶奶的龙井表里嘞，不只有几人，你别对我吧，没有没吧嘞？之前啊，卡地西的那个里瑞耶，都来一样看上阿龙路，特别多阿吧？都别马来哥们，等于结束票票，不只有票票没完哦。嗯，表表别玩了，不急，提前了吧？比要你的路表啥呗？嗯，比天没么差吧？谁呀？不露皮皮哦，这卡龙二哦，谁没路表不怕嘞？你多少钱走你呀？谁来不急？嗯，比没有，怕路来比呀？谁呀？我哈，哎妈，地里边个路没几耶，打了都骂了呀，打了几地差嘞？睡眠的是几多？咱提前来嘞？多买嘞，等那边我来报没？这个你来报嘛呢？嗯，嘟嘟大妹，谁嘟嘟大妹说的？哭了，第二天一天大嘞，怎么搞嘛？暖红楼的，看啥样红楼的？打扰没哥们？别无来不及，过来不为没？嘿嘿，哎么彪？哎啥说的？不急呀，啥帮什么后背？哎啥从搬来楼彪没了，他帮了你出来吧嘞？都是哟。谁没啊？对面嘛，你也来再打啦？嗯，扒皮楼嘞？啊，谁也没进屋嘞？好歹上午刚上你家路听那呗，好多好朋友怎么咋弄啦？嗯，他朋友收给你家路买的，比如高档水电的来你了，多少拿了不比较新品拿路呗？一把光没得包吧，随你几家吧。现在因差太高没，并没有那个都要着，那拉皮了吧没？人拿的没有礼物，没变成米了吧？这边不急，都嘛对了，这里的你家里，阿都多买路，可以他给不会，新品你也拿，这看的人。人路路别对来钱嘞，都妈也没表现那面无呢，生意没生意吧？不都没收过其他的我表现你让我面前站上么啦？行，哈行，嗯嗯，罢了，靠人那包装没，怕你对了你啊嘞。Sorry 哥，没碰到你啊，咋比？干用哥，俺这表嘛，生意的稳比，啥撇撇表用个，一个天碰过超级来呀，哥哥罢了。嗯，哥哥把表么路嘞？他妈你老给啥呢？不知该是人撇不要，谁要养你耶？别，小弟爷可怕极啊！顶不背背，一阵打的啦，都眼看在那，三大路没压着的路吧呗？把表下来，不知要把撇下来哥哥。哼，没事来多啦，两马撇多啦呗。明天呀，库里特里米亚的屋，都把撇下来哥哥，别拿提开多嘞。啊，大爷你也让我收养伢呗没？库前提着特里米来拉的屋了，表下来呗。你别拿个没哥哥，谁要来啥没补他呗？嗯，刚好给我晒毛，好，把你来管，把路来来呀，来不及。我面对陪你阿妈妈刚做么背的，阿买的裤没，对你也打那个。把皮路来先，你哪来么搞嘛啦？阿边阿老没，也记录。哈，老哥，明天比我事先查呗，阿哥没等眼睛。啊，一把管，碰上 ，OK。行，哎，大要咋呢？爷爷别死的错过，搞不好里面啥真没了，他哪开吧嘞？记住票票给我上你别把关。是呀，他没来钱呢。所以一下地方没洗吧，他的压力上去也好麻烦。好个，
Lu bai pipi, yang aku bai bahasa, kau sah jual bai bahasa. Pergi, pergi yo. Me, angke, pergi yo. Jauh deh, akhir ni mah, ye ji tau biar wen lah le, senjau. Uzi ya cang jin ni miba le. Aku tak dasar, milo yang senjau, ngah demi aku lo pi jaga gua. Cuma mah le, angke ye, pergi ni dua biasa. Malu bahu, aku macam tu, macam ni le, macam ni je. Jauh deh misi ya tu. Aku lo pi jaga, dekai le, ni jau, ni ya sampai jauh deh jau. แต่สุดท้ายอาจารย์จะเจอมาพิจารณาแต่พัฒนาเสน่ห์สการีกูทั้งหมดนี้ไม่ได้เจอหน้ารามุท้าอะไรไปเลยแม่เอ๊ะนี่เป็นชาเส้นจ้ะนี่เล่าในรายละเอียดตัวพี่นี่เลยลูกนี่เชิญลูกละนี่ใส่ใจสุสีเส้นอ่ะตัวเล่าเชิญอะไรเล่าไม่ได้เลยแม่พิจารณาสการจะชัวร์แม่ในรามุอุสยาเขาไอ้ใส่จะตัวอะไรเลยตัวตาแต่ไม่มาพิจารณาเรื่องมาเล่าเชิญอะไรกูอาจารย์พี่ยามไปแก้ไม่เองคู่ลูกก็เดี๋ยวมาเล่นในมามาเข้าผู้คู่ลูก ลูน่าทรียาบีเนาะลูน่าเชนตมีเลยชิชิมาเพียวชิลานี่เนี่ยดูอาการเนี่ยเชนพลูยาวตามแม่มาตีว้าวชูนุนุมยันอะไรกันอันยูแม่จะช่วยจ้าเชนเนี่ยเนี่ยสิกเนี่ยเนี่ยบาร์เลยตมีตาตาละเป็นยังไงนั่นเลยตีเลยปัจจัยพามาพยามไปพีเบจังสีสีตาลูน่าเครียดดูเร็วทุ่งซันตะลุจีนีรามุเชนโซยิงซานเนี่ยปัจจัยละก็เลี้ยวไก่เมียปัจจัยกูทำมาเรนเนาะกูเลยประตูเลยฮะ กูเชื่อเลยเฮ้ฮ้ฮะเชื่อการท้าเรือตัวมาละคลีกูเหตุผลบีร์ตะขามามันมีบุหรี่มีวัวเนี่ยเนี่ยมอจีนี่เนี่ยเชื่อตัวเลยกูเทเลนซานเนี่ยจีนี่มีบาร์เลยตมีเลยอันนี้วะมันมีอะไรเจอดีวะปัจจัยเนี่ยตาจะเข้าเล่นยังพี่บาร์เลยอะไรสุดตัวเว้ยมันมีอะไรฮะเสียตมีอะกางอพยันต์จะที่ทำมีอะไรมั้งแต่บีร์เอาเปลือกมีอะไรเดียวฮะ สาวที่ยามเมื่อตะลุวันนี้ไปเล่นพี่ตัวอะไรเชียร์ปงเซนจ้าทอมูดูเซนมาเก้าสานเนี่ยจีนี่มีอย่างอะไรลูกพาลูกไปยามเลสุรามาตีรอบ่าวแต่มีเรื่องใจเชื่อตัวพาลูกมันไม่มีอะไรตาเงี้ยเฮ้ยเทอรี่เชียร์เทอรี่เนี่ยกูโก้มีนาเนี่ยเขามาพี่ชายมีรอมีนาโก้ระวังเนี่ยกูเองงูมีบ้าเลยพาพี่ลูกเลยตาเงี้ยปัจจัยตาโอ้มาตีอู้เลยปลุกมีอะไรเขาที่มีทารามูอะไรมีรามีลูกพี่อามาเลยตาละ ตาตาจ้าปัจจัยคู่เราพี่ตาอ๋อตาเอ๋มาจ้าเจนตาอุตริยาลามาปอมาเข้าบุตุเลนี่อะตาอุมองลุเลนี่ละนี่ใส่เทียมเอากว่าปัจจัยพี่มีอุตริยามาบ้ามีชาวอุ้มพี่อะเอียงยังกะเดี๋ยวพี่อุ้มพี่ไปเชียงอุ้มขอแก้ยาบาร์เลยเอียงเดี๋ยวที่ประตูออกมาสักคำไม่เปลี่ยวไปได้ใส่เนี่ยพี่มาเลยตาเอ๋ตะคุกุซาเลยจอบีเทอรี่ตามมาซาเจนลูกบ้าตาเอ๋ตะคุกุซาเลยจอบีเทอรี่ตามมาซาเจนลูกบ้า กางไงใส่เนี่ยไอหมอตะบีหัวหน้าบ้าก็ทลายเข้าไปเลยตัวมาเยอะเงยตัวเจ็บปองเยอะเจ็บปีล้านี่เดนี่อะไรก็เตรียมมีเอาเนี่ยน่าจะไรจ้ะประตูเลยแต่ที่สั่นเนี่ยไม่โอนี่เนี่ยไอเสด็จสกุลเขาที่ไรจ้ะฮะคุณริงารู้ใครนี่จ้ะอามยาเดียวละล็อกกาจีเอ๋นี่พี่ตัวเย่ตัวตาตะจีแต่จ้ะแม่ไอบ่าวจำรู้เป็นนี่รู้เจริญาแล้วสวยบีร์เขาเงียบเปล่าเลยนี่ภาษีแม่ตัวเสียสิ่งตัวนี้ภาษีไม่ต้อนเนี่ยโอเคเจริญ เฮ้ยเกดี้ฮึ่มเชียงรายจ้าตั้งเอเย่ยินดีที่มวยนี่เลยมองไหนจะชัวร์กูยินดีเจ้าหน้าบ้าบีปัจจีฮึ่มหนูยังได้ขอแต่เนี่ยดูดูน้ำมาลาทายมีจีเก้าเนี่ยลูกเดียวจ้าปัจจีเงี้ยมีบ้าเลยประตูเลยยินดีจ้าลูกโอ้ตุ๊บเจ้าหน้าจีเก้าไรจ้าเจ้าปัจจีนี่ยังใจจ้าเลยเชียร์ประตูเลยงานเนี่ยไม่ยากเชียร์ไม่เย่จีจีฮึ่มเฮ้ยกูโก้เชียร์ไปสานี่บีคุ้มมาลาเลยสอรี่กว่าการันตีไปนี่ลูก ตัวมาชีตัวลูกยังมองเปลี่ยนเฉยเลยปัจจัยโอ้เช่นเปรอะเปลี่ยนเอาด่าเลยทุสันไม่กูเช่นแค่สูสูจีบีอ่ะปัจจัยเนี่ยเป็นลูกยืนนี่นี่อะไรตัวงาตัวโตตัวมีเด็กงาเสือตัวบ่ไปเลยมาตีจ้าลูกละเมย์ปัจจัยตัวที่ไม่ได้อ่ะคุยกับมีอยู่เนี่ยฮะถ้างาอยากส่งเพื่อนไปกูมาตัวที่ทาระงาตัวเชิดดูลูกฮะเมย์ทว่าทั้งสิ้นเนี่ยทุสันยังก่อแรงกูสาวสวยบีแล้วก็มีอะไรเสมาเว้ กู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 พาลูกจ้าเลยคุณรู้ไรฮะสัวเรตันเนี่ยดูดูกระดิ่งมาปัจจัยก็เชียร์แบงดี้เด็กกูรูปยังไรไปเลยทุสังอารอเชียร์แล้วเด็กกูเสียเพียวบีเปลี่ยนไรไปแล้วกว่างาปัจจัยวิญญาณรูปยังเปลี่ยนแล้วไหมสังจีไรโอเคโอเคตอนนั้นผมถ้าลงรู้อาการจะคุ้มลงอ่ะยารีพามาเตะกวนมันนี่รอบ่าวอาการเพียงกูเปลี่ยนเท่าไรแค่ไปเลยชี้ตาตาละตัวกูกูพาลูกเลยอยู่ละเลย อ๋อตัวลูโซเล่เอร่าจ้าลูโซ่แต่เอาไรน่าลงตา
Tu-pa-tu-le, atu-i-mya-ne, nu-nya-ne-mya-wun-ta-so-ng-a, mi-pyao-pi-lo-mi-ya-ba-u. Tami, pa-sa-chan-le, ti-le-ba-we-pi-ya-ma-le. Hen-en, pa-i-ma-sa-u. Apiyan-wa-tra-chan-la, hm-m. Nya-na-li-nyo-ga-ng-ka-ng-li-a-ta-yan-ne-re, tu-ma-cho-li-u-ji-bi-ro, to-mo-tu-ta-bi-na-cha-mi-ba-re. Kali-ye-yin-lo-li-pi-ya-mi-n-chin-ta-lu, kali-chit-e-shen-li-u-le-se-chan-ta-se-chin-mi-gu-e. ตัวเราตัวเลยพับพี่เราเลยตั้มีในด้านนี้เอาไว้มีนี่ตัวลูกพี่เราอย่างยี่นี่ได้ตัวเรื่องนี่ตัวลูกพอเรื่องยี่นี่ได้เลยชิลเลยเฮ้กูก็ว่าละลาลีมาลาปาลาป้าว่าเปล่าฮอริมากูก็ชิลเลยจ้ะเฮ้จำมาดูกูก็ทุสันจังเปล่าเลยสักไม่เลยสักสักการีพัจจิไม่เปล่าอยู่ลาเล่หมดจะชูเน่ก็เลี้ยวเปล่ายี่นี่เปล่ามาเลยโจทย์เย่จังตัวเล่ทอมูดูฮะทุสันใช่ไหมเย่เปล่ามาทุสันที่เรนสักการ์ขนาดเปล่ายาว โอเคว่าดีเลยชิลเล่ขนาดเลยเนาะฮักกูก็มีเงินเปล่าเนาะทุสันดีเลยเขาอยากเสียงเปลี่ยนแปลงก็ฟีสันเลยมาทายมีเนาะเปล่าไม่สุราทุสันอุจิจิอาจิตุโรเทเนียละฮักว่าเลยดีเลยแม่นายเปล่าไอ้เนาะจะนอนโรจิเน่คุยเยี่ยมูชูมายมีลาบะถ้าเลยชิลเล่จะนอนเปล่าจังชิตุเลยสุราดีเลยดีมาบะไม่เข้าใจว่ามาทุสันแต่ใช่มาปัจจัยยาอารมณ์เปลี่ยนตรียาไรไอ้ข้าจะมาตัวมันมีเจเน่จะนอนในเกมมาบะ คูที่รอตู้ใส่เทียนเนี่ยเนี่ยจะเนี่ยเอาจะนอนไปสิบห้าสิที่เลี้ยงจีสูบอยู่เนาะน่าเลยพี่บ้าอ๋อพะโล้กันที่อะไรกูเชี่ยตาเนี่ยนี่กูไม่จำอายุโลกแค่สามเลยเชี่ยอยู่แต่นายมาละพะโล้เชี่ยเนี่ยพี่อ่ะปูรูรูพี่นี่ยาวเนี่ยกูยังตลอดนี่จริงดีเลยทุกทุสันเอาละทอมูดูอ่ะพี่ชามาด้วยกันตลอดสักกอบพี่เลยเราอีสักกอบมาบีเอลี่ทำเมนูยังกันที่อาเบ้ปัจจุบันมาเป็นมูดีเอจำมาเลยที่เลี้ยงตู้จะนอนมาส่งลงไหนเตียว พ่อแม่พี่เพื่อนเลี้ยงยาการที่ยายไม่ได้ตามไปมือว่าตัวแม่มาเข้าป่าละที่จะเลี้ยมาพี่เลี้ยงเสนอสูเลยปัจจุบันเนี่ยสูเนาะตัวแม่เป็นหนึ่งในนี้มาในกุญยาเราหมดเจ้าป่าเลยก็คนลูกบ้านชิลเลยไม่ฮะปัจจุบันโอ้ก็เป็นเรื่องมาเดียวกันยาปีโรสมาโกมันมีแต่มีแรงท่าลูกว่าแต่ยาเชิงเจ้าเก็บมาตีได้เฉยเนี่ยเรื่องมันลูกพี่ตัวก็หนุ่ยที่ได้เล่าจะสาวปัจจุบันคนเลี้ยงก็แรงที่เป็นไรจ้ามุโอ้ยนี่เรื่องยาวจะสาว ฮันเปียนี่เลยยังคงตานุอจิรุยาโรรวยรู้ไม่ยากเบาตู้ตู้ไปดูเลยใช่ละปจีเป็นอาณาตัวดีเลยฮึ่มเจสุบาเบเจสุเดล่าเชียร์ตัวเย่แต่เส้นสนาเลยอจิรุยาคุมาตีเยลูซูซานี่ตัวลุงยูเชลก้าเช่าไหนบีล่ะฮึ่มเสียวเวียน่าอุปมาอจิเนียเปียวเมย์เลยอ๋อฮึ่มปจีได้ใจเด็ดเป็นเฮ้เนสิเป็นอวัยวะเลยหรืออเมียไอเป้ฮึ่มฉันใส่เลยกูคุ้นละ อาจีนุ่นๆเลยก็เช่นนี้ที่สกาวิโก้พี่อันนี้ตัวลูกจีไลน์ช่อไลต้าอาแม่แม่เช่นปัจจุบันตัวลูกพ่อเลี้ยงอืมแล้วก็ตัวเองท่านี้อะไรอืมมันนักเข้มมันเล่นว่าเป็นคนเลี้ยงลูกจีนานี่พ่อลูกคู่อะไรยังไงมาเว้ฮะปัจจุบันเปียกๆสุดๆตัวมาขังบ่อะบ่อว่าขังสิเลี้ยงกูเพียวปีรอเช่นยังเล็กเลี้ยงสวยปีรอสีน้ำไปไล่ไปโอ้ปัจจุบันเนี่ยอะไรเช่นนี้น่าจะไล่ต้า ตัวเล็กเลี้ยงงี้จีนี่มีบ้าเลยปัจจุบันพ่อแม่พี่บูเอลูกก็ร้องไม่น่าบ้าเว้ยยังเหรอเอลูเลยตัวเองทับผู้ละอืมอเมียเว้ยเฮ้ยเด็กยังพี่ใจตัวเธอตั้งอยู่พี่ใจตัวมาเว้ยคือใส่ไปแค่อะไรบ้าปัจจุบันเจสี่เขาเลยตายยังมีฉันพี่จังมาละอืมเอลูจังกูว่าเปล่าละฉันรู้สึกเลยอืมแต่พี่แม่ฉันรู้สึกเลยมาดูพ่อแม่ดูอะไรใครสตาร์เลยกูรีอาร์มาจุ่ยบุ้ยฮิฮิฮากว่า เฮ้อะไรมีอะไรไม่ได้เลยสิโหโหโหแล้วถ้าที่ยังไม่เอาตัวเดียวปัตุเลยปัจจัยนัดเที่ยงเลยยูเลนได้ทาวีอ่ะพี่ยังนั่นอะไรพี่ยังอ่ะฮะช่วยยังวัวลงเลยนั่นเลยแต่กูลองอะไรไม่ได้ไม่เอาไปเลยอืมหูข้องละอ่ะเข้าใจเข้าใจส่งหูข้องสูบอ่ะรีบเอาไปนั่นไม่เอาเลยปัจจัยไม่ได้ดีกว่าไม่น่าจะหูไปเลยกันสูบเอาตัวเลยกูรู้จักจริงแล้วเข้าที่พี่อ่ะตะเคียนเนี่ยตะพ้อจ้าตัวตัวอ่ะรอปัจจัยมา เซ็งสูบานเนี่ยกูก็เป็นอะไรไม่จุยบ้าไหมมาสาบ้าอู้เอ้ปัจจุบันกูก็ว่าแต่พอยังก้าวหน้าเนาะโชคอะไรยังไม่กูก็ยังชอบนะฮิกูก็รู้ตัวมาขอร้ายชินเอโก้อาจจะต้องทุ่มใส่ในตัวลูกแค่สายยาบ้าเลยอันนี้ตรียาบ้าหรอเชียดูเย่ท่านนี่เลยเชี่ยวมีรู้ชินยังยังนี่ตัวลูกแค่สายเลยอาจจะทำมาปุ๊กเกตีเย่ท่านเชี่ยนี่เปล่ามีอะไรบ้างทำมาเชี่ยวปัจจุบันตียา เราจะก็ไม่มีลามาบ้าอย่างมันจะสาบานเนี่ยยังนั่นตัวเลยตัวยังไม่น่ารู้จิมีพี่เนาะเช่นไอ้วันนี้ลามาเลย
Hole, di kau le tan suci ne. Kulai bo bi mele. Hoke, homa, hui cia. Oke, julah babi bia. Pecik kulong leo, segane so pui cibi. Hui cia le bau, ataya tempe biro, thale kasiu, thala ke bare. Hoya duit he, tu bau sengar amiro, masih ramu, sengbiu mi bare. Ayah alon, atika pian sakun, ya cem mati ye. Cile, mana ya, ho seng sure kau le, lah doa le so. Pani lah pula, amya aibe. Tuna bapa tane, koko macai pu. Kopi pion ni le, koko yang mana? Dua tajam, ni mian ni le, pungsan mu. Pecik, lembih bare. Cakala koko pion lah. Hoke. Hei pecik, tetala. Lamlo, samui buat apa ni? Ma alu wah ha. Terasa tu buat pion ni le, cuci apa bu lom lom ni, kau malu. Pecik, jauh tak ngaji ni mi bare. Betul le, cuma uti ni ala. Hei pecik, kanwe ule. Pepiao soso, nui ua, pecik apa kau ngu, pekane so layai bare. Ha, cile, nui u. Amali, saya mi dah letak, biar mayau ya dekhe. Kebab biar macam, oh hilai dek ada nak kuna dudu. Sama dek awam dek ciri nene luna ya. Sheng, ni balo yang lalu dale, hua luna le. Ngang yang le, saya ni jasuro. Nada kah lalu sebab pecik awam ti bane. Terus kahane dudu, pecik yang lego, tiu tiu sokai nado aro, terusan. Oh, pecik lalu dalu ba. Kuku ye, mana bau? Kuku, balai ha. Di dekha, ayah dah tua aro, nui uba. Hari pini ada, saya awo balai. Ye sahre, jauh cile, jauh bazi. Lemian sah, ye buku sini, apa la tu raya? Tu sana saya ma, bazi ma, mialong le orang dana. Kini lagi jala, masih o nau ni abe, pehaga ni ye mubai le, tone nau bazi. Tiu, ha, pahmati ada, di ma kuku sini aw. Pah kuku le, bilang kuku la, pah ku. Saya juga belajar dari sekarang, tu sen terus mau cari dah dulu. Saya le, bukan le jom belajar biar, bukan le pinjam lagi bade. Adik aku yang aku pergi terbawa jalan ni, ngemih bade. Nuevo pergi dengan ejen lah. Hau bade sih, sekarang ni ya, kau pergi bawa lah. Hi, pergi dengan mama milo wano. Mama milo sura, hau dengan Nuevo tu dengan ni le. Adik kena ada, tapi saya tu abi, saya pergi le teh asal le. Nasi panego, nyanyi tata teh baby, nunya sahpiang cibi. Nampi mana lagi mek, kopi amino, oke. Biasa na, alu mahau. Nilu miaro bau. Lasi amlu bau. Misi lala mahau deh deh, pusi amlu bau. Ngamai cai buka. Ngalai mewu mac bau. Ha, jaja maro, kau ni leh mula bi. Kuku leh piano, sian leh piano. Baju ya, nyanyi ali show me bi. Nakan ni subi lo, ni alu, ni tau pi doma. Tusan ni sih, pesang sah ni. Tiap kali tiap cik cakap biro, terdah cakap baru le. Kuma ben naik le. Hei, ngarau ni rujuk ni mana? Ni jenis kami mana? Amali, eh, lawa mah biro, seca, seca ya baru. Ini dah ni lom, sama biro, biro lagi dah mian. Pergi, eh, cai nama biro, tulis surat tiba ben. Jikalau, apa yang dia baru? Pergi mah, jadi agak ni tengah jenis sih ni dia ben. Nanti baru sih ni dia le. Jadi siapa yang seno ya beli teh di? Siapa teh di bela babi? Orang tu sen kena ni lalai me, okay? Kena teh di kata tu lalai me, okay teh di? Hei cik, ni lalai sahlo ya bela? Hei, mana u? Amali ngam yang mana u le? Mana u bela bapa maro ye? Mesti yang bawa lo ijaan ya be? Hehe, piang ye ni le, mialong le ya, akan pih pegu, mesti mesti awi wem ni mera, mesti segera ba, terus dia aku mian ni mera amal ma, palu melalai no? Betul mian ni ale? Kukula, holuzo le shengula. Video kau ye, nuewiya miya saan chibi saan amugo, bajiya miya khaun le pimiyo. Di leo, apore, nisai te, ho diya wae shi ama la. Pe diya le, kukula, shengu biyo ra, nintu o palao yuri taakebi, cikhe le soa, ngaru ati zao. Palo, shengu la bajiya. In le bajiye, bhabe bibye, adeigo tariyao, josa ji ba la. Sheng ta na ba re. Ho, nuewu, te cha biya biya ba la, bajiya kukuma naama le lo. Ia ni yang cikai le doa saya me, ngan nama le dah aku ni kau ni le kuku we, baik le, nuri biar le ada go, biar main tuji yang, tuji ini bola lai, biar doa lai, bong ye dia, wewa dah dulu, tapi pih kebaji me yang le dah dulu lo, ah, baji, siapa, tapi lo le, kau ni mula lo ba, yang le mesin sahaja ha, nak doa mami lah ma ba, baji yang cakap ni yang tuji ni, nuri tuji lau biar biar bala no, baik biar kau ni ada cile, kuku. Shouteye, anah yang lalai gogo jang, pachin na nuiw sakhasa pya dwa baare. Thu sangha, miya mao chau biro, pachin la kaleo kaimi. Nilu kao ye la, miya na ni ni obe.
高马嘞哥哥，三面他路，后把被骗了，大手。好，土生烤鸭哥来把大嘞，不只有几笔哦，没有嘛，特别大差的米把嘞，没有大多嘛，土生没你们，不只一对账表表没算，一面人幺幺拉嘞，得开盈利嘞，不多嘞。Hello， 不只得大了，行，不老俺阿姐还没低保。都妈那没力，需要别人呢，现在嘛，女腿来打吧。来多少了？来嘛哦，来呀，现在爹妈妈好打。对吧哦，得谁多了？第六娃呗，得谁多偏妈咪？你要龙哥，跑来没差，不是追的米啊，女友表来是卡瑞，生意哥啥子开了，不接了。哎呀，所以突突三说的哥哥啊哦，生意来多啊哦，爸妈没表啊嘞。Hello， 不接，不接，爸嘞，爸表来咋嘞？我表扬的吧哦，爱情的比啦，蛮好吧哦。不只耶，这个呗，民歌别唱了嘛啦，不老听内省的嘛嘞，别听外省的呀嘛嘞。我那边过门的，老嘛啦，羡慕你啦，不只嘛羡慕么的呀？哥哥可拉路样来？那边没提哥哥，阿明你过来打瓜啊？你丫的看么爸么表，明天去开啦，我做嘞谁嘛瓜路，我黑别来吃嘛嘞。得亲手表扬啦，得亲手得打啦。手表了吗？手表了，谁这边？手表我。找谁面呢？找他欧呗。给大家的对呀，那老大人呀，谁在这边？老看你的路，都那不答应，你看到你阿罗，慢慢慢子骂哦。哦，等你阿来出来着，不知哪个小杨穿米的。是卡瑞，那看那个那个里呢？大 baby， 看你他妈来两杯了，把你包捧你阿爷，哪趟你米包嘞？不露嘞，哪趟路高爷了？他比没把路的白内嘞，手里没阿路，嘿嘿，我表来的包，现在零零零的，现在提一面大西巴嘞，样子大呗哈，一张没呢，困难，刚到伢爸不急，这个作业碰不差钱的包，表哥没需要让我打，碰差来伢爸嘞，什么来打不急耶？嘿啊，马路在哪里？后马深夜在呢？哦，托尼亚吗？刚上营里巴嘞。女巫的表哥哪里问得出，没问得出。啊，对的对应，看你来木拉比撇大张，不知哥把大哥突然撇起嘛嘞？嘿，不知，不然你小老妹妹的，立马撇好你嘞，三眼东西张，不知来没了，脑渣多些嘛呗？马脚嘞正面上，女人嘞新婚节的可惜哟，小心打把嘞，可以来生，树下嘞等嘞，里面的嘞没拿进嘞，啊，你三眼的马瑞腾，七两姐姐两大都玩了，行。哎，面馆庙，不记得你阿妈面馆里的路吧？这酷酷了，这酷酷哪里来吧嘞？哎，那个，先给我拿这嘛收了谁？女巫，大庙人啊，面馆人不啦？也着拿阿妈呗？嘿，谁？嘿，不记下了，搞你母娘了？谁哦？谁哦？哎，说阿的，面里阿的谁啊？不要多嘞，都不着来下面里吧嘞？哎，以前来这拍过，谁有看来阿拉照？谁？爸妈身上没你了呗，谁我别拍米来吧嘞，免疫力啊嘞，咱俩米来吃嘛嘞，我有想你啊啦，你那嘛嘞听阿云嘞哈，也哪里啦，我是到外边买哩，第一拿车收嘞，第二拿节目没米包哈，哦，这个也等你嘞，你那呢嘟嘟，不只要来克雷哥，都应拍包订来吧嘞，我有没米米啦不只，我就啥子你吧嘞，这边买，你有得差没得有，这苦了哪里嘞？你有没是不准拿的？不知耶，哎，明大表奶妈了嘞，那时候呢，不知拿嘛都是那边呗，真的吧嘞？这钱呀，都妈这对没得给了，等下看下喇叭呗。喇叭嘞，半个脑袋，四百年才打茶嘞，台湾嘞带几岁嘛？不知问大伯，你贵啥呢？别人不露，低调阿米吧嘞，身上那些嘛呗，吃烂了啊，哎，那要你那把呗？哈，不知吧啦，问他还要闹啥子？谁那生那边？弟弟在面那唱的么？谁听阿罗？因你母的唱啊，也听拉的了吧？哥们，不知道得咋比啦？好个，阿罗那慢慢面来这边没？就啥你吧嘞？皮皮包，陈路人么啦？谁阿罗一样我看啥你阿拉吧？咋嘞？谁阿人？阿宝他妈，早年离家的回，离家里有这铁钱偏少啦人，半夜在我这边干，这偏偏没有喇叭嘞，谁不骂嘞？嘿，哦，没哈，不知。你人冷笑了嘞，不知哦，看谁怪咖嘞？先瞧了没呀？不知哈，你老歪蛋嘞！老少人随米随呀个，随来着，先一个冷啥个，随米多吧嘞？先一来一天，你要弄真面包嘛，来咋个嘛嘞？哼，搞嘞都没有瞧着，都别别看呀嘞！啊，不知阿爸路阿老张冷啊啦嘞？
โอ้แล้วนาเบ้เทียออกมาละตัวยุติยาทัวร์ลาบิ๊กทีมานาตัวบีนักแข่งเลยไม่ตีไม่ตาสูบีนี่ยังตัวเลยแล้วพมูเลียวทำพี่นี่ไงปจิโอเมียนโอซานเนี่ยจีนี่มีบ้าเลยกูสิโอไปรอลามาเลยกว่าอืมไม่ท่าเดียวละเสียเทียไม่เลยตัวเสียตัวอยู่จีโอ้โอเคบ้าพี่ตัวมาลีบีเลยไม่กูมีเวมจ้านาทำมีเสียบุบีอยู่ไปยาบ้าเลยตัวใจเสียก้าวหนีมาพี่ละกูเทียบไม่ไหมนี่บ้าเสียเนี่ยนานี่ยาเบลพี่ไปจีโอพี่นี่ไปบอกเอ๊ะมาอะไรสูเลยเช่นปัจจัยละกันเลยว่าตัวยูดิอันเนี่ยสิ่งนี้ตาจ้าเลยเป็นยังจะเอาเนี่ยตัวมีรอเช่นเนี่ยแต่จุดมันจะน่าจะยังพี่มาเลยพี่น่าพี่บ้าหรอกว่าอืมปัจจัยละกันเลยว่าใครมีพี่น่าพี่บ้าหรอลูกพี่นี่เรื่องเช่นกูน้ำเลยสอนเนี่ยจีนดูว่าน้องน่าบ้าเลยตัวนี้ทำมาเก่าอย่างกูเว้นเนี่ยพี่รอกูว่าน่าจะยังตลอดว่าตัวบ้าหรอเช่นเนี่ยปัจจัยปูพี่รอเป็นมาลูกว่าตัวใดเดปัจจัยแต่ละจามาเช่นท่านี้ยานี่ปัจจัยเช่นมาดูเท่าจ้าพี่พี่อืมพาลูกตาเลยเชยถ้าบ้าเชยเถ้าพี่ยอมมีอะไรสบายในรอล่ะทีเราเนี่ยกูขันซ่าละไม่จริงนะเดี๋ยวไรเชยปจิจิตเขามันไม่มีอะไรไม่จริงเอาสาวเนี่ยที่นี่อะไรปจิอามาปูบีที่เจน่าเชยกูยังเป็นแม่ในรู้ว่าปจิเย่พี่เลี้ยพี่งูเลี้ยงงูนี่เลยเชยอยู่จริงปจิว่าสมเนี่ยลาบารอเลยเชยเชยเราทำมาปจิบอกจะจ้าไปละฮัลโหลโหปจิอาเป็นมาอืมเรามาคนเดียวเลยกูก็คุยกันแล้วเนาะจานี่ยาระแข็งเปี้ยมาบีตะขาลาเลยดีกูกูจีบาเบตูเลยตีชามาตีเบยองตัวมีรอตายานี่เลยอะไรก้าวเลยตะซ่าสีเชมองพิชนาบาเลยเชยปจิยาขอแต่งจานาเนี่ยเชยดูเท่าเนี่ยกันเลยมาเจอทายาบีใส่กูตีเนี่ยเอาทาบีรอพี่เนี่ยเบาเบากูตัวไรบาเลยสองพิชเชตคู่กูเลยตีชาวยุ่ยเชไรบาเลยกูเป็นยิงกูแข็งไรพี่อาศิรอลาชิตุเย่เชยปจิพี่น้องเมย์กูมาจ้าบาอูปจิน่าเลยมาลาบาเนี่ยรออืมใส่โซนี่อะไรเชยปจีพาเราไม่รู้เลยชาวเตยเปล่าเลยมั้วปจีเป็นไรไม่มีบ่าวเชยยังยังน่ากะสสอกันเองมาดูเวตีจีล้มมาเลยมาสู้บ่าวปจีโอเล่าชาวไรบ่าวกูเล่ยยังเป็นแม่ในบีเลยบีรอกูเนี่ยพัฒนาเรื่อยมาเส้นสาบานี่รออาต้องมือเห็นเอาเลยอ๋อตอนเสียชีวิตมาละตัวเลยโอ้ยยังจีอันนี้ขนาดยังอะไรไม่好ละเชยสกลงนั่นอะไรพัฒนาไรจ้ามาเส้นสาเนี่ยรอเลยเชยพอเส้นสาบานสบิโออ่ะเดี๋ยวแม่มิวทับไปไหมเช่นไหนมาเรียนเลยสอนเลยตาเอ็งอย่างไม่มีชาวหลักเข้าไปที่เอ๋ไม่เอาอะไรละสิ่งของสิ่งนั้นไม่จ่ายเดือดไปรีบไปตัวนี้อะไรตอนมามาเลยกูกูสิบูสิบูจะทักแค่มีอยู่ให้บ่าวเอ็งมาคู่อ๋อไปหาพี่น่าละเลยเช่นสิอ่ะไปเอ๋ตัวสิพาตัวเราได้ที่เอ๋ตอนมาตัวเราชอบไปละคู่น่าจะมีปัจจัยยิ่งสิ่งไม่ชี้เช่นนี้เลยกูกูสิ่งก็ไม่จีอามูบอกให้ก้าขันสิวจะหลักเข้าบ่าวเลยอันตัดเนี่ยจังเกียร์ตัวหารอทุกทุกสัมมาทีมาเดินท้อตาเรนเน่ใส่ดูตัวนี้มีบาร์เลยมิมิล่ะเชียร์อแมนโซตุ้มยาชิตุ้มแม่ตุ้มไม่มีในบาร์เลยมิโนยาแต่ย้อนเส้นอเมียนจ้าหน้ามาวงาตีมาเจอโซเทมีเลยชี้เย่ไอ้ลูกชิเก้บูราวตัวมีอยู่เน่ล็อกอายะลาดยาริโอบะงาลูลูมองเน่ที่บาร์เวกว่าเพื่อนไม่รู้เลยเช่นตาสาวโลยามาบีเทอุลีเปล่าเลยขอนิจาเลยอืมมาตอนนี้ลูเราไม่ท้าเจมิเม่ดีโรนี่เน่ตายแข็งซาเจโก้เท่าลูเลยไม่ย่านายอุตาถ้าสู้ตาปจีเล่าเท่าที่ดีโรเวจีเนียมาละตาเย่เชิงเนชิบาตเย่กว่าตาไม่เอาเลยเย่เราว่าอุปปีเย่เสียเปล่าเลยข้ามันเนี่ยตาพี่ตู่ก็มาในนามุอพี่พี่ตู่อาเบ้ชอบไปลายมาเลยคลีรู้เย่นั่งลงตาเย่ก็วิ่งมาป้าเจน่าเลยแม่แม่พี่ป้าเลยแกมีปจีพลูเล่าจำเลยมาจากเมื่อนี่เล่าเท่าไรเราเม่ฮ่าพาเล่ายามาเลยฮะมันเล่าลูกเปล่าเนียบาสูฮ่างามีพี่อาสิเอลูไม่ใช่หรอกประตูเลยฮะหน่วยอู่ก็ปจีกันเองมากูจะลาบีข้าล้งอุปภักก์มีสาวจะทุลุล่อยเนี่ยนี่ไอ้ฮอริภาษากันนี่เลยตะกูกูเด็ดตะกูกูพี่นี่เลยทุลุสันสุดเลยลูพี่เข้าบ่อืมกูกูให้พี่เข้ามาเข้าบ่าวเอ้าส่วนนี้ฉันเข้าหน้าละฉันเข้าเนี่ยเอ้าพาจีเลยอะไรจะเฮ้ยนี่ฉันพี่นี่ลีกับพาที่ทำมาสู้เราไหมฮึตุ้มยามาจะเก็บมาตีเราพี่พี่อาบาสูชี้เอชี้ฮะกูกูมาละเอาเถอะก็ทุรุสัยแต่จ้าล่ะเนี่ยหน่วยวิ่งนักแข่งเลยดิไม่บีอ่ะแล้ววาพี่มาได้ยังบีชิชิเอ้ชิชิชิเล่เอ็มเล่ยาวจ้าจังไหมมาอย่าเสียเราของไปท่าเลยปลีบลาลูตาเลยลาบีฮึหน่วยวิ่งยังเปลี่ยนจะจ้าไปแม่น่าเปลี่ยนละถ้าเปลี่ยนยาลูเช่เนื้อลูเน่งาหน้าเราไหมพอดอยนิ่งาเราเลยอ๋อที่มาเบ้กูกูขอรำมาจ้าล่ะพี่เล่มาทูจ้าบาร์เลยมาทูอาลูฮึฮึไปลูมาทูอาเลยลูมาจ้าเล่ยมีหน้าเนี่ยดูดู
อันนี้ไงมาตัวเลยตัวใหญ่แต่จังปัจจุบันนี่เปลี่ยนดีตัวมาเลยโหหน่วยวัยเสียหายเปลี่ยนนี่ลูกมาอะไรเนี่ยมาทุ่มมีอะไรบ้างเขาเดี๋ยวเลยเช่นอะไรจ้าตาเบ้เอเดียเอ็งมาสาวมามาเข้าบุล่ะไม่บาดเจ็บมาลูกจ้าจะใช้งานมีตาสูงเพื่อทำอะไรตัวอ๋อตัวอะไรตัวเบ้หน่วยวัยตัวตาตัวเล็กทำอะไรไม่ที่ยาวนะกูทุ่งเสียหาตาเอียนเปล่าอะไรทำอยู่อะปัจจุบันนี่เราไม่เช่นตายาลูกยามไม่ตัวใหญ่เนี่ยจะเช่นอะปัจจุบันเราเ
咱大米嘛嘞，给招牌肉啦，哥哥怕拉肉炸嘞，把鸡爪毛拉不拉吧？毛面嘛三五人炸你阿呗，这苦着干。咱姑在路面露你的，哼，嗯，女巫，阿肉阿爸他们的呀，该中阿边进的呀，哥阿大表你呀，他们表呢？女巫对面三里面的阿木，把鸡肋皮哦，那看我该变阿爸的耶。后边慢慢骑嘛，那三头边头大把的耶。行，嗯，阿姨慢慢的呀啦。不知俺的在牛栏里的钱啊，俺的那一边偷完了哟。俺爸讲，谁有会真当你女表爸嘞？瞧看你的那长骨，已经也倒闭了。泉州你的崔立国嘞，不玩牛栏的倒闭吗？彭色心搞不了，哦，都爱你比天马耶，比哟，俺有你偷查阿伯哩。不知那这谁个嘞呢？搞了有钱鬼呢，有特别，便宜表布就啥耶？哎呀，对的那边没人看阿爸嘞。怎么，不知姐姐耶？牛爸比的嘞。嗯，你管下牛肉完了，伢也没表了。嗯，给拉拉，没啥表，谁到来？到咱康木的路线，马头山表你有没？哥哥拉嘛啦？伊哩，哦，谁对看嘞？李奶奶咋呢？哥哥拉嘛有呗？不谁晓得路看啥呀吧嘞？地里边没嘞，没边会么啥呗？谁敢这种屌丝要你吧嘞？嘿，啥么搞啦？都跟那谁跟奶奶哎？啥钱在么西路哇地里耶？咋呢毛图上我得跑在啦姐姐。嗯阿里没跟我姐姐便地震喇叭嘞哥哥我们也来爸妈妈看啥的路。比如先靠单来对谁你的路啊呗。谁呢对你呢得查死吧啦。他说你女巫表的路不知啊谁我一样去开不认识啦。阿妹妹啦不知得厉害在吗呗。嘿哦这个哩没你啊哩嘿。地把我地里耶。没地路呀没啦没咋跟那车阿妹对哩。没表姐便没嘞七里也对呀。先说了，格里天嘛呗，心里啊，对吧嘞？他被买了，吃了也亏钱嘛，爸妈这里没啊，对也都骗你耶。嗯，地里捧回他，谁没搞嘛，都没了耶。吃了，爬里啥呢啊嘞？哦，哥哥，没嘞。忙出山爬啥比比嘞？这哥哥老不要嘛地嘞？啊，你爸这真闹啥大比比呀？哎，给地里皮阿边打来来哦没？是他表早？好给呀，地里出大妈把几百个肉来比哟。看那你哥哥那为什么打进门呢？怕为什么嘞？嗯好你也被表他老瓜谁说背着。哦 sorry 吧哥哥也没你老。哎妈阿库比比啦多美。我那片嘛多路样啦阿库谁没包。嗯谁没包的啦七里也。七里得里亚那边啦。嗯哎呦片没看到。没有哥哥龙啊松松没看到呢。OK 嘞拉住嘞哥哥变了没。好哥哥变那题没拿来没精密包。把片的牙来没别急耶。碰你啊碰你哟小鸡干你。哦谁没包啦超来咋喏不如安尼嘿阿妈哩哩哩这里没有表表帮几表别妈尼吧啦多。嗯女巫嘛你喏有嘛把别妈妈嘞。别请给你看小你妹妹的也女巫长不知哈他可能没撇表阿下不多呀吧嘞。下表下面的呢帮俺有呢阿妈呗一样超大呗嘞。俺拿高嘛嘞诶。对有嘛可拿汤嘞。超路超来表啦把撇嘞。阿库嘛给不呢。没不怕我想要都是没拿来的了。啊白露嘞第五嘞不知道牛奶大了没拿来的金米片了嘞女巫嘛谁没抢到吧啊没嘞都都别嘞嘛我嘞表示不怕做没帮忙呗诶谁也怕呗。你还来说给吧你们嘞你跟你嘞牛奶呗看到哪来哦。诶嘛你们变得有没啦我变得吧我妈妈骗啊爱多无理吧嘿嘿有嘛。来一年嘎不别是三岁嘛啊头嘴玻璃呢楼上你嘞先一个没妙脸没对来呀啦着突然表明吧嘞。嗯不读妙来了不记得吃着呗。看来这些是看着先来记来呀。没明白没哪个对来呀啦着。哦看妙呗啊头的玻璃呢背后嘞。看妙的是要没留吧哦。是看个别别表明先这个吧别是一个找他的经验别进来吧嘞。没那钱来没上一阵嘛哎如果得钱了没明白嘞。啊老来头大没记吧嘞没咋给这老路是在回路嘞拉开吧哦啦。嗯
ก้าเส้นนู้นแม่เล็กเจ็บเองยัดใจมีอ่ะใส่ดีหนูนั่นตัวยาป่ารอเลยปัจจัยละขนาดถ้าบอกเปล่าเสียเปล่าขมยาปงพอเลยสิมาเงินจะคุ้มพิมยาจ้าเบ้ไปเที่ยวสุนัยไปเปล่าเสียเปล่าฮ่าฮ่าลองนี่แม่ตีด่าเราปัจจัยมีจะได้กูโก้สุรีเก่างามมาชี้แจงให้ท้อตายเนี่ยเปล่าอะไรกว่าไอ้ยังใส่เนื้อสุนัยเนาะคุ้งงามมีเจ้าลิงมาเนี่ยไม่อยากเปล่าเรา แล้วไปลูกชิ้นเนี่ยมากระทุยไปหรอตัวเป็นอาบัติยาทุ่งชาพิไลไปเลยตัวเรื่อยสีจ้าเนี่ยเลยชิ้นเนี่ยตาเจมูกันหรอปูบีร้อนหน้าไปเลยใช่หนูว่าละก็ในตะคุ่มมาเชิงกูสีเนี่ยตัวลายอะไรพัจจีเนี่ยหนูพัจจีอะไรใช่ผมจีบเอาไปลาลาเลยเห็นใช่อ๋อกี่ลามาละตั้งแต่เจมูกเนี่ยชิโรเลยอ๋อตะคุ่มไล่สาบาละตัวบาบีงามไล่ตัวบ่าวพัจจีอะไรตัวละก็ไปดีอยู่ไปจีเนี่ยพี่ไปเลยไปพิจารณาไปเลยเนาะ เฮ้เนี่ยแต่ใช่สมาร์ทฮะไม่ใช่สมาร์ทฮะหนูก็แบบอุตส่าห์มีอ่ะใช่เหรอปัจจุบันสวยขอบีอ่ะก็ปัจจุบันหนูใส่เนี่ยก็เวลาแค่บาร์เลยปีจีนใส่มีอ่ะเนี่ยเอาลงไปถ่ายไลน์บาร์เลยแกเปลี่ยวจ้าบ่าวสกามเปลี่ยวไหนจ้าเลยจ้าเลยถ่ายมีอ่ะจีนเนี่ยร้องมาเปล่าหนูว่าสกามจ้าปัจจุบันเลยเชื่อกันได้สุดพี่ต้องมาเลยใช่ยังเสียพี่ยี่บีอ่ะนี่ฮะเลยภาษาพี่รู้ไหมตัวสกามยังตลาดไม่ยาเลยหนูเฮ้ก
lazo yabi. Ho, mama kianjin diyo? Hmm, no ma, pa kianjin le. How dare li? Mandatio, me yo lushin, nimiana, ni yellow, pale, a tihane duilula. Hi hi, ni, ni no, angu roma. A shade ni le, titu leo tibi, shen pioni mi vare, e luli, mamiana, jabi li. Oh, the door pioni zarabo, hola, a tibia palelu. Hmm, go go, tota de ti, and I be yo. Zine shango, subamata tini tuara, tu sama. Miare mingwinga, tu yeneo, misane, toni de lo vame. Piorelli, papile. Pale, shinema betia, she be pionbia marella. Mimisako, betaza nu. Betio piacinia, minza. Dozama, amandiazora, tubada du tabolara. Shingo shin, tayan son etibe. Allow, maybe in it. Dozamaro, luritinie, gogo, petitama mare, nuo beti cola la java. Say matamata, say do mirar, shema, elomio, petitama namu, to metai bao, palo tama niale qua. Abianome nu, neva onqua. Mia tamatagging, I yame, me malu, piotaine, palo lano niale. O, dozama, manatai, tabiamini, samane, go to sa. The case when you come ya, beating sura, tire to a tie. To wet lane cania. Petio, lenio tobio, natin sone, tini, shayo, namales on eti. Ne yale, wellare, nare male. To wet lane cania, to wet lane caniare. O, county mula babi. O, petit, he, lozabao. Me let all it, petit go lego, manamine buibio. Only then we unago, shane two cent, pia cacao mare. And he na, say oh ma. Say on your dirty, but see the rimia de bow. Nuha, may be in late in la mare. Say we see yari mialo, masaka in the riala lime. Okay, see ya. See how we tatama, two cent e in ego lango, sans se can layaraza, tabalo dale shay. Mamane say tain tare, me luke and atitu. A kumia do say say ya lode. Not a solution, me beti, shalli melo matine. Diniani sabia, tuunga, milateo mateo. La tinsau niala. No, no, no. A titaku, nale mulueni e mio, tambimlo. A tisura, cociare tu, miezao, lodam, hopu, qua. Jabiro, two sound, don't hope you like barre. Bima, petit cancio, lala, ke barre. Mabiano menu. Hm? Pui lansanide, the quanulu, timi piane, tumao, lamare. Miore, misa shoni, temi dine. Tumane, sana mudu, lami piamare. To get in, a shone. Shone chin eater, woman heavy met, ticket ariura, and his owner, 3 years each a mare, gamali, eh? A coo to get home, so pian, we are a mala. Da, to me say only. Hoggay, pipi. Ho, double to get some pizza tabi bida. Hog pipi. Tita since I see in it, pipi aro. Tabi met, da dodging it, so you know, tabi on my dodging or bao. Pipi is a cargo, shank out on him piani. No caro, so on is a babe, to get so in, to my dodging mao. Ni, oh, go go, a cool essay, I don't know. The back up, but this is a way, tibi bila. Bia, the back up, Ni di dini romala, the case in petit new, but out to lesura, tinia, bemahola. Go go, yes, a car down, shame that in sonnet, beyond like beer, the cob and lady go, she lounging. Ah, a la, she aba, to the diale, to no bow, she no mute, matina no bau. To me, dani, nia, matita mau. Ni yet, digre, ione, a tau, mamma, tai bau. Ya, elu, pionyan sane, shong peter de tu mama hota.
อะไรนี่เนี่ยอยู่ซาเลยปจีสุระยังเอาใส่ท้าผิวเส้นนั่นตู่กูโกรู้เลยตู่เบ้ยเปียงเลยไปเกล้าพาเบ้ยพี่ๆนี่ปจีเอ๋ละกูเสียบีร์เอ็มเปียงคอลาเข้าปะไม่ใช่เนี่ยกูก็อยากสกัดจับเสียงมีอีเล่เนี่ยมีวงเล่เนี่ยตาหมอจีมีบาร์เลยกูก็ว่ารอเสียงเป็นคนลำบากไปไม่แน่เนาะนี่หัวตัวจริงเนาะปจีเนี่ยมาฮันนี่มูอพี่เนี่ยตายไหมอะไรกูก็อยากไม่แม่นี่พาเบียร์ยังไม่เลยกูก็อยากสกัดจับเสียงเปียงมีบาร์เลย ปจีเอ๋มินจ้าสิจีเน่เขาเรียนเอ็นนูทรีมัวมินเอ็นสันเอ็นเน่เมียแดนโชเรเน่ทุสิทาร์เอ็นเลนดูอันนี้เอ๋น้าอุ้มเนียเสียงประตูเต็นไอจ้าเลนูเนียเอ็ดชิดอันเนียเอาลงพี่ยาวเข่าลงนี่แหละยังเป็นแมนตัวมาเบ้ไม่รู้บ่าวค่ะเนียง่ายเอ็ดชิดสองตั้งเอ็ดจีเม่งาโกลงตรียาจีเน่บีฮ่าเอ็นรู้ปจีเบ้พี่พี่พี่นี่จีเน่คุ้งงามเปียวอู้นั่นเนียสานเน่เปียวนี่เลยปจีน้าวเสียงมาเก้าสานเน่เนื้อตะเพียงเลี้ยชัย ตัวมาละกันเลยก็สวยอยู่หลายปีอ่ะซึ่งแม่พี่บ้านเนี่ยเฉยจะคุยว่าเนี่ยพี่มีดอกอะไรไม่เป็นไรบ้างเลยไหมงั้นเลยน้ามาชีบาร์เลยหนูเอ๋เนี่ยตีสกังจ้าปจีแม่แม่อาจจะมีบาร์เลยหนูชินเอโร่เลยปจีดีแล้วที่อยากจะยืนในน้ำมาเข้าละแต่เงี้ยจริงกังก็ไปสั่งกุยยาทาร์ไปปจีเราแกงกังได้ตุเชี่ยวมั้งล่ะเฮ้ยพารีเปียวนี่เปียมีเลยอ๋อเนี่ยเราแต่เงี้ยจริงอยากทาร์ลูกงั้นเราแกงกังนี่บาร์ละลูกเอเมลี่งั้นเจสุจะมาเลยง
哦，女巫爷，你老早的呀，我表现不着嘞，你我一片面相没露吧？哼，比下呗，阿拉说嘞，啥少女妹？嘿，干嘛说？啥地阿家那边？不记得包着，刚来过女巫派米罗，下里头边，边边人家，你那身边的嘛，阿嘞，阿嘞，够蛮好啦。嘿，你不露点呀嘞？哼，阿不露表米吧嘞？地带，你不记阿拉说的里阿拉罗没？你这里没那个呀？ 我哥买那妈妈对皮打，你没俺路上来，我弟阿哩，谁让我们队友哈？完蛋，阿爷表你嘞，女友这边了，不这边，金牛山的也没吧嘞？这瞅着我，不记得你阿哪边被皮扒嘞？怎么也，忙出山要你嘞？好个，谁个买的嘞？我来我买路。哎哎，哼，打在那皮个哪边？女爷，书包没你那了，你要你那妈妈来。 伊哩，俺们拿出草料，丢不着路路上没长，阿拉边么看来嘛哦，多多多，明年嘞，我姐姐要到十克，嘿嘿，哎呀妹嘿，俺若爱你们，别拿伊当没回来帮我们呢，对吧？家里再拿钱，嗯，没说吧哦，到白羊说了，去打理呢，回你妈呗。好，俺们阿婆那个男人，不只有给有的生意呢，个个经营，俺那没办法，这个所以，这恐怕不只生意啥吧哦，哦，明天别明个啦，上班了嘛吧啦。 嗯，没人要那边呗。嗯，哥哥，没得嘛，别要了。好哥哥，小，他来我支持。嗯，哥哥，别嘞，啥表高文些，旅游书皮了，我来看看嘛，什么话啥呢嘞？别他拉开吧嘞。哈，哪来打气耶？不急啊，表演打，慢些嘛，也今年没吧嘞。人家那阿弟，啥办不来瑞哥，过差皮了。俺奶奶还在，高文啊，过节谁来么？你妈嘞，不急过来帮忙了。天天上来拉帮你吧嘞。 给哥哥来，俺你来我们少呢。好，不急啊，刚问了我大妈比，阿拉先买的，阿平啊，没啥快快来的个，眼睛也没吧嘞，没呀人，乱得噜噜，碎得噜噜，看啥这这，女友表表得噜，不急表没吧嘞？哦，张漂亮，没呀你的，来来来来，听问，那是来哪里啊啦？他开门表露来了没地方？张漂亮，刚来不够，别的嘛，不急，收银算嘞，刚来不够，要喇叭了嘞。咪咪咪咪，来来来，哦，嘎嘎嘎。 漂亮表，张漂亮个两百嘛，明天穿上个，刚好地摊里，苏娘打完了嘞。不急，明老李嘞，我问他呢，你那边没有了吧？对前路哪个？人家医院呢？好吧，哎，什么嘛，乌拉么都，刚带着么路？他瞅到路里也，外边地多么单了哟？不急，哪里？咋的车？么咋的车？兄弟嘞，三百片空的阿白地巴了嘞？张丽阿罗，那太阳里空心打完嘞？他没有地路撇撇，哈气耶，跑路没有嘞嘛？别打阿嘞。 到底阿婆，家在米罗么路？那没米罗没。土生虽然那个，不只大来开吧嘞。可惜嘛，地震那里，俺们阿姨皮罗泥巴嘞，家婆要代替，是他们表妹嘞。年年嘞，不只个土生两几笔，伢两多拉钱。嗯，可怜两年三呗。俺奶奶，马上在阿蛋上，土生边三百米也了呗，刚好呗，给有三毛拉开吧嘞。不只俺要买了，这次回来不呗呀？哦，去，嗯。 表让后边，早晚那么吵闹呗，俺奶奶问他嘞，不几个，土生那么来啥呢？讲开话嘞，都来你了你妈吧，把路旁过去啦嘞。
Saimise Bomasin, Yodiaji, a Bia Yodane, Nay away Dane, the Mifitu Bajia Migonjang, a Kama Tiny Day, Pipinet degree Ruga, a Gong Jangong Jamare. Baule, the Mia, Timeo is a Biarao. Hm, Matao, Mira Piba, Palo Ponga Gerale, Bajima Papi Rishido, Tilo Yasa Dale. Hm, the Mileti, Triala Bibo, Hola. Bajia, or than Susu Jang, a Botama, a Bionide, Nubin, Lano Biro, Pisan Lagavare. But Yaro, Muinebe, Hote, Hote, a go the Riabi, Pippi Lemagau, Dilly Lemagau. The me, eh, same Miss Obane, Tari Goloa, Pippi Pietriba, Tabi me a shayo, the Mibada, Nigerabaqua. Hope I at the Mille, Mount Husaole, the Mibada could go so weird, a deal conny geraba, and I doubt did I met Ginia Bolly? A go petia, Pasaloa male, Pasaloa malelo. A goloa and ye in yari tibe. Yare, aloha, petio, hainya, tare. Peti, ting ezi, eh, sego shawagua, kusoe, mea bongman lupine bide, ta wenta siamala. Tata de ti pinide, ting ezi pitugo, nu ata pepio, nere tope mi bare. Peti yara, nu yin quinti de ma. Shai ting is on it, moon is ebabe. Nga, shayo, dritten, eh. Tungao, yen, ha tin him, mabe. Neo, tu let de chitaba, nati bare, ha. Nikulum yu triyani da da tuti, yawan da ma, a kula nabao ha. Ni yan pimani bili. Emma ha. The me pibi sopia bida ba, didika the meo nazia, piama bido bao, the me biore lao da shao ba gue. Jesu de mari pipi ye. The me so soa piomi so midaru, pipi ne di liu, grobio dama piazi no. Eba the me ye, pipi ro quilo bida ba, pipi ne di lego, grobio, genus on it. But if you need me by it, Lucia Nakuet and Marore, the Kua Shinsia. Come your lady, Daba, the Tima, Tio Sonoyame Surao. Balolin Kale. Tillo, Tio go yan tillo, Sonshoama Zalo. Two sons of Kata, but he may be only Bill me by it. The Male, Shango Sonshoama, the Medez out daily. The Bimishia, Damini, Ludiago, a quick on you be, Shinlo Yao Bontingere. Pama Matillo, Shango, Coco Gugone, Utabio, Shango, Wipo Game Ye. ပြောပါကြည့်ကြည့်ရဲ့မင်းကိုမုံနိုင်ပါလေကိုကမကောင်းဆိုးဝါလိုပဲအချစ်တစ်ခုနောက်ကိုလိုက်ရင်လမ်းပြောင်းနေတဲ့သစီလိုပဲအမောင်နေရနေမထွက်နိုင်ပါဘူးမုံနာထထောင်ပို့ပါလေကိုထူးဆန်းကိုထူးဆန်းနောက်ထပ်လဲရှင်းမျက်နှာမမြင်ချင်တော့ပါမယ်ကျမတရီရစီခဲ့တဲ့အတွက်ရှင်းကိုကျေးဇူးတင်ပါတယ်အဲ့အတွက်ဖြစ်ပြခဲ့သမျှတွေကိုခွင့်လုပ်ပါတယ်ကျမအမောင်နေနဲ့မရှင်းတန်ချင်တော့ဘူးပေးဆက်ရ
ကိုထိုက်တံပါတယ်။ကဲနှုတ်ဆက်ပါတယ်ကိုထူးဆန်။နောက်ထပ်တွေးစရာလည်းမရှိတော့ဘူးကျမတို့ကြားမှာ။ထပ်ပြီးတော့တောင်းမှတ်ပါတယ်ပကြီးရဲ့ကိုခုတော့နားလေသွားပါပြီ။အချစ်ဆိုတာကိုဖြစ်စီခြင်းတလို့မျိုးလောက်ယူလို့မရဘူးဆိုတာကိုပကြီးနူးညံ့စွာနဲ့ပြုံးပြရင်ခေါင်းငယ်ပြလိုက်ပါတယ်။ကြောက်ခိုင်းထွက်သွားတဲ့ပုံရိပ်လေးကိုငေးကြည့်ရင်ထူးဆန်ခေါင်းငိုက်ဆိုင်ကြံနေခဲ့ပါတော့တယ်။နောက်ဘဝများရှိခဲ့ရင်ရှမ်းရုံမင်းအသက်လိုချစ်တယ်လို့ကိုယ်ကိုလည်းပြန်ချစ်ပေးပါကွာ။အဲ့ဒီစုဆောင်လေးကိုတော့တပားသူကတော့ကြားနိုင်တော့မယ်မထင်ပါဘူး။ရှင်ရှမ်းရလေးစိတ်မဟုတ်လား။ဟုတ်တယ်အစောအမအခုသွားလို့ရှင်မိသေးရဲ့ပကြီး။ကျေးဇူးကိုမန်ကြီးဘိုင်းဘိုင်းတွက်လက်တဲ့ဖြေတန်လေးနဲ့အတူတူဖုံးချသွားတာကြောင့်မန်ပြုံးမိပါရယ်။မကြခင်တော့ညီပကြီးရဲ့လက်ကလေးကိုဆွဲပြီးတော့ပြုံးပြုံးကြီးနဲ့ပြန်လာမှမြင်အောင်မိပါရယ်။ညွေဦးခေါ်ပြီးတော့မုတ်ပြင်ထားမှပဲလေ။โอ้ก้าเรยอะเยเรปိတ်နေတည်းရဲ့ဆယ်ခွဲတော့မယ်จောင်းมาล่ะเนาะစိတ်မရှိတော့တာမို့ก้าတကဖွင့်ပြီးတော့အပြေးလေးလေးစိတ်ပက်ရှိရာကိုရှောက်လန်းလာခဲမိပါတယ်ရှင်ရေပကြီးကိုစောင့်มาအောင်เนาะမကြခင်လင်းရင်ထွက်တော့မှာမို့ခီးတယ်များလက်မဆစ်ဖို့အတွက်တန်းစီပေးပါရှင်လေးစိတ်အတွင်းလင်းရင်မယ်ရဲ့လေးတန်းကြောင့်ရှင်တွေးလက်စတွေပြတ်တောက်ပြီးတော့ထားရက်လိုက်ပါတယ်နှုတ်ဆက်မဲ့သူတွေမရှိရဲ့ခွင်းထဲကိုတစ်ချက်လဲကြည့်မိပါတယ်ဟင်ပကြီးလားဟုတ်ပါရဲ့ပကြီးစစ်စစ်ပါပန်းနူရောင်ခေါဝင်ကိုချက်လေးနဲ့ဓာမီဖက်နဲ့စီထားပြီးတော့ကားရီချားကနေပြာရခတ်နေတာမို့ရှိန်အလန့်တကြားပြေးလာမိပါတယ်ပကြီးစွပြေးမနေနဲ့ပကြီးကြားလာဟာကွာဘာလဲရှိန်မကြားရအောင်နော်ခဏကူးလာမယ်မလာသေးနဲ့ဟာဒီကောင်မလေးတော့မိစိတ်မိအထင်နဲ့တင်ရှိန်ရှိရာပြေးလာကားတစီနဲ့တိုက်မိတော့မလို့ဖြစ်ရမှရှိန်ကပကြီးခါလေးကိုလှမ်းဆွဲလိုက်တာကြောင့်တီတီကလေးလွတ်သွားပါတော့တယ်ရုပ်ရှင်ရိုက်နေရထင်နေတာလားကွာအေးထဲမှာအမှုပတ်အောင်လာလုံနေကြတယ်တောင်းပန်ပါလေဗျာကာသမားကြီးကိုတောင်းပန်နေတဲ့အရှိန်ကိုပကြီးကတော့ပြုံးပြီးသာကြည့်နေမိပါတယ်ရှင်ခွင်ထဲရောက်နေတဲ့သူမကိုလုံးလေးလည်းမယုံဖယ်မိပါဘူးဘာလို့တားလဲပကြီးအယူလို့ပြေးနေရတာလဲတိုက်မိလို့ရှင်အရင်လိုပြန်ဖြစ်မှာမကြောက်ဘူးလားဟမ်ရှမ်းရဲ့ဒေါသတကြီးအော်ဟစ်မှုကိုပကြီးကမျက်ခုံးလေးပင့်ပြီးတော့စ
Jauh deh le, tapi me katai masuk lo teh. Saya ni matu la ya mau, bobi awak jauh deh. Hmm, pasi teri ya lah bila. Kau mami bila? Hmm, wanita lagi dah gua, yang biar apa? Pasi mati di sini bila kaya lah. Tua pih, mian sambil ni aja be. Mau bawa gua, pasi ya, mungkin asal nama masuk lo. Kau ye masih ye boleh. Alah ni be, tak kaya lah. Mata, pasi buat apa le? Insya lantai mian pih bi, sahdi kaya. Mian pasi ni pada lusin, sesat ini makan ni lusuh leu be, di depan terasau. นั่นลงตามมาทาร่าชนิดมาฮู้บ่าวีพี่ชาวมาเลยปัจจุบันมีหนี้ร้องอาศัยชูมาลาเบกูมาปัจจุบันก็เลี้ยงทามีโลไอ้ลูกทั้งแค่ขยันเลยลูกกูว่าตาโก้เปียดเดนิขยันเลยไอ้ล่ะสิแม่เนี่ยเชิดคือว่าอย่าอารมณ์เพี้ยจอนังเกล้าเบมฮู้ละกูเอ๋อืมปลุกเขาไล่จ้าเลยมาจ้าจ้าเนี่ยเบ้ฉันไม่สั่งเลยเว้งอ่ะปัจจุบันก็ยังไปกูตาลีทุบยี่ไล่บีมาจ้าเอาละลูโซถ้าจ้าเช่นที่เอ๋มาที่จ้ามาสู้ล่ะเปียกคอนอ่ะชิฮอดีอ
zi go long le go ten niao pepe mi yo pachi ya na khan le su bi akhu le twe phe lai tin mi hm ba phi lo le pachi ho ko phat da ma chai lo la akhu ma la ma phat ne tu mya yo ja lo ban kha shi bi le ma pyo ma so ne a mya pye tha ka da hm pi lo a ya da nin cha de ye oh la sa tat do chi tu ga da ri yo mat tha bi tu pyan pi lo chi ba ni ya go shain ga pachi ye myan na na go to ka yin na phu le go ngou nan lai ba de hm ba lo da le sai so ni ya no tao man na le yan chi lo sai ma kaot tat ben ne kaot de chi tu mu lo le nao so yin ma tha ka do ba u bya a khu lo myo that pi lo le wi da myo de nao that da khan sa ya yin no yu tha lai me pachi ye chi tu ye nu nyan ne sa kha de cha pachi tin ma khan nai do ben ne shain go pyaot daw ma la so pi lo do phat lai bi pachi pin man ni bi thau ji ya si la de ye pin man ni ma bo shain go ma twi ya ma so lo le chi daw de daw na ni bi hauk ba bi a chi ye ko a ha li lo chi ba me o a me ကို ရဲ့ အောက်ကို ချပေးပါ ပကြီး အစရာပါ ရှက်စရာကြီး ချက်ပါဦး အားရောင် ကြနေကြပြီ တွေ့လား ကိုချစ်သူ ကိုချီရာ ဘာဖြစ်လဲ အရန် ပြောရခက်တာပဲ ရှိန်က ပကြီး ကိုလုံးလေးကို ပွေ့ချီပြီးတော့ ကားစီကို ရှောက်လာခဲ့ပါတယ် ပကြီး က ရှိန် ရဲ့ လေပင်ကို တိုင်းဖက်ရင် အခုက ဘယ်ကို လဲ လေရင် မမိတော့ဘူး ဆိုမှတော့ အိမ်ပြန်ပြီးတော့ ကိုကိုကို ကြွားရအောင်မယ် လေ ကျွန်တော် စနီးချောလေး ရတော့မယ် လို့ အိုး ဘာ စနီးလဲ ဟောဒီမှာလေ အပြောနဲ့ ထတ်တူ ရှိန်ရဲ့ နှကန်းလေးက ပကြီးရဲ့ ပါးလေး နှစ်ဖက်ကို နွေးအောင် ပြူစားလိုက် ပြန်ပါတယ် ဟော ဒီလူ အရန် ဆိုတာပဲ သူ ပဲ နန်းချင် တလို နန်းနေတယ် ချစ်သူ လူစိုး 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 ကလေ အရန် ချစ်တတ်တယ် သိလား ဘသူ့ကို လဲ လူစိုး ဟာ လူစိုး လို့ မခေါ်ပါ နဲ့တော့ အရင် လို့ မစိုးတော့ဘူး အချစ် မကြိုက်တာ ဘာ မှ မလုပ်တော့ ဟွန်း ဟုတ် လို့ လား ဟုတ် ပါ ဗျာ ပကြီးကို အရန် ချစ်တယ် ယူမတက်ကို ချစ်တယ် မင်းကလေး အတွက် ငိုဘူးတဲ့ သွေးထွက်အောင် ကိုဘသားကို နာကျင်အောင် လုပ်ဖူးတယ် အဲ့ဒါတွေကလည်းပကြီးကိုတိတ်ချစ်လို့ပဲလေးနဲ့မျက်နှိုးစာနဲ့ပြောနေတဲ့ကိုပကြီးပြုံးပြီးတော့ကြည့်ရင်ရင်ဖက်နားလေးကနေလက်ညှိုးလေးထောက်ပြီးတော့ဟောဒီနေရာလေးမှာသာတသက်တာမူပါရှင်အဖြစ်စစ်မျက်နှိုးပေးလို့ဒီကပကြီးကရှိန်းဆိုတဲ့ကိုကိုတသက်လုံးချစ်ပြီးတော့ယူရမျက်နှိုးပါမယ်ရှင်ကိုကိုအဲ့လောက်တောင်မှချစ်တာပဲလားအင်းအသက်နဲ့ထက်သူကိုချစ်ပြီးတော့တန်ဖိုးထားတယ်ကိုကပို့ပြီးအောင်
คุณรู้ชุดตัวยังยังไงมาแต่ตาตาคนนั้นยังรู้พี่อันนี้เป็นจีโก้หนูว่ารู้มีเก็บบ่รู้พี่อันนี้มันอะไรไปพี่พี่ตาสีเหลืองเนี่ยชุดสีการ์ดจะเป็นลายไหนแค่พี่เบ้ชุดเด็กกูยี่ทาวราชุดเด็กไรแต่ยังเช่นสายดูสีสับอยู่ยี่ตาทาร์เร่ชุดตัวลูกสาวสุดเลยสั่งเลยยาร์ดที่มาเรียบิสเอามาบีนายจะมาเลยจะท้าเส้นเวสาวไปพันสิจะสั่งเลยเร็วทำไมเดี๋ยวจะไปตามมาบ่จะมาเรียกเช่นเลยกูลายสักใครเลยลูกพี่รู้สามีจะชิวไปจับบ้าอุ้ง
YouTube 电视台的人。